မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်သိမ့်ပါကျွန်တော်ဒီနေ့တင်ပြဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ရဲ့မြန်မာဒုတိယလွတ်လပ်ရေးတိုက်ပွဲကြီးနိုင်ကိုနိုင်ရမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်နိုင်ကိုနိုင်မှလည်းသိကြပါတယ်ဒီအကြောင်းအရာတွေကိုကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော် live ကနော်မြင်ရလားမမြင်ရလားဆိုတော့ကျွန်တော်ကြည့်ပြရစဟုတ်ကဲ့နော်ဆိုတော့ကျွန်တော်ဒီ live တွေပေါ့လीနော်တက်ပြောတယ်လုတ်တယ်ဆိုတာကကျွန်တော်ယုံကြည်မှုနှစ်နှစ်ကတာရှိပါတယ်ဆက်ဆက်မှန်မှန်ရှိပါတယ်ဒါကြောင့်မလို့ကျွန်တော်တက်ပြောတယ်ပြောတဲ့နေရာမှာနော်ဒီကျွန်တော် live ကိုပေါ့နော်ကြည့်တဲ့ပြည်သူတွေအချိန်ပေးရတယ်နော်ကျွန်တော်တို့ဒါ data တွေဝယ်သုံးရတဲ့လူတွေဆိုရင်ပတ်စံကုန်တယ်ဆိုတော့အချိန်ရောပတ်စံရောကုန်တဲ့အတွက်ကျွန်တော်တင်ပြဆွေးနွေးတိုင်းမှာကျွန်တော်တို့တစုံတရာပေါ့အကျိုးရှိဖို့ကျွန်တော်အမြဲတမ်းတင်းချက်လက်ပေါ့နော်အကုန်လုံးပါဝင်ဖို့ကျွန်တော်ကြိုးစားပါတယ်နော်ဆိုတော့ကျွန်တော်အဲ့လိုနီးနေတင်ပြလေးရှိပါတယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြခြင်းလေဆိုတော့အဓိကကကျွန်တော်ဒီ live မှာကျွန်တော်တက်ပြောလို့ရှိရင်အဓိကကကျွန်တော်ပြည်သူတွေကိုစီယုံတာလှုံ့ဆော်တာနော်ကျွန်တော်တို့ဓမ္မအတွက်ပေါ့ဗျာနော်နောက်တစ်ခါကြတော့ကျွန်တော်တို့တည်င်းချက်လက်ပေါ့ပြည်သူတွေစဉ်းစားဆုံးဖြတ်လို့ရအောင်ဒါတွေကိုအဓိကပါအောင်ကျွန်တော်တင်ပြဆွေးနွေးလေးရှိပါတယ်ဆိုတော့ကျွန်တော်ဒီဟာတွေလုပ်ဖို့အတွက်ကကျွန်တော်ကိုယ်တိုင်လည်းအချိန်ပေးတယ်စာဖတ်တာဝါသနာပါတဲ့အတွက်ကျွန်တော်တမိုင်းလိုနိုင်ငံရေးတို့ကငငယ်တဲ့ဝါသနာပါတယ်ဆိုတော့ငငယ်တဲ့ကဖတ်တယ်ပေါ့အခုအချိန်ထိလည်းကျွန်တော်ဇာတိဖတ်တယ်ဇာတိနားထောင်တယ်နော်ဇာတိဆရာကြီးတွေဆရာမကြီးတွေနော်တို့ရဲ့ဟောပြောမှုတွေလည်းကျွန်တော်နားထောင်တယ်ဆိုတော့ဒီအကြောင်းအရာတွေကိုလည်းကျွန်တော်ဒီနေ့တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအချက်ကနော်ကျွန်တော်တို့နိုင်နေရဆိုတဲ့အကြောင်းကိုကျွန်တော်တင်ပြခြင်းလေကျွန်တော်တို့ဒီအရေးတော်ပုံကြီးကနိုင်ကိုနိုင်ပါဖြစ်တယ်နိုင်လဲနိုင်နေတယ်နော်ရှေ့ရှောက်မှာကျွန်တော်တို့ဘက်ကအောင်ပွဲတွေဆင်ဖို့ရထားတဲ့အောင်ပွဲတွေကိုဒီထက်ပို့ပြီးတော့ရလာဖို့ထိန်ထားနိုင်မှုเนาะဓာတ်တွေကိုကျွန်တော်ဆက်လက်ပြီးတော့တင်ပြဆွေးနွေးသွားမှာဖြစ်တယ်ဆိုတော့ပြည်သူကเนาะမြေပြင်ပေါ်မှာလက်တွေ့တိုက်ပွဲဝင်နေတယ်အဲ့ဒီပေါ်မှာကျွန်တော်တို့ပြည်သူနဲ့เนาะဥဆောင်အဖွဲ့စည်းတွေနဲ့ဟန်ချက်ညီညီပေါ့ဗျာเนาะကျွန်တော်တို့အပေးယူတက်တဲ့ဆိုတာကချိတ်ဆက်မိမိပေါ့ဗျာเนาะအဲ့လိုမျိုးတွေကျွန်တော်တို့လုတ်သွားနိုင်မယ်ဆိုလို့ရှိရင်အောင်ပွဲကမလွဲမသွေရမှာဖြစ်တယ်ကျွန်တော်တို့နိုင်နေတယ်เนาะဟိုကောင်တွေဘက်ကတို့ယူတော်တဲ့နေဖြစ်ပြီးတော့တကယ်ကိုအရှုံးကြီးရှုံးနေတယ်เนาะဒါကိုကျွန်တော်တင်ပြခြင်းတယ်ဆိုတော့ပြည်သူတွေအားလုံးကျွန်တော်ပြောချင်တာကကျွန်တော်တို့နိုင်နေတယ်ဒီရေတော်ဘုံကြီးကကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်အဲ့ဒါနံပါတ်၁ချက်ပါနံပါတ်၂ချက်ကเนาะမြေပြင်ပေါ်မှာကျွန်တော်တို့အကြောင်းမျိုးနဲ့เนาะအကြောင်းမျိုးနဲ့ကျွန်တော်တို့လက်တွေ့ပေါ့ဗျာเนาะဟိုထောက်ဖို့ကောင်းကောင်းမရှိတဲ့တပ်ဖွဲ့တွေအများကြီးရှိတယ်အဲ့ဒီလက်တွေ့ထောက်ဖို့ဆိုတဲ့နေရာမှာကျွန်တော်ထင်သာမြင်သာဖြစ်အောင်ပြောရမယ်ဆိုရင်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့เนาะအဲ့ဓာရီကတချို့အများစုပေါ့ဗျာเนาะ NGO ရဲ့လောက်ကလည်းမဟုတ်ဘူးเนาะ register လောက်ထားရှိရင်ရှိမယ်တချို့လည်းမရှိဘူးသို့တော့သူတို့ဒီလက်တွေ့တိုက်ပွဲဝင်နေသောเนาะမြမပီမြေပြန့်ဒေသကအုပ်စု
အဲ့ဒီနေရာမှာဆိုတော့မြန်မာပြည်အထက်ပိုင်းဖြစ်ရင်ဖြစ်မယ်အောက်ပိုင်းဖြစ်ရင်ဖြစ်မယ်အဲ့ဒါကြီးရှိတယ်ဆိုတော့နေစင်းနဲ့မြန်မာကျွန်တော်တို့တွေနဲ့စကားပြောဖြစ်တယ်ဆိုတော့တို့အဖွဲ့ကြီးเนาะကျွန်တော်တို့ထောက်ဖို့ကောင်းကောင်းမရသေးဘူးမရှိဘူးမရှိဘူးဆိုတော့ဟိုပြည်သူရှီကလည်းမရောက်နိုင်သေးတာတွေရှိတယ်ဆိုတော့ပြည်သူရှီကတော့မရောက်ဘူးဆိုရင်တော့ဟို NUG ရှီကဆိုရင်တော့အဝေးကြီးပါပေါ့ဗျာเนาะအဝေးကြီးမှာပေါ့အဲ့လိုအနေထားအဖွဲ့ရှိတယ်ဆိုတော့သူတို့တွေဒီမြေပြင်မှာလဲလက်တွေတိုက်ပွဲဝင်နေတဲ့အဖွဲ့ရှိတယ်တိုက်ပွဲဝင်မှုအဆင်သင့်ဖြစ်နေတဲ့အဖွဲ့ရှိတယ်ဆိုတော့ဒါဒီသက်အရေးကြီးတယ်เนาะဆိုတော့သူတို့တွေကိုလဲကျွန်တော်တို့တွေเนาะဒီလက်နက်ရိတ်ခါငွေချေးထောက်ဖို့လုပ်ပေးနိုင်မှုသက်အရေးကြီးတယ်တခါကျွန်တော်တို့တကယ်ကိုပေါ့ပြည်သူကြားမှာပြည်သူသိပြီးသားအဖွဲ့ရှိတယ်သူတို့တွေလဲလိုအပ်နေရတယ်ရှိတယ်เนาะဆိုတော့ဥပမာဆိုပြပြည်သူကြားထဲမှာတိပီးသားဆိုရင်တော့ဆိုတော့မြမပြည်အလဲပိုင်းကဆိုရင်တော့ဘူနဂါပေါ့ဗျာနော်ကျွန်တော်ကတော့သူ့ကိုတင်စားပြီးတော့ဘူချုပ်နဂါလို့ပဲခေါ်ကြတော့တာပဲနော်ဆိုတော့သူတို့တွေရှိတယ်သူတို့တွေကတော့အထိုက်လျောက်ထောက်ပို့တွေရတယ်ဒါပေမဲ့တိုက်ပွဲဆိုတာအများတန်းဖြစ်နေတာလေနော်ဆိုတော့သူတို့လည်းအများတန်းလိုတယ်အဲ့တော့ဒီကြားထဲမှာကျွန်တော်တို့ဒီလိုအဖွဲ့တွေကိုကျွန်တော်တို့ဟန်ချက်ညီညီနဲ့ထောက်ဖို့လုပ်ပေးနိုင်မှုကသိအရေးကြီးတယ်เนาะနောက်ဒီဘိုင်းက UG တွေရဲ့အပိုင်းပဲเนาะ UG တွေဆိုလို့ရှိရင်လည်းကျွန်တော်တို့စက်သွယ်စကားပြောထားတာတွေကျွန်တော်တို့လုပ်နေတဲ့မြေပြင်ပေါ်အဖွဲ့တွေအများကြီးရှိတယ်ဆိုတော့မြန်မာပြည်အထက်ပိုင်းမြန်မာပြည်အောက်ပိုင်းဆိုတော့သူတို့တွေကလောကကံရတအားခတ်တယ်အရင်လည်းအရေးပါတဲ့အဖွဲ့တွေဖြစ်တယ်အနေအကြီးဆုံးအဖွဲ့တွေလည်းဖြစ်တယ်အနေအကြီးဆုံးဆိုတော့သူတို့ကိုယ်တိုင်လည်းအနေအကြီးတယ်ရန်သူနေမြေထဲမှာလုံနေရတကားစစ်ခွေးတွေအတွက်လည်းအရန်ကိုအနေရပေးနိုင်တဲ့အဖွဲ့တွေဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကအနီးကပ်ဒုက္ခပေးနေလို့ဆိုတော့သူတို့တွေကလည်းကျွန်တော်တို့ကထောက်ပို့လုပ်ပေးဖို့ဒီအများကြီးရှိတယ်။ဆိုတော့ဒမန်းကတော့အများကြီးပဲ။ဒမန်းကတော့အများကြီးပဲ။အဲ့ဒီဒမန်းကအများကြီးကကျွန်တော်တို့အတွက်ဒါသည်ဝင်ထုတ်ဝင်ပိုးလားကံကောင်းခြင်းလားကျွန်တော်တို့ပြန်ပြီးတော့ချိန်ထိုးပြီးကြည့်လိုက်မယ်ဆိုရင်အဲ့ဒီဓမ္မန်းနေအကုန်လုံးကကျွန်တော်တို့အတွက်ကံကောင်းခြင်းလက်ဆောင်တွေပါနော်ကံကောင်းခြင်းလက်ဆောင်တွေပါဘာကြောင့်လဲဆိုရင်တကဘာလုံးမှာကျွန်တော်ပြောခြင်းလားမြမပီသူတွေလောက်အသက်ကိုရင်းပြရစီတိုက်ပြရစီတည်ပြရစီဆိုတဲ့လူမျိုးရှိမှာမဟုတ်ဘူးAmerican Dollar ရေးကြီးကဘာသမိုင်းမှာဖြစ်ခဲ့တယ်နော်အဲ့ဒီ American Dollar ရေးကြီးမှာ George Washington တို့စစ်သားရဖို့လို့အတွက်လीနှီးပေါင်းစုံနဲ့စုခဲ့ရတယ်အရသမားလည်းပါတယ်ဖဲသမားလည်းပါတယ်ဘိန်းသမားလည်းပါတယ်သခိုးလည်းပါတယ်ဂျဘိုးလည်းပါတယ်မရရတာကိုစုခဲ့ရတယ်ကျွန်တော်တို့ဒီအရေးတော်ပုံကြီးမှာနော်လူငယ်လူရွယ်တွေအများကြီးပဲလူပေါင်းများစွာเนาะဘာသာဝင်ပေါင်းများစွာတိုင်းသားလူမျိုးပေါင်းများစွာကအသက်ကိုပဓာဏမထားဘဲနဲ့လက်တွေ့တိုက်ပွဲဝင်နေတယ်ဆင်းရဲဒုက္ခခံပြီးတော့ကြံစီလှုပ်ဆောင်နေကြတယ်ဆိုတော့ကအဲ့ဒမန်းကြီးကကျွန်တော်တို့အတွက်ကံကောင်းခြင်းတွေကိုယူလာပေးမဲ့ဒမန်းတွေဖြစ်တယ်ဒါကိုကျွန်တော်အနေနဲ့တင်ပြတာအဲ့တော့သူတို့ဘက်ကတော့ဗျာကျွန်တော်တို့တိုက်ပြရစီကျွန်တော်တို့သေပြရစီကျွန်တော်တို့အစင်သင့်ပါဘဲလို့ပြောနေရင်ကျွန်တော်တို့မြမာတွေသူတို့ကိုကျွန်တော်တို့လိုအပ်တဲ့အရာတွေမတတ်ဆင်ပေးနိုင်ဘူးလားစဉ်းစားပါပြည်သူတွေပြည်သူတွေစဉ်းစားပါအဲ့တော့နှစ်ပိုင်းပါဗျာနော်နှစ်ပိုင်းမကျွန်တော်တို့ပြည်သူတွေမတက်ဆင်ပေးနိုင်ဘူးလားတစ်ပိုင်းကျွန်တော်တို့ခေါင်းဆောင်တွေမကြံစပေးနိုင်ဘူးလားတစ်ပိုင်းအဲ့တော့နှစ်ပိုင်းမဒါသက်အရေးကြီးပါပဲတော်လိုင်းရင်းနဲ့အချိန်တွေကလည်းဆက်ဆက်လူတွေဆိုတာကစိတ်ခံစားချက်တွေနဲ့အလုပ်လုပ်ကြတာအဲ့တော့စိတ်ခံစားချက်တွေနဲ့အလုပ်လုပ်ကြတယ်ဆိုတော့ဒီတော်လိုင်းရင်းရဲပေါ်စိတ်ဓာတ်တွေမကြစီခြင်းဘူးရုပ်ပိုင်းဆိုင်ရာတွေเนาะကြန့်ခိုင်မှုတွေမလျော့သွားစီခြင်းဘူး
ဲ့တော့ဒီဟာကိုကျွန်တော်တို့ကအချိန်နဲ့တပြေးညီကျွန်တော်တို့ကြံဆောင်ပေးနိုင်မှုလိုတယ်เนาะဒါလေးကိုကျွန်တော်တင်ပြချင်တယ်အဲ့တော့ဒီဘက်ကကျွန်တော်တို့ဘက်က supply ဘက်ကမနိုင်ဘူးဖြစ်အဲ့တော့ဘလို့နီးနဲ့လုံးမလဲပြည်သူအယောက်ချင်းစီတိုင်းကကြံစီစဉ်းစားပေးစီချင်တယ်အထူးသဖြင့်လက်တွေ့ပေါ့ဗျာမြေပြင်ပေါ်မှာတိုက်ပွဲမဝင်ပေးနိုင်တဲ့အုပ်စုတွေအဲ့ဒီအင်အားစုကြီးကလည်းလိုအပ်တယ်အရေးကြီးတယ်ဆိုတော့ဒီအုပ်စုကြီးအနေနဲ့လက်တွေ့မြေပြင်မှာဘလို့ထောက်ဖို့လုပ်ပေးနိုင်မလဲစဉ်းစားစီချင်ဆိုတော့ဒီအုပ်စုကြီးပြလက်တွေ့ပြမြေပြင်မှာလက်နဲ့မကင်နိုင်လို့ရှိရင်လက်နဲ့ကင်နေတဲ့အုပ်စုတွေကိုကျွန်တော်တို့ဘလို့ထပ်ဖို့လုပ်မလဲအဲ့တော့ပထမဆုံးပြစိတ်ဓာတ်အဲ့ဒါနဲ့လုပ်စီချင်တယ်ဆိုတော့ကျွန်တော်တို့ရဲဘော်တွေစိတ်ဓာတ်ပိုင်းဆိုင်ရာအများတန်းတက်ကြွနေတာကိုယ့်ရဲ့လှုပ်ဆောင်မှုတွေကြောင့်ကျွန်တော်တို့ရဲ့တိုက်ပွဲဝင်ရဲဘော်တွေစိတ်ဓာတ်တွေမထိခိုက်အောင်အဓမ္မတက်လုပ်စီချင်အဲ့တော့ကိုယ့်ရဲ့အနေထိုင်ပြုမှုအပြောအဆိုဒိုင်းဟာတော်လန်ရေးကြီးနဲ့ဓာတ်ရိုက်ထိုးကြတယ်ဆိုတော့နံပါတ်1အနေနဲ့ကနံပါတ်1အနေနဲ့ကနံပါတ်1အနေနဲ့ကเนาะကျွန်တော်တင်ပြခြင်းတယ်ငွေကြေးပိုင်းဆိုင်ရာဆိုတော့လက်တွေ့ဘယ်လိုကူမလဲဓာတ်အပြင်ကိုငွေကြေးရပေါက်ရလန်းနေဘယ်လိုလုပ်ရင်ကောင်းမလဲဆိုတာကိုအခုလာပြီးတော့ comment ရေးပြီးတော့ဆွေးနွေးစီခြင်းပါတယ်เนาะကျွန်တော်အခုကြည့်နေပါတယ်။နော်ဆိုတော့ပတ်စံပြတိတ်ရေးကြီးတယ်။နော်ဆိုတော့ကျွန်တော်တို့တော်လန်ရေးကြီးမှာအောင်မြင်ဖို့ဆိုရင် mass လို့ခေါ်တဲ့လူတို့နော် media ဆိုတဲ့ media တိတ်ရေးကြီးတယ်။နော် money ဆိုတဲ့ပတ်စံတိတ်ရေးကြီးတယ်။နောက်military ဆိုတဲ့ m အဲ့တော့ 4m's เนาะတိတ်အရေးကြီးတယ်အဲ့ဒီ၄ခုလုံးဟန်ချက်ညီဖို့လိုတယ်ဆိုတော့ mass လို့ခေါ်တဲ့လူတို့ကကျွန်တော်တို့ဘက်မှာ90ရာခိုင်နှုန်းကျော်ရှိတယ်ဟိုကောင်တွေဘက်မှာသူတို့စစ်ဘောမှတတရဲစစ်ခွေးတွေရဲ့သူတို့ရဲ့အတိုင်းဝိုင်းမှရှိတယ်ကျွန်တော်တို့ဘက်မှာလူတို့ကအပြည့်ရှိတယ် media ဘိုင်း media ဘိုင်းကိုဆွေးနွေးမယ်ဆိုရင်ကျွန်တော်တို့ဘက်ကအခု social media တွေရှိတယ်ဒါကြောင့်မလို့ media မှာကျွန်တော်တို့အထက်လျောက်လုံနေတယ်သို့သောနိုင်ငံတကာမီဒီယာတွေထိုးပေါက်နိုင်ဖို့ဥဆောင်ဖွဲ့စည်းတွေစူးစမ်းတယ်ဆိုတော့နိုင်ငံတကာသတင်းထောက်တွေเนาะကျွန်တော်ဂျူဘာတော်လည်းရေးလောက်သွားတော့မှဆိုရင်ခြေကွေဘာရာတို့ဘာလို့နိုင်ငံတကာသတင်းထောက်တွေဘလို့ဖောက်တယ်လဲပေါ့เออจนดมากูเอ้บ่เปียเนาะกูเอ้ก็บูนกาเยตะแกกูลีซ่าได้ปกกูหนูပြောလို့ရတယ်ကျွန်တော်ကိုသူကလာပြီးတော့ comment လေးကြီးတယ်ဆရာမျိုးကြီးရဲ့ခင့်နဲ့အညီเนาะလုတ်ပါဗျာတဲ့ဘူဂျုတ်အစ်ငါဒလဝန်လောက်မှုဘူနกาနဲ့မတန်ပါဘူးတဲ့ဘူဂျုံမူကြီးဓာတ်ရဲ့အထက်ကဘူနကားလို့သုံးပြပါဗျာတဲ့ဆိုတော့စစ်တပ်နော်ဟိုကောင်မရောက်နိုင်လို့ရဲ့အထက်ကပေါ့ဗျာနော်ဟုတ်ကဲ့ဗျမြည်တော့ပင်စူးစီပါနော်အဓိကဘီသူနှလုံးသားထဲမှာရှိဖို့ကရင်ထဲမှာရှိဖို့ကအဓိကပါအဲ့တော့ဗျာနော်ကျွန်တော်ရှိဦးစပ်သွင်းထားတဲ့ဖွင့်လည်းအများကြီးရှိတယ်ကျွန်တော်တို့စကားပြောချိတ်ဆက်ပြီးလုပ်နေရတယ်လည်းရှိတယ်ဆိုတော့လက်တွေ့မြေပြင်မှာဖြစ်နေတာကိုပြည်သူတွေသိဖို့လိုတယ်ဆိုတော့ခေါင်းဆောင်ပိုင်းတွေလည်းသိဖို့လိုအဲ့ဒီသိလာတဲ့ပုံမှာကျွန်တော်တို့ဘလိုနည်းနဲ့ support လုပ်မလဲဆိုတော့အရေးကြီးတယ်ဆိုလိုချင်တာဗျာအခုငွေကြေးပိုင်းဆိုင်ရာဘလိုအထောက်ပို့လုပ်မလဲကျွန်တော်ဘီသူတွေဗျာပတ်စံရပေါက်ရလန်ဘလိုလုပ်ရင်ကောင်းမလဲဆိုတော့ဝိုင်းပြီးတော့ပြောပြကြပါနော်ဆိုတော့ဗျာကျွန်တော်ပြောချင်တာကအဲ့ဒီခုနက media နော် money ပတ်စံရဖို့တိတ်အရေးကြီးတယ်အဲ့ဒီပတ်စံနဲ့ခုနက military နဲ့ကိုကျွန်တော်တို့ကအဲ့လိုချိတ်ဆက်နော်ဆိုတော့ဗျာကျွန်တော်တို့ American Dollar ရင်းမှာခုနကျွန်တော်ပြောသလို
လူဆိုတာမရှိဘူးမရှိရှိတဲ့ဂျားတွေကထောင်ကနေတောင်ကနေလေးနဲ့တိုက်ပွဲဝင်ကြရတာကျွန်တော်တို့ရဲ့အခုလက်ရှိ LDF တွေနော်တိုက်ပွဲဝင်နေကြတာကနင်းနေတော့အင်ဟာမမဟုတ်ဘူးသိမ့်သန်းအထိကပ်မယ်နော်ဒါကြောင့်မလို့ကျွန်တော်တို့တွေသူတို့ကိုသူတို့ဘက်ကအဆင်သင့်ဖြစ်နေပြီကျွန်တော်တို့ဘက်ကသူတို့ကိုရအောင်တက်ဆင်ပေးဖို့လူတွေနော်ရအောင်တက်ဆင်ပေးဖို့လူတွေကျွန်တော်မေးမယ်ပြဝတ်တက်ဖွဲ့မှာအင်အားဘယ်လောက်ရှိသလဲပြောဝတ်တက်ဖွဲ့အင်အားကိုကြည့်ကြည့်လိုက်အင်အားဘယ်လောက်ရှိသလဲအဲ့ဒီဝတ်တက်ဖွဲ့အင်အားကိုတော့မှစစ်တပ်ကမထည့်ရဘူးလက်နက်အပြည့်စုံတက်ဆင်ထားလို့ကျွန်တော်တို့ရဲ့လက်ရှိရှိတဲ့အင်အားကူသာလက်နက်အပြည့်စုံတက်ဆင်ပေးနိုင်မယ်ဆိုရင်ပွဲကသိမ့်နေပြီအဲ့တော့တခါတည်းကြလို့ရှိရင်ကျွန်တော်လာမေးကြတယ်တော်လိုင်းရေးကြီးမြန်မြန်အောင်ခြင်းပြီเนาะအဲ့လိုမျိုးပြောကြပြောကြတဲ့ခါကျရင်ကျွန်တော်မိတ်ဆွေပေါ့ဗျာเนาะသူလဲ global ထောက်ဖို့လုပ်เนาะအဲ့ဒီအမတယောက်ကသူကသူဘလို့ပြန်ပြောလိုက်တယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြခွန်အသိရလို့ဗျာကျွန်တော်ပြန်ပြီး share ပေးမယ်ဒေါ်လာရေးကြီးမြန်မြန်ပြီးခြင်းပြီလို့ပြောတဲ့သူတိုင်းကိုတဲ့သူကဘာပြောတယ်လဲဆိုတော့အေးတဲ့အဲ့ဒါကိုတဲ့နင်ပြောမယ်ဆိုရင်နင်ကွန့်မှန်တဲ့ကိုပြန်ကြည့်လိုက်စမ်းပါဟာတဲ့မှန်တယ်တော့ကြည့်လိုက်တယ်မှန်တယ်တော့ကြည့်လိုက်ပြီလို့ရှိရင်အဲ့ဒီမှန်တယ်မှာတွေ့ရတဲ့ကုတ်ပုံရိပ်ကိုကိုမေးလိုက်ပါတဲ့ဒီဒေါ်လာရေးကြီးအောင်ဘလို့နင်ဘာလုပ်ပြီးပြီလဲအဲ့တော့ကိုမေးလိုက်ပါတဲ့နင်ဘာလုပ်နေသလဲအဲ့တော့နင်တို့တွေကိုမှန်တယ်မှာကိုကြည့်ပြီးတော့လုပ်နေသလားလုပ်နေသလားဆိုတဲ့ဟာပေါ်မှာမူတည်ပြီးဒေါ်လာရေးကြီးကဘလောက်မြင်မြန်ပြီးမလဲဆိုတာကိုသိရမှာတဲ့ဆိုတော့ခုနလိုပေါ့ဗျာဒေါ်လာရေးကြီးမြန်မြန်ပြီးကျင်ပါပြီတို့ငញ្ញမ်းကျင်ပါပြီတို့เนาะလက်တွေမလုတ်ဖဲနဲ့အဲ့လိုထိုင်ရွတ်နေရသူတွေအကုန်လုံးကိုခုနကကျွန်တော်ရဲ့ဒေါ်လာရင်းမောင်တို့မှပြောတဲ့စကားလေးကိုလက်ဆောင်ပါကျင်တယ်ခမည်းကိုယ်တိုင်ကောဘာလုတ်ပြီးပြီလဲမှန်တယ်မှာကြည့်လိုက်ပါကော့ပုံရိပ်ကိုကိုကြည့်လိုက်ပါကော့ဘာကိုကြည့်ပြီးတော့မေကွန်ထုတ်ပါငါဘာလုတ်ပြီးလဲဟုတ်ကဲ့ဆရာမင်းကြီးပိုက်ကျေးဇူးပါဒီနေ့မိုးရင်က109ပွဲတွေ့ရင်တော့စစ်ခွေးတွေရဲ့အင်အားကိုเนาะသူတို့မှာဟိုတက်ခတ်ကြီးเนาะခလာရတို့ခမရတို့เนาะအဲ့ဒါကြီးရှိတယ်ပေါ့တကယ်တွက်ကြည့်လိုက်ရင်ကိုဂျိုးဇပ်ပိုင်ရဲ့စကားကခွန်အားအရင်ဖြစ်စီတယ်เนาะတော်လည်းရေးပြီးဖို့ဆိုတာထက်မျိုးပြတိုက်ပွဲတွေဘယ်တော့ပါနိုင်မလဲဆိုတာကိုပဲမျှော်လင့်ပါတယ်ကိုဂျိုးဇပ်ပိုင်ဓာတ်တွေးထားပါအာမွေထားပါကျမ်းမှလုံကြုံအောင်နေပါအဲ့တော့ဗီဒီယိုမှာရှိတဲ့ပြီးသူတွေအကုန်လုံးเนาะမျိုးပြတိုက်ပွဲတွေမှာဘယ်တော့ပါရမလဲဆိုပြီးတော့မျော်လင့်စောင့်စားနေတဲ့ပြီးသူတွေအကုန်လုံးအာမွေထားပါဓာတ်တွေးထားပါကျမ်းမှအောင်နေပါလုံကြုံအောင်နေပါတစ်ချိန်ကြာရင်ကျွန်တော်တို့ BNN စစ်ပွဲတွေလို့ပေါ့ကို့အနီးနားမှာရှိတဲ့အနီးဆက်ဆုံးရန်သူကိုခြေမုံ့ဖို့အခွင့်အရေးအချိန်ခါတွေရောက်လာမှာအဲ့တော့ရှင်သမိုးကအဓိကပဲကျမ်းမှလုံချုံမိုးကအဓိကပါပဲเนาะဆိုတော့ကိုဂျိုးဆက်ပိုင်ဂုံယူပါတယ်ဗျเนาะဆိုတော့ငွေကြေးကိုကျွန်တော်တို့ဘယ်လိုရအောင်လုပ်မလဲဝိုင်းပြီးတော့အကြံဉာဏ်လေးတွေပေးကြည့်စေချင်တယ်ဆွေးနွေးစေချင်တယ်ကွန်မန့်လာရေးစေချင်တယ်ကျွန်တော်ကွန်မန့်တွေကိုဖတ်ပါတယ်ကွန်မန့်တွေကိုလည်းကျွန်တော်စာပြန်ပါတယ်ကျွန်တော်ရှိဦးမက်ဆေ့ချ်ဒီပို့လာတယ်ကျွန်တော်ပြန်ပြီးတော့အကြောင်းပြန်ပါတယ်เนาะကျွန်တော်တခါတည်းကြရင်စာရီများလွန်အကြီးတဲ့အတွက်နောက်ကြရင်နောက်ကြမယ်ကျွန်တော်အရောက်ချင်းစီတိုင်းကိုအကြောင်းပြတယ်နော်ကျွန်တော်တို့ဒီအရေးတော်ပုံကြီးအတွက်ကိုကျွန်တော်တို့ဘာလုပ်လို့ရမလဲအကြံကောင်းညံကောင်းနဲ့ညာကြီးပဲလာပေးကြတချို့လှည့်ဝတ်မစ်ရှင်တွေဗျာကျွန်တော်လာပေးထားတဲ့အကြံဉာဏ်တွေရှိတယ်ကျွန်တော်တို့ချိန်ကြံနေပါတယ်ချိန်လုပ်နေပါတယ်နော်ခြေတန်လုံးလုံးနဲ့လုပ်နေကြပါတယ်တချို့မစ်ရှင်ကိစ္စတွေကကျွန်တော်တို့ကလိုင်းပေါ်မှာတော့ပြောလို့မရသို့တော့ကျွန်တော်တို့ပြောလို့ရတဲ့တရေစကားကဘာလဲဆိုတော့မမျော်လင့်တဲ့အချိန်မမျော်လင့်တဲ့နေရာမှာမမျော်လင့်တော့လှုပ်ရှားမှုတွေကတော့ဖြစ်လာမှာပါဒါကူတော့ကျွန်တော်ပြောလို့ရတယ်လှုပ်နေကြကြတော့တော်လည်းအင်းမှာပါဝင်ပတ်သက်နေတဲ့မိသားစုညီကိုမောင်နှမတွေအားလုံးကလှုပ်နေကြတာဖြစ်တဲ့အတွက်အရှုအရှုအရှုနော်အကုန်လုံးကပေါ်လာပါလိမ့်မယ်ဆိုတော့နောက်တစ်ခုကဒီကျွန်တော်ရဲ့တော်လည်းအေးကြီးမှာအေးတော်ပုံကြီးမှာနေရာပေါင်းစုံဘတ်ပေါင်းစုံအဖွဲ့ပေါင်းစုံကဝိုင်းလှုပ်နေကြခြင်းဒီလေအောင်မြေအတွက်အချက်တစ်ချက်ဖြစ်တယ်။တနေရာထဲမှာ
ကျွန်တော်တို့ကစူးဖွဲ့လိုက်မယ်ဆိုရင်အဲ့ဒီစူးဖွဲ့မှုကိုရန်သူကမကြခင်မှာရိတ်မိနိုင်တယ်เนาะကျွန်တော်တို့ဒါဘူဂျုတ်စွန်ဇူးတို့ဘာတို့เนาะ the art of war တို့ဘာတို့မှာဆိုလဲကျွန်တော်ဖတ်ခဲ့ဘူးပါလေရှိတယ်ရန်သူကကိုယ့်အကြောင်းကိုမသိလေကိုဘာလှုပ်ရှားမလဲဆိုတော့ကိုယ့်ရဲ့ next move ပေါ့ဗျာမသိလေကိုယ့်ဘက်ကတပန်းသားလေးပဲအဲ့တော့ကျွန်တော်တို့အခုမြန်မာပြည်မှာတော်လှန်ရေးတပ်ဖွဲ့တွေအများကြီးရှိတယ်အဲ့ဒီအများကြီးကဘယ်ဘက်ကဘယ်ချိန်မှာဘာထလုံမလဲဆိုတာကိုမသိခြင်းကလည်းအောင်ဖို့တစ်ချက်ဖြစ်တယ်အဲ့တော့ chain of command မလိုဘူးလားဆိုတော့လိုပါတယ်ဒါပေမဲ့ဒီနေရာမှာ chain of command ဆိုတာအရာအားလုံးကိုအဖွဲ့တိုင်းကိုကိုယ့်လက်အောက်ကိုတွင်းလိုက်မှာမဟုတ်ဘူး chain of command လို့ခေါ်တဲ့ဟာဒီကျွန်တော်တို့ဆက်ဆက်စုဖွဲ့ဆက်သွယ်ဆောင်ရွက်ခြင်းကလည်း chain of command ပါပဲအဲ့တော့မဟာမိတ်ဆက်ဆံရေးတွေကလည်း chain of command ပါပဲနော်အဲ့တော့ခေါင်းဆောင်အဖွဲ့တွေကျွန်တော်မြင်တာကတော့ဥဆောင်အဖွဲ့တွေဆို NUG လိုအဖွဲ့ပေါ့နော်အဲ့အဖွဲ့တွေအနေနဲ့ကတော့ဘယ်အဖွဲ့ဆိုတာထက်လုံနေသမ ्या အဖွဲ့เนาะတွေ့သမ ्या အဖွဲ့ကငါတက်ဖွဲ့ပဲเนาะကျွန်တော်တို့အခုအရေးတော်ပုံကြီးမှာခက်စားတယ်ကျွန်တော်အရင်သဘောကျတဲ့ဇကားလေးတစ်ခုလို့ပေါ့ဘဒုကမွေ့မွေ့ငါကလေးဆိုတဲ့ဇကားထုံတီးတူစွာပဲဒီအရေးတော်ပုံကြီးမှာဘယ်တက်ဖွဲ့ဘယ်နာမည်ဘယ်ဒေသမှာပဲလုံနေလုံနေအကုန်လုံးကငါတက်ဖွဲ့လို့ပဲသဘောထားရမှာပါဒီလိုထားနိုင်မှလည်းအောင်မြင်မှာပါအဲ့တော့ကိုအကူမဝင်တာနဲ့ငတ်တက်ဖွဲ့မဟုတ်ဘူးဆိုတာမဟုတ်ပါဘူးဒါသိရေးကြည့်ပါတယ်เนาะဆိုတော့ကျွန်တော်တို့မှာဒီလူစွာအရင်းမြစ်တွေရှိတယ်အဲ့ဒီစွာအရင်းမြစ်တွေအကုန်လုံးကိုကျွန်တော်တို့ကเนาะတက်ဆင်ပေးနိုင်မှုလို့ရအဲ့ဒါသိရေးကြည့်တယ်အဲ့တော့ကျွန်တော်ပြောချင်တာကအဖွဲ့တိုင်းကိုတက်ပေးဖို့လို့တယ်ရောက်ချင်းစီတိုင်းကိုတက်ဆင်ပေးနိုင်မှုလို့တယ်အဲ့ဒီမှာမှဗျာအထူးပြုပြီးတော့ဘယ်တက်ဖွဲ့တော့ဘလောက်ကောင်းတက်ဆင်ပေးမယ်ဆိုတာကတမျိုးအဲ့တော့အရေးကြီးဆုံးသတင်းစကားကအဖွဲ့တိုင်းကိုတက်ဆင်ပေးနိုင်အောင်ကျွန်တော်တို့ကြိုးစားရမယ်တပြိုင်တည်းမှာပဲမဟာဗျူဟာမြောက်လက်နက်တွေပေါ့တကယ်မြေပြင်မှာလက်တွေ့အောင်ပွဲတွေရအောင်တိုက်နိုင်တဲ့အဖွဲ့တွေကိုကျွန်တော်တို့ကမဟာဗျူဟာမြောက်လက်နက်တွေတက်ဆင်ပေးနိုင်အောင်ဒါကလည်းသိအရေးကြီးတယ်နော်ကျွန်တော်တို့ဗစင်းတွေရိုက်ချမယ်ဗစင်းတွေပြစ်ချမယ်ငှက်တွေပြစ်ချမယ်ဒါတွေကိုလုပ်နိုင်ဖို့တစ်ဖက်ကလည်းကြိုးစားရမယ်တပတ်ကလည်းအဖွဲ့တိုင်းကိုကျွန်တော်တို့ကတက်ဆင်ပေးနိုင်မှုကြိုးစားရမယ်။အဲ့တော့ဗျာကျွန်တော်တို့မြမပြီမှာအဖွဲ့ပေါင်းထောင်နဲ့ချီရာနဲ့ချီရှိမယ်နဲ့ဒူတယ်။အဲ့ဒီအဖွဲ့တွေအဲ့ဒီအဖွဲ့တွေအကုန်လုံးကိုတသေးချာချာစည်ရင်ပြည့်စုပြီးတော့နော်ဘဒုမှာစည်ရင်ပြည့်စုဖို့တာဝန်ရှိကြလဲဆိုတော့ပြည်သူကတာဝန်ပေးပြီးခိုင်းထားတဲ့အဖွဲ့တွေမှာတာဝန်ရှိတယ်။ဆိုတော့ယနေ့အချိန်မှာအဖွဲ့တိုင်းကိုနော် register ပေါ့ဗျာစည်ရင်ပြည့်စုပြီးသားဖြစ်သင့်ပြီလို့ကျွန်တော်အနေနဲ့ထင်တယ်အဲ့လိုစင်းပြုစုပြီးရင်လည်းအ ਨੇ ဆုံးပြပစ္စည်းငွေချင်းမပေးနိုင်သေးရင်တော့မှပြန်လည်းချိတ်ဆက်ဆက်သွယ်ပြီးတော့စိတ်ဓာတ်ခွန်အားနဲ့အတိမတ်ပြုမှုတော့ပေးနိုင်သင့်တယ်မပေးနိုင်သေးဘူးဆိုရင်တော့ကိုယ့်ရဲ့လှုပ်ဆောင်မှုတွေဘာတွေအားနည်းနေတယ်လဲဆိုတာကိုကျွန်တော်တို့စဉ်းစားဖို့လိုတယ်အဲ့တော့ခုနအရှိမကျွန်တော်တင်ပြခဲ့တဲ့စကားကိုပြန်ကောက်မယ်ဆိုရင်ကျွန်တော်တို့ဒီထက်တိုးပြီးပတ်စံရအောင်ပီတွင်ပီပဘလို့ရှာကြမလဲခွင့်ပြုပါ excuse me အဲ့တော့ကျွန်တော်စဉ်းစားရမယ်เนาะဘွန်းဆိုဘွန်းပြเนาะရှယ်ဆိုရှယ်ပြเนาะထီဆိုထီပြရေရှင်မှာအကျိုးရှိဖို့ကတော့ကိုယ်တိုင်ဝင်ငွေရမယ်နီးလန့်နေလဲကျွန်တော်တို့ရှာကြရလိမ့်မယ်တော်လည်းရေးကြီးမှာကျွန်တော်တို့ဘလို့ကုံသွေးရေးတွေလုံနိုင်မလဲဘလို့ထွက်ကုန်ကြီးကျွန်တော်တို့လုံနိုင်မလဲအဲ့တော့ခုနကဗျာလက်နက်ကင်တော်လန်ရေးမှာနော်ရှေ့တန်းကမပါဝင်နဲ့နောက်တန်းนี่ကျွန်တော်တို့ရဲ့ထောက်ပတ်တသားတွေကပတ်စံကိုဘလို့ရှာမလဲအဲ့တော့ကျွန်တော်တို့ခုနကဦးဆောင်အဖွဲ့ဒီငွေကြီးတွေကိုဘလို့ရှာမလဲဒါကိုအဓိကထားစဉ်းစားစီခြင်းတယ်ပြည်သူတွေကတော့ဘလို့အကြံဉာဏ်လေးတွေပေးခြင်းလဲကျွန်တော်လွတ်လွတ်လပ်လပ်နေပေါ့နော်ငွေကြေးစည်းစင်းမှုရအောင်အဲ့တော့ကျွန်တော်တင်ပြနေတဲ့ငွေကြေးစည်းစင်းမှုဆိုတာကအစိုးရအဖွဲ့ရှိကိုလဲသွားဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေစီလဲသွားပေါ့နော်ဆိုတော့နောက်တစ်ပိုင်းကတိတ်အရေးကြီးတဲ့အချက်နော်ကျွန်တော်တင်ပြခဲ့တဲ့ရှေ့မှာလဲနံပါတ်1အချက်ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေအများကြီးရှိတယ်ငွေကြေးတွေလုံနေတယ်လက်နက်တွေလုံနေတယ်နံပါတ်1အချက်နံပါတ်2အချက်ညော့ပြပြောက်ကြားတွေရှိတယ်
တို့ရိုးတွေအတွက်လိုအပ်နေတယ်။နံပါတ်3ချက်ဘိုးနဂါးတို့လိုတက်ဖွဲ့သည်နော်တို့ရိုးလိုအပ်နေတယ်တိုက်ပွဲဝင်ဖို့တက်ဆင်စရာရှိတယ်ဆိုတော့ဒီဟာတွေကိုကျွန်တော်ဇောင်းပေးပြီးဆွေးနွေးကြတယ်ဓာတ်တွေကိုကျွန်တော်တို့ကပြည့်စုံအောင်လုပ်နိုင်မှပါလေကျွန်တော်တင်ပြထားတဲ့ခေါင်းစဉ်အတိုင်းမြမဒုတိယလွတ်လပ်ရေးတိုက်ပွဲနိုင်ကိုနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေကိုအောင်မြင်ဖို့လို့အတွက်လက်တွေ့ကျွန်တော်တို့လုပ်နိုင်ဖို့တွေလိုတယ်ပြည်သူတွေအနေနဲ့ဒါလေးကိုဝိုင်းပြီးတော့စဉ်းစားပေးစီခြင်းလေကွန်မက်လေးရေးကြည့်ပါဘလို့စိတ်ကူးလေးတွေရှိပါသလဲပြောပါဗျာเนาะအဲ့တော့ကျွန်တော်ဒီနေ့เนาะဘူနဂါတို့ ਨੇ ပေါ့เนาะကျွန်တော်တို့မီဒီယာလောက်ဖြစ်ပါတယ်ကျွန်တော်တို့တိုင်ပင်ဆွေးနွေးဖြစ်ပါတယ်ဆိုတော့ဘူနဂါတို့သူတို့လိုအပ်နေတဲ့ငွေကြေးတွေသူတို့ကိုယ်တိုင်ဘူနဂါကိုယ်တိုင်ပြီးသူကိုတင်ပြပြီးဖြစ်တယ်เนาะကျွန်တော်တို့သိန်းဘယ်နှထောင်ဆိုတာပေါ့ဆိုတော့ကအဲ့ဒါကိုလည်းကျွန်တော်တို့ဝိုင်းပြီးတော့အင်အားဖြည့်ပြီးမှဖြစ်တယ်ဆိုတော့ကဘာပေါ်မှာเนาะဘူနဂါတို့အတွက်ကိုပတ်စံဝိုင်းပြီးတော့ရှာပေးကောက်ပေးပြီးတော့တာဝန်ခံပြီးတော့လက်ခံပေးနေတဲ့အဖွဲ့တွေရှိတယ်သူတို့ရှိကိုချိတ်ဆက်လူတန်းလို့ရတယ်ဘလို့နီးနေပဲရောက်သွားမြေပြင်မှာရှိတဲ့เนาะကျွန်တော်တို့ဘူနဂါတို့လို့တကယ်တိုက်ပွဲဝင်နေတဲ့တပ်ဖွဲ့တွေရဲ့လက်ထဲကိုပတ်စံရောက်သွားဖို့ပဲအရေးကြီးတယ်အဲ့တော့ဒီနေ့ဘူနဂါတော်မှာသူကပြောသေးတယ်ဆိုတော့ဘူနဂါတို့တပ်ဖွဲ့ဆိုတာခဲ့ကျွန်တော်ကမြန်မာတပီလုံးကိုကူစားပြုပြီးတော့တိုက်ပွဲဝင်နေတာပါတဲ့မြန်မာပြည်အတွက်ပါတဲ့သူကဒီလိုစကားလုံးလေးတော်မှာ clarify လုပ်ပြီးတော့သူကတင်ပြထားတာရှိတယ်အဲ့တော့မြန်မာတပီလုံးလွတ်လပ်ရေးအတွက်တိုက်ပွဲဝင်နေကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိစုတွေကျွန်တော်ရဲ့မိသားစုတွေကျွန်တော်ရှိရနေတဆင့်သွားလို့ရတယ်ကျွန်တော်ကိုဆက်သွယ်လာလို့ရှိရင်ကျွန်တော်ကဘယ်အကောင့်တဲ့ကိုထည့်ပေးလိုက်ပါဆိုတာဘူနဂါတို့เนาะထောက်ခံအတိမတ်ပြုထားတဲ့ဘဏ်အကောင့်ကိုကျွန်တော်ပြန်ပေးပေးမယ်အဲ့ဒီကိုထည့်ပေးဖို့လို့ကျွန်တော်ပြန်လမ်းညွန်ပေးမယ်အဲ့တော့အဲ့ဒီငွေကြေးပြီးကျွန်တော်ရဲ့အကောင့်ထဲဝင်မှာမဟုတ်ဘူးဘူနဂါတို့သဘောတူညီမှုရထားတဲ့အကောင့်ထဲကိုထည့်ရထည့်ဖို့ကျွန်တော်ကနတ်လန်းညွန်လုတ်ပြီးมาဖြစ်တယ်ဆိုတော့ဘူနဂါနေအဲ့လိုချိတ်ဆက်ပြီးတော့တကဘာလုံးมาပေါ့ဗျာလုတ်နေကြတာရှိတယ်เนาะလူပုတ်ကိုသီးသီးเนาะသူတို့တွေလုတ်နေတာရှိတယ်เนาะသူတို့တွေရှိရနေတဆင့်သွားလဲရတယ်เนาะကျွန်တော်တွေ့လိုက်တာရှိတယ်ကိုမျိုးရံတော်သိန်းတို့လည်းလုတ်နေတယ်သူတို့ရှိရနေတွားလဲရတယ်နီးစက်ရခုလုံးတွားပါ channel ဘောင်းဆောင်ကဖွင့်သွားလို့ရှိရင်ရတာပေါ့เนาะเนาะမိုင်းရင်းတို့လည်းလုတ်နေတယ်သူတို့ရှိရလေသွားပါမအီဒင်ဇာမောင်တို့လည်းလုံနေတယ်သူတို့ရှိရလေသွားပါဘဲ channel ကသွားသွားရောက်သွားဖို့အဓိကပဲမြ мян ရောက်ရင်မြ мян လိုတာဝယ်လို့ရတယ်အဓိကအဲ့ဒါပါပဲနော်ဆိုတော့နီးစက်ရနီးစက်ရဆက်သွယ်ပြီးတော့သွားလို့ရတယ်အဓိကကတော့ကျွန်တော်တို့ကလိုအပ်နေတဲ့ငွေကြေးတွေကိုမြ мян ရသွားဖို့ပဲနော်ဒါကကျွန်တော်ဘူနဂါတို့အတွက်ကိုနော်ကျွန်တော်တို့ဝိုင်းပြီးတော့စောပြတာဖြစ်တယ်ပုံမို့ပြီးတော့သတင်းချက်လက်တွေသိချင်ရင်ကျွန်တော်ကို message လာပို့လို့ရတယ်နော်အဲ့ဒါကိုလည်းကျွန်တော်အနေနဲ့တင်ပြကြတယ်ဆိုတော့ဗျာကျွန်တော်တို့ရဲ့ຫນွေဦးဒေါ်လာရေးကြီးကဘလောက်ကံကောင်းသလဲကျွန်တော်တို့မှာလူအင်အားတွေစင်သင်းရှိတယ်အဲ့လူအင်အားတော်မှာရိုးရိုးလူအင်အားမဟုတ်ဘူးနော်တကယ်ကိုတိုက်ပွဲဝင်နိုင်တယ်ဒေါသီမောင်းသည့်ကျမ်းမာတန်ဆွမ်းသောဉာဏ်ပညာရှိသောပညာတတ်သောလူငယ်လူရွယ်လူလတ်လူကြီးဘောင်းဆောင်ရှိကဲထောင်းတောင်းသိမ့်တန်းတဲ့ချီရှိကဲအဲ့တော့ကျွန်တော်တို့ကတကယ်အောင်မြင်ခြင်းရင်ဒါကိုဖြစ်အောင်လုပ်ဖို့တောင်းဝန်ရှိတယ်နော်အဲ့တော့ကကျွန်တော်တို့တွေကျွန်တော်တို့တွေအရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်။ကျွန်တော်တို့ဒါကိုဝိုင်းလုပ်ကြရအောင်။ဆေယာရေမွန်လီကပါပြောလဲဆိုတော့ NUG ဝင်ကြီးတရားရောက်ကိုတိုင်းနဲ့ဂျာနီထင်ရတဲ့ခရိုနီတွေကို private diet ဆက်သွယ်ပြီးအင်အားဖြည့်ဖို့အကူအညီတောင်းကြည့်ရင်ရော။ကစီအရမွန်ကြီး
ကျွန်တော်ဖတ်ပြလိုက်ပါပြီကျွန်တော်တခါကြာလောက်ရတာတွေကကျွန်တော်ဥပန်းကြီးပဲလောက်ရတာပါเนาะအဲ့တော့ NUG ကဝန်ကြီးတရားကကိုတိုင်မော့လीဂျားနေလို့ထင်ရတဲ့ခရိုနီတွေကိုဆက်သွယ်ကြည့်ပါလားတဲ့အဲ့တော့ဗျာဒါကတော့ဆရာရေမွန်ကတင်ပြတာပေါ့နီလန်ပေါင်းစုံနဲ့ဆက်သွယ်ကြည့်ပါเนาะခရိုနီခရိုပြခရိုဝါတွေကမြန်မာပြည်တွင်းမှာရှိတယ်လို့ပြပမှာလည်းရှိပါတယ်ပြပကိုရောက်နေတယ်လေအများကြီးပေါ့အဲ့တော့ဗျာဒီချိန်မှာကျွန်တော်တို့တက်ခုတ်သမားတွေအတွက်လိုအပ်နေတာတွေကိုเนาะလှုပ်ပေးဖို့လို့ကတော့တာဝန်ရှိတာပေါ့မဟူယာလင်းကကြတော့ဆရာတို့လိုအားထားရတဲ့ထောက်ပို့တွေကိုပူးတတ်နေတဲ့သူတွေရှိနေတယ်သတိထားပါဟုတ်ကဲ့ပါအခုလိုသတိပေးတာလေကျေးဇူးတင်ပါတယ်ကျွန်တော်တို့ကတော့သတိအများရန်ရှိတယ်เนาะဒါပေမဲ့သတိမလွတ်သွားအောင်တော့ကျွန်တော်တို့စင်ကြင်ပြီးနေပါတယ်เนาะဆိုတော့ကအဓိကတော့ဗျာကျွန်တော်တို့တော်လိုင်းကြီးလုတ်တယ်ဆိုလို့ရှိရင်အသည့်နဲ့သတိကတော့အများရက်ကတ်ထားမှာဖြစ်တယ်လို့ကိုယ့်ရဲ့စန္ဒဇွဲကြီးကျွန်တော်တို့ကဖယ်ထားမှာအဲ့တော့ဗျာကျွန်တော်တော်လိုင်းကြီးလုတ်လို့ရှိရင်ကောင်းရင်ကောင်းတယ်ဆိုတာကိုကျွန်တော်တို့ကချီးမွမ်းရဲတဲ့တတ်သိရှိဖို့လိုတယ်တခါဆိုးရင်ဆိုးတယ်ဆိုတာကိုဝေဖန်ရဲတဲ့လေတတိရှိဘူးလို့အဲ့နှစ်ခုလုံးကိုအတ္တဆန္ဒဆွဲရှင်းရှင်းနဲ့လုံနိုင်ပါတာလေကျွန်တော်တို့ဒီဒါတော်လန်ရေးအတွက်ကိုကောင်းကျိုးကိုဖြစ်စေလိမ့်မယ်လို့ကျွန်တော်ဒီနေရာကနေပြီးတော့တင်ပြကြပါမယ်ကိုအာတီကျော်ကလှူခြင်းနဲ့ပြည်သူတွေများပါတယ်တဲ့ဘယ်ကနေလှူရမှာမသိကြဘူးတဲ့ကိုအာတီကျော်ကြီးဒါလည်းပဲဟုတ်တယ်အဲ့တော့ဒီနီလန်းကိုဗျာနော်ကျွန်တော်တို့ကကျွန်တော်တို့က energy ကမဟုတ်ဘူးနော်ကျွန်တော်တို့ကတီးကြလွတ်လပ်တဲ့ပညာရှင်ပေါ့ကျွန်တော်တို့ထောက်ပြဝေဖန်တဲ့သူတွေပေါ့ဆိုတော့ခုနလိုပေါ့လှူခြင်းတဲ့ပြည်သူတွေရှိတယ်အထူးသဖြင့်ပြည်တွင်းကပြည်သူတွေနော်တရားလေးဖြစ်ဖြစ်တောင်လေးဖြစ်ဖြစ်သူတို့လှူခြင်းတဲ့နီလန်းတွေတော့ရှိတယ်ဘယ်ကိုလှူရမှန်းမသိဆိုတော့ဗျာဒါမျိုးတွေကိုကောက်သင်းကောက်လိုက်စုနိုင်အများကြီးကြိုးရှိတယ်ဆိုတော့အဲ့လိုလုပ်တဲ့နေရာမှာလေကျွန်တော်တို့ကလုပ်လို့ရှိရင်ညောင်သီးလဲစားလေးတန်လဲနားထောင်ပေါ့အဲ့ပုံစံမျိုးနဲ့လုပ်ရမှာဖြစ်တယ်ဆိုတော့ခုနကလိုပေါ့ဗျာတကယ်ဥဆောင်အဖွဲ့စည်းတွေကဥဆောင်ပြီးတော့စနစ်တကျနဲ့လုပ်နိုင်တော့ကောင်းတာပေါ့ကိုအာတီကျော်ရဲ့အကြံပေးချက်ကိုကျွန်တော်အခုတခါတည်းပဲ live ကနေတင်ပြလိုက်ပါတယ်ဗျာเนาะကျေးဇူးပါဆိုတော့ခုနအချက်ကိုကျွန်တော်တင်ဆက်ပြီးတော့တင်ပြချင်တယ်เนาะဆိုတော့အဲ့ဒါကတိတ်အရေးကြီးတယ်ဆိုတော့မြန်မာပြည်ကြီးတိုးတက်ဖို့မြန်မာပြည်ကြီးလွတ်လပ်ရဖို့ဆိုလို့ရှိရင်နော်ကျွန်တော်တို့ကနေရာတကာမှာဗျာပရိသတ်ခေတ်ကလည်းမင်းလူလိုက်မင်းကြိုက်စာမင်းမြောင်ကြီးပဲရှိနေလို့ရှိရင်ဘယ်ဖြစ်မလဲနော်ကျွန်တော်တို့တိုင်တားမင်းကြီးတို့လိုတကယ်ကိုပြောရဲဆိုရဲလှုပ်ရဲကန်ရဲပြသူမျက်နှာကိုပဲကြည့်တဲ့ပုံကူမျိုးကြီးလေလူတာပေါ့တိုးတော်လေဗျာလူအဖွဲ့စီမှာကတော့ပုထုဇဉ်တဘာဝနဲ့အားလုံးပဲကျွန်တော်ကြည့်ကြည့်ကြတော့တကဘာလုံးပါပဲငါဝေဖန်ထောက်ပြရင်တော့တိတ်မကြိုက်ကြတိတ်မကြိုက်ကြရတခါကြလို့ရှိရင်အဲ့ဝေဖန်ထောက်ပြခံရတဲ့သူတွေရဲ့ supporter တွေကပူဆိုးတယ်တိတ်မကြိုက်ကြတိတ်မကြိုက်ကြတော့အဲ့လိုမျိုးဝေဖန်ထောက်ပြတာ ਨੇ စွတ်စွဲမှုတွေကလည်းလောက်ကြတော့တွေ့ရတယ်အဲ့တော့မိတို့ပင်ဆိုစီနော်ဒီလိုဘဒုမျက်နာမှာမထောက်ဖဲနဲ့เนาะချစ်ချင်းမုန်းချင်းကင်းကင်းနဲ့ဝေဖန်ထောက်ပြပြောတဲ့ဟာတွေကိုကျွန်တော်တို့ကကြိုဆိုရမယ်ဓမ္မသာလျင်ကျွန်တော်တို့ရဲ့အရေးတော်ပုံကြီးကရှေ့ရောက်မယ်เนาะတကယ်လို့သာကျွန်တော်တို့တွေဒီလိုပြောမဲ့လူတွေမရှိဘူးမလောက်ကြဘူးဆိုရင်မျက်မြင်ပုံနာတွေပြစင်ကိုစမ်းသလိုဖြစ်နေမှာပေါ့အဲ့လိုမဖြစ်ရအောင်လို့ကျွန်တော်တို့ကတော့တကယ်ကိုချစ်ချင်းမုန်းချင်းကင်းကင်းနဲ့ပေါ့ဗျာဒါကတော့ပြောဖို့လိုတယ်အဲ့မှာတော့ကျွန်တော်အထူးပြုပြီးပြောတယ်ချစ်ချင်းမုန်းချင်းကင်းကင်းနဲ့လုံးဝကိုဓမ္မပေါ်ပဲတည်တန့်ရက်တည်ပြီးတော့ပြောဖို့လိုတယ်ဒီလိုပြောမှသာလျင်တကယ်အကျိုးရှိမယ်နော်အဲ့ဒါကိုလည်းကျွန်တော်တင်ပြချင်တယ်အဲ့တော့ကျွန်တော်တို့မိဘပြည်သူများငွေကြေးသည်ဒေါ်လာရေးအတွက်တည်းအချိုးကျဒီတော့ကိုပြည်သူတွေဘယ်လိုမျိုးကျွန်တော်တို့ငွေကြေးတွေရအောင်ရှာမလဲလုပ်ကြမလဲဆိုတော့ဝိုင်းပြီးအကြံပေးကြပါလို့ဖိတ်ခေါ်ပြရစီ
ယခုပင်လာပြီးချက်ပေးကြပါနော်ကွန်မန့်လေးကြီးရေးပြပါဗျာနော်ဆိုတော့ဗျာကျွန်တော်တို့မှာအခုလူစွမ်းအရင်မြစ်ကြီးရှိတယ်အဲ့ဒါကြီးကိုကျွန်တော်တို့ကကောင်းကောင်းအသုံးမချလိုက်နိုင်ဘူးဆိုရင်ကျွန်တော်တို့မျိုးဆက်တွေတိတ်ကူညံ့ကျသွားလိမ့်မယ်ကျွန်တော်မျိုးဆက်နဲ့ချီပြီးပြောတာနော်မျိုးဆက်နဲ့ချီပြီးပြောတာကျွန်တော်တို့အခုတင်ပြနေတာချက်ချင်းမုန်းချင်းကင်းတယ်ကျွန်တော်တို့မျိုးဆက်တွေနောက်လာနောက်သားတွေအတွက်ကျွန်တော်တို့လုပ်ကြရမယ်ဒီနေရာမှာကျွန်တော်ကနေ့စဉ်နဲ့အမြအချိန်တိုင်းလို့လို့ပေါ့ဗျာနိုင်ငံရေးအကြောင်းပဲဆွေးနွေးခလူနဲ့ဆွေးနွေးဒီလူနဲ့ဆွေးနွေးခလူနဲ့ပြောဒီလူနဲ့ပြောပြောကြတဲ့အခါမှာကျွန်တော်တို့ယနေ့ຫນွေဦးတော်လင်ရေးကြီးရဲ့အသီးပွင့်ဒီတလောက်ရရှိအောင်မြင်လာခဲ့တယ်ဆိုတာကလေနော်ဆိုတော့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့နော် NLD 2025ကနေပြီးတော့2020အထိနော်အာနာသုံးမှတ်သားပေါ့ဗျာနော်ရခဲ့တဲ့အကျိုးကျေးဇူးလဲဖြစ်တယ်ဆိုတော့ကိုဒီနေရာမှာကျွန်တော်သတိတရနဲ့ကျွန်တော်အထူးပြုပြီးပြောချင်တယ်ဆိုတော့မေတော်ဆန်းစုကြည်တို့ခက်ပေါ့ဗျာနော်1990နောက်ပိုင်းပေါ့88နောက်ပိုင်းပေါ့2010အထိမှာဒီလိုယနေ့ခက်လို့လောက်လောက်လာလာနော်ကျွန်တော်တို့လက်နက်ကင်တပ်ဖွဲ့တွေမရှိဘူးယနေ့ခေတ်လို့ပြည်သူတွေကအပြည့်အဝကြီးမပါဘူးဆရာညာသားကဘယ်လိုပြောလဲဆိုတော့ပြည်သူတွေထောက်ပံ့မှု PDF တွေကြိုးစားမှုနဲ့2021မကုန်ခင်မှာနော်ဆရာကတော့ရေးထားတယ်ပေါ့စိတ်ရှိလက်ရှိကျွန်တော်အဲ့ဒါလေးတော့ကြော်ပြရစီပြန်နော်ခွေးပူမင်းအောင်လိုင်အဖွဲ့တွေအမြင့်ပြတ်မှာသေးကြသေးတဲ့ဆရာညာသားကြီးနော်ကိုညာသားကြီးခွန်အားဖြစ်ရပါတယ်ပြည်သူတွေကိုယ်တိုင်ဒီလိုယုံကြည်မှုရှိတယ်ဆိုရင်နိုင်မှသေးကြတယ်အရာရာဒီစိတ်ကလာတာစိတ်ခံစားချက်ကလာတာနော်ဆရာငွေလာမင်းကပြောပြည်သူတွေကိုတရားနိုင်နိုင်တထောင်နိုင်နိုင်နဲ့ထဲ့ဖို့စီယုံရမယ်တဲ့ကိုငွေလာမင်းကျေးဇူးပါဗျဟုတ်တယ်အဲ့တော့ကျွန်တော်တို့အဓိကစိန်ခေါ်မှုကဘာလဲဆိုတော့အဲ့ဒီပြည်သူတွေထက်ဝင်ခြင်းနဲ့တရားဖြစ်ဖြစ်တထောင်ဖြစ်ဖြစ်အဲ့ဒါကိုနော်စစ်ခွေးတွေကလည်းအခုဟာကဗျာလိုက်ပိတ်နေနော်ဟိုပတ်စံပေးတာတွေကိုလည်းပြီးလို့မရအောင်လိုက်ပိတ်နေတာရှိတယ်အဲ့ဒါကိုကျွန်တော်တို့ကဘလို့နီးလန်းနဲ့အနေရခင်ခင်မထက်ဝင်တဲ့သူတွေလည်းအနေရခင်အောင်ကျွန်တော်တို့ဒီဘက်မှာလည်းငွေကြီးတွေကြောင့်ဘလို့လုပ်မလဲဆိုတာကျွန်တော်တို့ဝိုင်းစဉ်းစားပြီးဘူးဘလို့နီးတွေရှိမလဲနော်အဲ့တော့ဗျာ public မှာလည်းပြောလို့ရတယ်တိတိကြီးနဲ့လည်းအလူခံလို့ရမယ်စစ်ခွေးတွေလည်းဘလုံးမပိတ်လို့မရအောင်ဒီလိုနီလန်းလေးစဉ်းစားပြီးပါနော်ဆိုတော့ကျွန်တော်ဒီလိုပတ်စံကောက်မဲ့နီလန်းကတော့ဗျာကျွန်တော်ကလှုပ်ဝက်လုပ်လို့မရအောင်သို့တော်တဖက်ကလည်းအနေရကင်းဖို့လို့ဒါကိုလည်းကျွန်တော်ကစဉ်းစားရမယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုလမင်းကြီးကျွန်တော်ကိုလမင်းရေးထားတဲ့ဖွန့်လေးတွေကိုဖတ်လို့မရဘူးဗျာနော်တစ်ချက်လောက်ဗျာဖွန့်လေးပြောင်းပြီးရေးပြပါလားနော်အဲ့ဒါလေးကိုဝိုင်းစဉ်းစားပြီးစေချင်တယ်ဝိုင်းစဉ်းစားပြီးပါပတ်စံပတ်စံပတ်စံနော်ငွေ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 ဆိုတော့ကျွန်တော်တို့ကြားဖို့မှာပေါ့မင်းညံပိုင်ကဟုတ်တယ်ဗျာနော်တော်လိုင်းကြီးဘန်းပြပြီးလိန်စားတဲ့လူတွေကြောင့်လှူတဲ့လူတွေအားယော့လာအဲ့ဒါလည်းဟုတ်ပဲအဲ့ဒါလည်းဟုတ်ပဲခံခဲ့ရတာပေါ့နော်ခံရတယ်ကျွန်တော်ရှိပါတချို့လူတွေပေါ့ဗျာပြည်တွင်းကလူတွေဓာတ်ပုံတွေဗီဒီယိုတွေအထောက်ထားတွေရှိတယ်ရှိတယ်အဲ့ဒီမှာတချို့တွေဆိုပြောမကောင်းတဲ့လူတွေရှိတယ်နော်ကိုအာတီကျော်ကျွန်တော်တို့မျိုးနေမျိုးကဘယ်သူမှပတ်စံမကောက်ရဲကြဘူးဟုတ်တယ်ဗျာနော်ကျွန်တော်တို့ပတ်စံကောက်မယ်ဆိုလို့ရှိရင်တော့ online ကပဲသွားလို့ရမယ်နော် online ကပဲသွားလို့ရမယ်အဲ့ဒီ online ကိုကျွန်တော်တို့ဘယ်လိုနည်းနဲ့လုပ်မလဲကိုကျော်နိုင်ဦးရေကျွန်တော်ဖတ်လို့မရဘူးဗျစလုံးလေးဖွင့်လေးပြောင်းပြီးရေးပြပါနော်ဆိုတော့ကျွန်တော် online ကပဲသွားလို့ရမယ်နော်နီးလာရတော့ဗျာနီးပေါင်းစုံတော့ရှိမှာပေါ့နီးပေါင်းစုံရှိမယ်နော်နီးပေါင်းစုံဥမာဗျာကျွန်တော်တမျိုးပြောပြမယ်တမျိုးပြောပြမယ်မြန်မာပြည်ကနေနိုင်ငံသားကိုထွက်ပြီးအလုပ်လုပ်နေတဲ့လူတွေအများကြီးပဲ
အဲ့တော့မြန်မာပြည်မှာကျွန်တော်တို့ဆွေမျိုးဆက်မယ်ဆိုရင်နိုင်ငံခြားမှာအမျိုးမရှိတဲ့လူကတော်တော်မရှိသလောက်နေသွားပြီเนาะအဲ့တော့ကျွန်တော်တင်ပြချင်တဲ့နီလန်လီတစ်ခုကတော့စစ်ခွေးတွေလည်းတားလို့မရကိုယ်တွေလည်းပတ်ဆက်ရမယ်နေအဲ့ဒါကဘာလဲဆိုတော့မြန်မာပြည်မှာရှိတဲ့တယ်လီဖုန်းပေါင်းများစွာเนาะနိုင်ငံခြားကိုကိုယ့်ရဲ့သားသမီးတွေမိဘတွေဆွေမျိုးတွေနဲ့စကားပြောတဲ့အချိန်မှာနော်လျှို့ဝက်စွာလေးနေပေါ့ဗျာနော်ကြားဖြတ်ပြီးတော့လဲနားထောင်လို့မရအောင် VPN တွေပါ VPN တွေပါတွေခံပြီးတော့လုပ်ပေါ့ဗျာနော်လျှို့ဝက်စွာပေါ့တာကြီးသမီးကြီးတူလေးကြီးတူမလေးကြီးညီကြီးညီမလေးကြီးပေါ့ငါကူစားနေငါတော့ပတ်စံဘလောက်ဘယ်အဖွဲ့ကူတော့လှူပေးပါငါပတ်စံပြန်ပေးမင်းအဲ့ဒီနီလန်းကတော့အနေရခင်းဆုံးပဲအနေကင်းဆုံးမှာအဲ့ဒီနီလန်းလေးကိုလောက်ကြည့်ပါနော်သူများတွေလည်းလုပ်နေမယ်လို့ထင်ပါတယ်ကိုကျော်နိုင်ဦးကြီးကျွန်တော်စာဖတ်လို့မရလို့ပါနော်အဲ့ဒါဒါမဲ့တခုတော့ရှိတာပေါ့ဗျာပြောထားပြီးရင်လည်းပြောထားပြီးတဲ့တိုင်လေးပြန်ပေးပါနော်နမုဆိုလို့ရှိရင်စိုက်ရတဲ့လူကလည်းစိုက်တာများပြီးပြန်မရရင်လည်းဒုက္ခရမှာပေါ့နော်အဲ့ဒါလည်းတခုပေါ့နောက်တစ်ခုကလည်းဗာလဲဆိုတော့လူတဲ့လူကလည်းပြည်တွင်းကလည်းအဲ့လောက်ကြီးတော့တတ်တည်ရှိဖို့လူပဲကျွန်တော်တို့ကဖက်ဒရယ်ရောလူချင်းတယ်ဒီမိုကရေစီရောလူချင်းတယ်အဲ့လောက်လေးမှမပြောရဲဘူးမလုပ်ရဲဘူးဆိုရင်တော့လေဒီခီးကပို့ကြမှာပေါ့အဲ့လောက်လေးကတော့ကျွန်တော်တို့ generation x1z တွေတတ်သိရှိပြပါကျွန်တော်ပြောပြမယ်လူပေါင်းများစွာတန်းပေါင်းများစွာကလုပ်မယ်ဆိုရင်စစ်ခွေးတွေအင်အားမရှိတော့ဘူးလိုက်ပြီးတော့ပိတ်လို့လည်းမရဘူး online ကနေလုပ်တဲ့ကိစ္စသူတို့တွေအကုန်လိုက်ကြလို့မရပါဘူးလေဝါဆိုတော့လို့ပေါ့ကိုလူရဲဆိုတော့ပတ်ဝန်းကျင်မပြောနဲ့ပြီးတာပဲယုံကြည်စိတ်ချရတဲ့လူရှိတာပဲဥမာဆိုရင်ဗျာဘယ်သူကတော့ယုံကြည်ရတယ်ဆိုတာနိုင်ငံခြားမှာရောက်နေတဲ့တော့ထောက်ဖို့တက်တာတွေအကုန်လုံးသိနေတာပဲတော့ကိုအချင်းချင်းသိတယ်ဘယ်ဘွဲကတော့ယုံကြည်ရတယ်ဘယ်ဘွဲကတော့လုံးလို့ရတယ်ဆိုတာသိနေတာပဲပြောလိုက်ပေါ့ဗျာဘဒုကိုတော့ဆက်သွက်ပြီးပါတော့ဥမာဆိုလို့ရှိရင်ဟိုပြည်တွင်းမှာရှိတဲ့ကိုဖြူကပြည်ပမှာရှိတဲ့ကိုနီကိုလမ်းပြောလိုက်ပေါ့ကိုဖြူရေနော်ကျွန်တော်ဘယ်နိုင်ငံကတော့ဘဒုရှိကိုဆက်သွက်ပြီးတော့ဘလောက်လူပေးပါပြီးတော့မှဗျာမြန်မာတွေပတ်စံလွှဲနေဟွန်ဒီနဲ့ပဲလွှဲနေတာပဲကိုဘောက်ကိုကတိလေးတီတီနဲ့အဲ့လိုကောက်မယ်ဆိုရင်တော့ရပါတယ်ဗျာနော်ဒီဟာနဲ့ပတ်သက်ပြီးတော့လေငွေကြေးကောက်ဖို့ကျွန်တော် NGO အစိုးရကိုကျွန်တော်အကြံပြုထားပါတယ်နော်ဘလိုလေးတွေကောက်သင့်နေနော်ကျွန်တော်ဒေါက်တာဇော်ဝေစိုးကနေတဆင့်ကျွန်တော်အကြံပြုထားပါတယ်เนาะအကြံပြုထားပါတယ်အဲ့ဒီဟာကိုလက်တွေ့အကောင့်ထဲဖော်နိုင်ရင်ပဲဆိုရင်ငွေကြေးဝင်ပေါက်တည်အများကြီးရလာမှာပါအဲ့တော့ဒါကူလေเนาะအများဆုံးပေါ့ဗျာအကောင့်ထဲဖော်နိုင်ဖို့ညှော်လင့်ပါတယ်เนาะညှော်လင့်ပါတယ် NGO ဆိုရကောဒေါက်တာဇော်ဝေစိုးတို့ရောအကုန်လုံးပေါ့เนาะဗန်နိုင်းဝင်ကြီးရောအကုန်လုံးအလုပ်တော်ဝင်တွေများတယ်ကျွန်တော်တို့ကိုယ်တိုင်လည်းလောက်တာဝန်ကြီးများတယ်။ဒါကိုကျွန်တော်တို့ကိုကျင်းလက်စားတယ်နားလေးနားလေးတယ်။သို့တော့မိနေမှာဆိုလို့ကျွန်တော်ဒီနေရာကနေပြီးတော့သတိပေးလိုက်ပါတယ်။ဒါလေးကိုကျွန်တော်တို့မြင်မြန်လေးလုပ်နိုင်မယ်ဆိုရင်ပတ်စံနေအများကြီးထပ်ပြီးတော့ကောက်လူရမယ်နီလန်းနေကျွန်တော်ကြံပြုထားတာရှိပါတယ်။နော်ရှိပါတယ်။ဆိုတော့ဒါလေးလုပ်စီခြင်းနဲ့ဆရာကမိုးကျော်ကအကြံပေးထားတယ်unicode လေးနဲ့သုံးပြီးတော့ရေးပြပါလို့เนาะဟုတ်ကဲ့ယေရှုတင်ပါလေကိုအကိုကြီးနိုင်မယ်ဆိုတာ 100% ယုံကြည်တယ်တဲ့เนาะယေရှုတင်တယ်ဗျာဟုတ်တယ်ကျွန်တော်ဒီ live မှာကျွန်တော်တက်ပြောတာလीကျွန်တော်မယုံကြည်တဲ့အရာလုံးဝမပြောမဖြစ်နိုင်တဲ့အရာကျွန်တော်လုံးဝမပြောမျော်လင့်ချက်အမှားတွေကျွန်တော်လုံးဝမပေးဘူးဖြစ်ရင်ဖြစ်နေတယ်ဖြစ်လာနိုင်ရင်ဖြစ်လာနိုင်တယ်ကျွန်တော်ဒီလိုပြောတယ်ကျွန်တော်ဒီလိုပြောနေတာကျွန်တော်မောတာပေါ့ကျွန်တော်အခုမောနေတယ်မောတယ်မနေ့ခရက်ကကျွန်တော်မီတင်တွေတခုပြီးတခုတက်တယ်မောတာပေါ့စကားပြောတာလည်းမောတယ်နော်ဒီကြတဲ့ကိုကအားနဲ့မန်နဲ့ပြောတတ်တယ်လို့ဆိုတော့အားထည့်ပြီးပြောပုံမောတယ်ကျွန်တော်ဟတ်ထိုးလိုက်တယ်သို့တော့ကျွန်တော်ကိုကဗစက်နဲ့ပြောတာမြေပြင်မှာလက်တွေ့တိုက်ပွဲဝင်နေတဲ့ရဲဘော်တွေရှိတယ်သူတို့ရဲ့မျက်နာတွေကြောင့်
ငါလုတ်လိုက်လို့ပတ်စံတရားလေးပဲထက်ရထက်ရငါပြောလိုက်လို့တို့ရှိမှာစိတ်ခွန်အားလေးပဲဖြစ်ဖြစ်ငါလုတ်ရမယ်ဆိုတော့ပုဂ္ဂိုလ်ပေးထားတဲ့တာဝန်ကိုယူပြီးတော့ကျွန်တော်လုပ်နေတာနောက်တစ်ချက်ကမြမဘီကြီးလွတ်လပ်ရေးရဖို့လူတိုင်းမှာတာဝန်ရှိတယ်ဆိုတော့ကိုဘယ်နေရာဘယ်ဒေသကိုရောက်ရောက်ဘယ်အသက်အရွယ်ပဲဖြစ်ဖြစ်ကြားမှလူကြီးလူငယ်မရွေးဘယ်ဘာသာကိုကိုးကွယ်ကိုးကွယ်လုပ်ဖို့တာဝန်ရှိတယ်ဆိုတော့ကိုကျွန်တော်ပြောချင်လို့ကျွန်တော်လုပ်နေတာပါနော်ကျွန်တော်ပြလုပ်နေတာပါအဲ့တော့ဗျာကျွန်တော်တို့မှာလူအင်အားတွေရှိတယ်အာနာရှင်စနစ်တွေဘလောက်ပဲကြောက်စရာကောင်းကောင်းမျော်လင့်ချက်နဲ့မြစ်တာတွေကပဲနောက်ဆုံးမှအနိုင်ယူသွားမှာပါတဲ့ကိုဂျိုးဆက်ပိုင်းကောင်းလိုက်တာဗျာကျွန်တော်လည်းအဲ့တိုင်းပဲယုံကြည်ပါတယ်ကျွန်တော်တို့မှာ hope ဆိုတဲ့ယုံကြည်မှုမရှိတော့လို့ရှင်ဘယ်တော့မှကျွန်တော်တို့အောင်မြင်မှုကိုသွားလို့မရဘူးကျွန်တော်တို့တွေအကုန်လုံးအယောက်ချင်းစီတိုင်းကမျောလင်းချက်တွေရှိနေတယ်နိုင်မယ်ဆိုတဲ့မျောလင်းချက်ကောင်းမွန်သားရလှပသောပျော်ရွှင်ပွဲကောင်းသောအနာဂတ်ဆိုတဲ့မျောလင်းချက်ကျွန်တော်တို့ရှိတယ်နော်ဆီယမ်မတ်ကြီးကြီးမိုးဆက်မြင့်မော်ကဘာပြောလဲဆိုတော့တချို့ကပေါ်ပေါ်ထင်ထင်လုံမရနီးပညာကအားနဲ့ချက်ရှိတော့မလူရဲကြတာလည်းရှိနိုင်ပါလေအဲ့ဒါလည်းမှန်နေအဲ့တော့ဆီယမ်မတ်ကြီးကျွန်တော်အကြံပေးခြင်းကတော့နော်အသက်ကြီးဘိုင်းပေါ့ဗျာကျွန်တော်ကတော့ယူသိတမှုနဲ့ generation ace တွေပေါ့နော်ဝိုင်းရောပေါ့တချို့ technology မကျွမ်းတဲ့သူတွေပေါ့နီးပညာမကျွမ်းတဲ့သူတွေကိုယ်သားသမီးမြင်းမြင့်တူတူမဆွေမျိုးနီးဆက်ကိုယ့်ရဲ့ရက်ွက်တဲ့ကိုယ့်အိမ်ထဲကိုယ့်နီးနားမှာယုံကြည်တဲ့သူရှိလို့ရှိရင်ကိုယ့်ရဲ့လှုပ်ဝက်ကုတ်လေးနဲ့ပေါ့ဗျာနော်လွတ်လပ်ရေးအတွက်ပဲဖြစ်ဖြစ်ဘာအတွက်ပဲဖြစ်ပေါ့ဗျာလှုပ်ဝက်ကုတ်ချက်ချင်းနဲ့ပေါ့လှုပ်ဝက်ဆက်တော်တဲ့စကားလေးကိုယ့်ဘက်ကိုထွင်ထားပေါ့ဗျာနော်အဲ့ဒါလေးနဲ့နိုင်ငံခြားကိုလှမ်းပြီးတော့ပြောပြီးလို့ရှိရင်ခွန်ဒီနဲ့လွှဲကြတာပဲကျွန်တော်တို့မြန်မာတပီလုံးပါဗျာခွန်ဒီမရှိတဲ့ရက်ွက်ကမရှိပါဘူးနော်ခွန်ဒီနဲ့လွှဲနေကြအဲ့လိုဒီနဲ့ကောက်လို့ရပါတယ်လှုပ်လို့ရပါတယ်အဲ့ဒီဟွန်ဒီကိုလိုက်တားလို့ရတဲ့ဒီလားမရှိဘူးတွားပြောမှပတ်စံလိန်ကျင်တဲ့လူကတွားပြောမှရမှာအဲ့တော့ကိုကလွှဲမယ်ဆိုရင်လည်းပြီးတော့မှရှိတဲ့လူလဲလူကောင်းလားเนาะမကောင်းလားဆိုတော့ကိုဘက်ကတော့ကြည့်ရမှာပေါ့เนาะကျွန်တော်ပြောပြမယ်ဖလစ်ပင်းเนาะဖလစ်ပိုင်မဟုတ်ဗျပမာလုံးကဘာပမာသူတို့တိုက်ပြရသည်ဘာမှတိတ်မထွက်သူတို့တိုင်းပြည်ကဘာတွေတင်ဖို့လဲဆိုလူစွာရင်းမြစ်တွေတင်ဖို့တူနာပြုတ်ရေနော်ဘောင်းဆုံးပေါ့ဗျာလူအလုတ်ဘောင်းဆုံးပေါ့လောက်ကြတယ်နော်လောက်ကြတယ်အဲ့ဒီလူစွာအရင်းမြစ်တွေကဟိုတယ်ဝန်ထမ်းကြီးနော်အရှိအလဲပိုင်းတို့ဒီဥရောပတို့နော်လူစွာရင်းမြစ်တွေတင်ဖို့လေအဲ့ဒီလူစွာအရင်းမြစ်တွေကအလုတ်လုတ်ပြီးတော့ရလာတဲ့ပတ်စံကိုသူတိုင်းပြည်မှာရှိတဲ့မိဘဆွေမျိုးတွေကိုပြန်ဖို့အဲ့ဒီရလာတဲ့ပတ်စံပေါ်မှာအခွန်ကောက်ပြီးတော့ဖလက်ပိုင်အစိုးရကရက်တည်တယ်။အဲ့တော့ဒီဟွန်ဒီကပတ်စံကဘယ်လောက်ထိအောင်တာသွားသလဲ။ဒါလေးကိုကျွန်တော်တင်ပြချင်ပါတယ်။နော်။နောက်နီဘောနိုင်ငံနီဘယ်ပေါ့ဗျာ။သူတို့တိုင်းပြည်ဆိုလို့ရှိရင်လည်းအဲ့လိုပဲ။အဲ့တော့ဒီဟွန်ဒီဆိုတဲ့ဟာကမင်းအောင်နိုင်လို့လိုက်တားလို့မရဘူး။ဒါကမောင်ခိုလုပ်ငန်းလို့ပဲ။မောင်ကိုလိုပဲသူကဖိလီဖိလီပွားလီပဲเนาะဘလို့နီးနေမှာတားလို့မရဘိုးဘောင်ကဝါလုံးရေးတယ်လို့ပဲတခုကိုဖိနှစ်ခုပေါ်လာလိမ့်မယ်အဲ့တော့ဒီလိုနီးလဲနေတော့လုံးလို့ရပါတယ်เนาะလျှော့ဝတ်စွာပဲလုပ်ပါအန်ဒီရတော့မဖြစ်ရင်လုပ်ပါအဲ့တော့ကမ္ဘာနိုင်ငံအသီးသီးမှာကျွန်တော်တို့မြန်မာပြည်ကညီကိုမောင်နှမတွေရှိတယ်ရဲ့အတွက်သူတို့ကိုဆက်သွယ်ပြီးတော့ညီလေးညီမလေးငါတို့ကတော့ဘုနဂါတို့ရှိကိုဆက်သွယ်လှူဒန်းကျင်တယ်ဟိညီလေးညီမလေးငါတို့ကတော့မြင်းမူဟာတက်ဖွဲ့ရှိကိုလှူဒန်းကျင်တယ်ဟိတူလေးတူမလေးငါတို့ကတော့ Black Eagle ကိုလှူကျင်တယ်ဟိညီလေးညီမလေးငါတို့ကတော့ဟိုးတနင်္လာနေ့တိုင်းဘက်ကဂလုံတက်ဖွဲ့ကိုလှူကျင်တယ်ဟိတူလေးတူမလေးငါတို့ကတော့ဟိုးမှာတနင်္လာနေ့တိုင်းဘက်ကအနိုင်ပဲပေးဆက်ချင်သူတွေရဲ့တက်ဖွဲ့ကိုလှူကျင်တယ်ဟိဦးလေးကျွန်တော်တို့ကတော့မြို့ဝကျွန်းပေါ်ဘက်ပြဘာကြီးကျွန်တော်တို့ကတော့ရန်ကုန်ပြညီမလေးကျွန်တော်တို့ကတော့မန္တလေးဗျဒီလိုပေါ့ဗျာကို့ဒေသအလိုက်ကြီးတွေကို့နေခံနေနဲ့ဆက်သွယ်ပြီးတော့ဆီယမ်မဖြူဖြူအောင်ကပေးပါနဲ့ဟုတ်တယ်ပေါ့ပေးပါနဲ့လည်းလုပ်လို့ရတယ်เนาะပေးပါနဲ့လုပ်လို့ရတယ်အဲ့ဒီပေးပါကိုဒ
တွန်းတွန်းကျယ်ကျယ်လေးဖြစ်အောင်လို့เนาะ technology ပိုင်းဆိုင်ရာကျွန်တော်ပညာရှင်တွေရှိပါတယ်เนาะ people ကတော်တော်လွယ်ကူပါတယ်เนาะညှင့်တင်ပေးကြပါเนาะပြီးရင်ကျွန်တော်ကလာပြီးဝင်မြပေးရင်ကျွန်တော် page ကနေပြန်ပြီးဝင်မြပေးပါမယ်ကျွန်တော်ကတော့နားလေတယ် people ဘယ်လိုလုပ်ရလဲဆိုတာဆိုတော့ဗီဒီယိုမှာရှိတဲ့တချို့မိဘပြည်သူတွေ people ဘယ်လိုသုံးရလဲဆိုတော့သူတို့သိချင်မှသိမယ်เนาะဆိုတော့သူတို့တွေကိုเนาะဘယ်လိုလုပ်ရတယ်ဆိုတာကိုကျွန်တော်တို့ပြန်လည်ပြီးတော့ရှင်းပြပေးစီခြင်းလဲနောက်ဆုံးပြ click to donate တချို့ဒါတော့မလုပ်တတ်ဘူးအခုချိန်ကြီး share နေရတော့မယ်เนาะPayPal ကကြတော့သူက email address တင်နေရတယ်။ဆိုတော့အဲ့ PayPal က American ကနေသွားတာ ਨੇ သူ transaction က electronically သွားတာ။အဲ့တော့ကိုက VPN ခံပြီးသုံးမယ်ဘာညာဆိုရင်လည်းအနေခင်းတယ်။ဆိုတော့ခုနကเนาะဟွန်ဒီကပတ်စံတို့ PayPal ကပတ်စံတို့ကျွန်တော်ဒီနေရာကနေပြ NUG ရဲ့ဗန်နာရေးဝန်ကြီးတို့ဘာလို့ကျွန်တော်တင်ပြလိုက်ပါတယ်เนาะ NUG ရဲ့သမရကြီးရောဝန်ကြီးချုပ်ကိုပေါ့ဗျာเนาะအကုန်လုံးပဲပတ်စံနေအများကြီးရလာဖို့ရှိတယ်အဲ့လိုမျိုးဆိုရင်နော်အဲ့ဒါလေးကိုလုံးစေချင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှလူစွမ်းအရင်းမြစ်ကြီးရှိနေတယ်ကျွန်တော်တို့နဲ့စကားပြောပြီးရင်ရင်းနှီးမကောင်းဘူးအခုချိန်ကြီးကျွန်တော်တို့မတက်ဆင်ပေးနိုင်သေးကြသေးဘူးအဲ့တော့မတက်ဆင်ပေးဖို့ဘုသူ့မှာတာဝန်ရှိတယ်လို့ဆိုတော့ကျွန်တော်ပြည်သူတွေမှာတာဝန်ရှိတယ်လို့ NUG ကတော့ဗျာနော်ပြည်သူတွေရဲ့ကိုစားတာဝန်ယူပြီးလှုပ်ဆောင်နေတဲ့အတွက်တာဝန်ရှိတယ်ကိုညာသားပြောတော့ကျွန်တော်တို့တက်မတော်မှာတာဝန်ထမ်းဆောင်စဉ် WY စေးပြမြင်ဘူးတဲ့မသုံးဆွဲဘူးယခုစစ်ခွေးတွေတို့လူဝိုင်းစွာတုံးတာတဲ့ကျေးဇူးတင်တယ်တဲ့ကင်းဆောင်တဲ့အချိန်ရှေ့ပြီး point သွားတဲ့စစ်ခွေးတွေဒုက္ခရောက်မှာအမှန်ပဲတဲ့တည်တဲ့သူလက်ပြတ်တဲ့သူခြေတော့ပြတ်တဲ့သူဒါမျိုးနေ့တိုင်းဖြစ်နေမှာတေးကြတယ်တဲ့နော်ကိုအညာသားကတက်မတော်သားဟောင်းမှာဖျက်သည်ဖြစ်ပါလိမ့်မယ်နော်ဆိုတော့သူတို့ခက်မှာဆိုရင်နော်သူတို့ခက်မှာစိတ်ကြွစီသိတ်မတုံးအခုတက်ထဲမှာနော်အကုန်လုံးကအင်အားချင်းရှင်လိုက်ရင်လေဒီဘက်ကကိုဘက PDF တွေ LDF တွေကစိတ်ကြက်ပိုင်းပေါ့ဗျ moral report အရန်ကိုထိတ်မှရောက်စိတ်ကြက်တွေရန်တက်တယ်အဲ့တော့ဘာဖြစ်တယ်လဲဆိုတော့စစ်ခွေးတွေကသူတို့ဘက်ကသွေးပြက်တယ်เนาะသွေးပြက်တယ်စစ်မတိုက်ရဲတော့မတိုက်ရဲတော့ဘာဖြစ်တယ်လဲဆိုတော့သူတို့ဘက်ကកောင်းနေကိုเนาะစိတ်ကြွစီ really whiny တိုက်ပြီးတော့တိုက်ခိုင်းနိုင်ရှိတယ်ဒါပြေတစ်ဖက်ကလည်းเนาะစစ်ခွေးတွေကျွန်တော်ဟိုတလုံးကစောင်းမတစ်ခုဖတ်လိုက်ရတယ် WY ငယ်ကိုเนาะလူငယ်လူရွယ်တွေကြားထဲမှာအထူးသဖြင့် club ဒီဘာဒီเนาะကာရာအိုကေကြီးဈာထဲမှာဈေးပေါ်ပေါ်လောလောနဲ့သူတို့ကိုယ်တိုင်ရောင်းချပြီးတော့စက်ကပ်ပိုက်ဆိုင်အပြက်ပြောင်းဆွဲနေအောင်သူတို့မဆန့်ကျင်ကြည်ကြပြပြလုပ်လာတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအန်နီရယ်ကိုပြီးခဲ့တဲ့နှစ်က live ဒီမှာကျွန်တော်တင်ပြခဲ့ပူတယ်တရုတ်ပြည်မှာเนาะအင်္ဂလိပ်ကတရုတ်ကိုတိုက်လို့မနိုင်တော့ဘိန်းတွေကိုကျွေးပြီးတော့တရုတ်တွေကိုဘိန်းမိန်မိန်ပြီးတော့မတိုက်ရဲအောင်မတိုက်ချင်အောင်ဘိန်းမဲဆွဲနေအောင်လုပ်ခဲ့ဘူးတယ်အဲ့တော့စစ်ကောင်စီကသူတို့အာဏာတည်မြဲရေးအတွက်အာဏာရရေးအတွက်ဆိုရင်ဘာမစို့လုပ်မှာဖြစ်တယ်ဒါကြောင့်မလို့အခုရွေချက်ရှိရှိနဲ့ကလပ်ဒီဘာဒီ KDB တွေမှာနော်သူတို့ကဓာကူသူတို့ကိုယ်တိုင်ဖြန့်ဖြူးရောင်းချနေတယ်ဓာအပြင်ဒီမူရစေဘလုပ်ငန်းတွေကိုတကယ်နောက်ွယ်ကနေပြီးတော့လုတ်ကင်ရသည်စစ်ဘုတ်ချုပ်ကြီးတွေသူတို့ရဲ့နောက်ွယ်ကကြောထောက်နောက်ခံမှာမရှိရင်ပြည်တွင်းတဲကိုဒီမူရစေဘဆိုတာရောက်လာเสียအကြောင်းမရှိအဲ့တော့သူတို့ကိုယ်တိုင်ကဒါကိုလုတ်ဆောင်နေတာဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့သတိကြီးကြီးထားဖို့လိုပါတယ်ဒါကိုလည်းကျွန်တော်အနေနဲ့ကြုံလုံးတင်ပြချင်တယ်ဆိုတော့ကျွန်တော်တို့လူငယ်လူရွယ်တွေနော်လူငယ်လူရွယ်တွေကျွန်တော်တပြချင်နေเนาะအဲ့မှာအခုဆိုရင်တို့ WY ဆိုတာရှိတယ်နောက်အများကြီးပဲဗျကျွန်တော်တို့သိနားမလဲရှူလိုက်တာနဲ့တခါရှိုက်လိုက်တာနဲ့အတိလွတ်သတိလွတ်ပြီးတော့လုံးဝစိတ်ကလွတ်သွားတဲ့ဟာတွေပြီးတွင်လဲကိုရောက်နေတယ်အထူးသဖြင့် club ဒီဘားတွေမှာရောက်နေတယ်ဆိုတော့ club ဒီဘားတွေဆိုရင်လဲကြီးလိုက်မယ်ဆိုရင်စစ်တကကောင်းနေရပဲဖွင့်ထားတာပါကဲဒီဗီဒီယိုကြည့်လိုက်မယ်ဆိုရင်ဒီကောင်တွေပဲဖွင့်ထားတာပါအဲ့တော့ club တွေဖွင့်ထားတာလည်းဒီကောင်တွေမွေးစပါလုပ်ငန်းတွေလုပ်နေရတယ်ဒီကောင်တွေတိုင်းပြည်ရဲ့အာဏာကိုမတရားလုထားတာလည်းဒီကောင်တွေဖြစ်တဲ့အတွက်ကျွန်တော်တို့လူငယ်လူရွယ်တွေအထူးသဖြင့်သတိကြီးကြီးထားစေချင်ပါတယ်
ဒီအချိန်မှာတော့ကျွန်တော်တို့အကြံပေးချင်တာကတော့ club ဒီဘားဒီဆိုတာကတော့လူငယ်လူရွယ်တွေမသွားသင့်သေးပါဘူးမသွားစီချင်ပါဘူးကျွန်တော်တို့ဒေါ်လာရေးကြီးအောင်မြင်ပြီးရင်မြမပြီးမှာဗျာဘောင်းစုံပျော်ပွဲရှင်ပွဲတွေခြံချင်းတဲ့ကျင်းပါမယ် club ဖြစ်ဖြစ်အငိမ့်ပွဲဖြစ်ဖြစ်ဇက်သပင်ဖြစ်ဖြစ်နဂနာဖြစ်ဖြစ်ရက်ွက်ထဲကကျွန်တော်တို့ stage show ဖြစ်ဖြစ်မြေဝိုင်းကပွဲဖြစ်ဖြစ်ကျွန်တော်တို့အလှဖြစ်ဖြစ်အကုန်လုပ်မယ်ဗျာကြိုက်တာလုပ်ဗျာကျွန်တော်ကိုယ်တိုင်တိတ်ကြိုက်ပါတယ်ကျွန်တော် stage show လည်းကြိုက်တယ်လို့နက္ခဏလည်းကြိုက်ပါတယ်အညစ်လည်းကြိုက်ပါတယ် club လည်းကျွန်တော်သွားမှာပါနော်တော်တော်ယနေ့အချိန်မှာကတော့ story ထဲမှာအသက်ပေးနေတယ်တော့တက်ပွဲဝင်နေတယ်ကျွန်တော်တို့ရဲ့ရေပေါ်တွေသူတို့တွေကိုထောက်ထားခြင်းအဖြစ်မြို့ပြတွေပေါ်မှာမစ်ရှင်တွေလှုပ်ဆောင်နေတယ်ကျွန်တော်တို့ရဲ့မြို့ပြပျောက်ကြားတွေကိုစာနာသောအဖြစ် moral support ပေါ့ဗျာเนาะအဲ့ဒါကိုကျွန်တော်တို့ရှောင်စားစီခြင်းနဲ့နောက်တစ်ချက်ကအဲ့မှာသွားပြီးတော့တောက်မယ်ဆိုရင်သုံးမယ်ဆိုရင်เนาะအခုလောလောဆယ်ကျွန်တော်ပြောပြမယ် club ဒီဘားဒီကပိုင်နာတွေဒီတက်ကကောင်းနေဖြစ်တဲ့အတွက်သူတို့ကိုကြည်ဖိုးသွားပြီးသူဖြစ်နေမှာဖြစ်ပါလေ။ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့အဲ့တော့ကျွန်တော်တို့တွေအရာရာမှာသတိကြီးကြီးထားပြီးတော့အတိတ်တရားနဲ့ရှင်တွဲပြီးတော့ကျွန်တော်တို့ရဲ့လှုပ်ဆောင်မှုတိုင်းမှာเนาะအတိတ်လေးသတိလေးကပ်ပြီးတော့ကျွန်တော်တို့လှုပ်ကြရအောင်เนาะငွေကြေးသိအရေးကြီးပါတယ်။ကျွန်တော်တို့လှုပ်ဆောင်တဲ့အရာတိုင်းမှာလည်းကျွန်တော်တို့လှုပ်ဆောင်မှုတွေဒီကျွန်တော်တို့ရဲ့အရေးတော်ပုံကြီးအောင်မြင်ဖို့လို့အတွက်တိမီရေတိဆောက်စီခွန်အားတွေဖြစ်လာဖို့တိတ်အရေးကြီးပါလေ။နော်။ဆိုတော့နောက်တစ်ခုကကျွန်တော်ဆက်ပြီးတင်ပြချင်တာကပြီးခဲ့တဲ့ရက်ပိုင်းမှာဆိုရင်ဘူတံမဏိဆိုတာနော်။ကျွန်တော်လူချင်းမသိပါဘူး။တော့ဘူတံမဏိဒီသူ့ရဲ့ပိတ်မိနေတဲ့ရဲဘော်ဒီနော်ကျွန်တော်တို့အညာဒေသမှာနော်။ကဲထုတ်ဖို့လို့အတွက်၃ယောက်ထဲနဲ့နော်။သူကိုယ်တိုင်အသက်ပေးပြီးတော့တိုက်ပွဲဝင်ဒီအရေးတော်ပုံကြီးမှာသူမပါဝင်ရလို့ရှိရင်မပါဝင်ခဲ့ရင်လက်ပြမလုံးမဆိုးလို့သူ့ရဲ့အမျိုးသမီးကိုဇနီးကိုငါမပါရရင်လက်ပြလုံးမမဟုတ်ဘူးဆိုပြီးတော့ပြောပြီးတော့တိုက်ပွဲဝင်သွားတယ်အခုအသက်ပေးပြီးတော့တတ်တည်ပြတယ်ကျွန်တော်တို့ရင်နာပါလေဗျာကျွန်တော်ဒီမနက်နော်တချို့မြေလက်ဒီသားကအညာဒီသားကအဖွဲ့ရင်းနဲ့စကားပြောတယ်ကျွန်တော်တွေဓာတ်ပေါက်မစ်ရှင်တွေလုပ်တယ်ကျွန်တော်ပြောမယ်နော်ကျွန်တော်တို့နေ့စဉ်နေ့စဉ်မွေးငါပွဲပေါင်း100ကျော်အိတ်ဆေးလေးလာပြီဟိဆိုတာကျွန်တော်ကျမတို့ပျော်ဖို့လို့စိတ်သက်ခွန်အားတွေရဖို့အိတ်ပျော်ဖို့လို့အဲ့ဒီအိတ်ဆေးကိုထုတ်ပေးနေတဲ့စက်ယုံတွေကမြေပြင်ပေါ်မှာပါလက်တွေ့နော်အေးပြက်ခံသမင်းစားပြက်ခံကျမကြီးထိခိုက်ခံပြီးတော့နေ့စဉ်ဓာတ်ပေါက်တွေချက်ပြီးတော့ဓာတ်ပေါက်တွေဆင်ပြီးတော့ဓာတ်ပေါက်တွေတိုက်ပွဲဝင်နေကြတယ်ကျွန်တော်တို့ရဲ့ရဲဘော်တွေနေ့စဉ်ဒီဓာတ်ပေါက်ပွဲတွေထွက်ဖို့လို့ဒီနေ့ဓာတ်ပေါက်ပွဲထွက်ခဲ့ခြင်းသည်လွန်ခဲ့တဲ့တစ်လလောက်ကကြိုတင်ပြင်ဆင်ထားခြင်းပါလွန်ခဲ့တဲ့နှစ်လသုံးလကကြိုတင်ပြင်ဆင်ထားခြင်းပါဒါလေးကိုကျွန်တော်တင်ပြချင်တယ်အဲ့တော့ကျွန်တော်အဲ့ရဗျာကျွန်တော်ရဲ့ညီမရွယ်ဒီမရွယ်ရဲဘော်တွေနဲ့ကျွန်တော်စကားပြောတယ်အကိုရဲတဲ့ကျမတို့သွားပြီးတော့ဓာတ်ပေါက်မရှင်တွေသွားလို့တခါတခါကြာရင်တဲ့ကျမတို့ရဲ့ရဲဘော်လေးတွေစစ်ခွေးနဲ့တွေ့လို့ရှင်ပြန်လဲခုခံစေရလက်နဲ့မရှိဘူးတခါတည်းရန်ကြာရင်ကိုကခြွေလိုက်ရင်ရပါရဲတဲ့ကျမတို့မှာမရှိဘူးတခါတခါရန်ကြာရင်တိုက်ပွဲဖြစ်ရင်ပြန်ပြစ်ရင်ပြစ်เสียမရှိဘူးเสียใหญ่อกูเยတဲ့ကျွန်တော်မျက်ရည်ကြာရှင်းနေမကောင်းတို့တို့လေးအတွက်လဲကျွန်တော်မကြာခင်မှာကျွန်တော် family reason တွေလုပ်ဖို့အစီအစဉ်တွေရှိပါတယ်ဟိုးမြန်မာပြည်အရှိတောင်ပိုင်းကကျွန်တော်နဲ့အမြဲတမ်းစကားပြောပြတယ်သူ့ရဲ့တော်လည်းနာမည်ကတော့အနိုင်မဲ့ဘေးဆက်ချင်သူတိုင်းရင်းသားလူနည်းစုလူမျိုးတစ်မျိုးပါကျွန်တော်ကလာပြီးအမြဲတမ်းစကားပြောတယ်သူတို့ရဲ့တပ်ဖွဲ့တွေဟာလေကျွန်တော်ကိုပြတယ်သူတို့တွေတိုက်ပွဲတွေဝင်ခြင်းနဲ့
လုတ်ချင်တယ်တခါလေသူတို့သွားတဲ့မစ်ရှင်ကြီးတွေပြတယ်ဒါပေမဲ့နော်နေဆက်ဒီသားနဲ့ဒီလောက်ကြီးတာတော့မှသူတို့ခင်ဗျာလက်နက်လေးတွေမရှိကြကြသေးဘူးတခါဗျာမြို့ဝကျွန်းပေါ်ဘက်ကမြို့ပြပြောက်ကြားတွေရန်ကုန်ဘက်ကမြို့ပြပြောက်ကြားတွေ ਨੇ ကျွန်တော်စကားပြောတယ်သူတို့တွေဗျာလုတ်ချင်တာတွေအများဒါပေမဲ့သူတို့တွေချီမှာအတူအရှိတွေလုံလောက်အောင်မရှိဘူးကျွန်တော်တို့မြို့ပြပြောက်ချာမစ်ရှင်တွေလုပ်မယ်ဆိုရင်သူတို့အတွက်ကြတော့ကျွန်တော်တို့ကတကယ်တော့မြို့ပြပြောက်ချာဆိုတာ special commando ပဲကျွန်တော်ထပ်ပြီးပြောပါမယ်နော်မြို့ပြပြောက်ချာဆိုတာအထူးတိုက်ခိုက်ရေး commando တွေပါသူတို့ဒီမစ်ရှင်လုပ်ရင်းနဲ့အသက်ကိုစွန့်လွတ်သွားရနိုင်ဖို့chance ကအမြဲတမ်း90ရာခိုင်နှုန်းရှိနေပါတယ်။အဲ့တော့ဒီလို special commando တွေအတွက်ကလက်နက်ကကြတော့ကျွန်တော်တို့ဟိုးကျွန်တော်တို့ညီပြင်းတိုက်ပွဲတွေလို့တလုံးထုံးနေမရပါဘူး။ the quality မကောင်းတဲ့ဓာတ်ပေါက်လောက်နေလည်းမရပါဘူး။တို့တွေကရန်သူကိုအနီးကပ်နှွားတာဖြစ်တဲ့အတွက်သူတို့အတွက်လက်နက်ကြတော့ quality ကောင်းကောင်းလုပ်ပါတယ်အဲ့ဒီဟာကိုရဖို့ကတော့တော်တော်ခက်ခက်ခဲခဲစူးစမ်းရပါတယ်အထဲကိုအတူတလက်ရောက်ဖို့အထဲကိုအရှိတလက်ရောက်ဖို့အထဲကိုနနက်သီးတလုံးရောက်ဖို့ဆိုတာစိန်ခေါ်မှုကအကြီးကြီးပါအဲ့တော့နေဆက်ဒီသားမှာနော်တစ်ဆယ်လောက်နဲ့ဝယ်ရတဲ့ပစ္စည်းဟာအထဲကိုရောက်သွားပြီလို့ရှိရင်အဆမတန်စီကြည့်သွားပါတယ်ဒါပြင်ကျွန်တော်တို့ဒီတပ်ဖွဲ့တွေအထူးသဖြင့်မြို့ပြပြောက်ကြားတွေသူတို့ပစ္စည်းတွေရဖို့ဆိုတာစ조사တဲ့အချိန်မှာလဲမစ်ရှင်လုပ်နေမှာမဟုတ်ဘူးเนาะကျွန်တော်တင်ပြခြင်းတယ်အဲ့ဒီပစ္စည်းတွေကိုစပြီးစုံစမ်းဆက်သွယ်ဝယ်ယူတဲဆောင်ကလေးကသူတို့ရဲ့အသက်ကနေ့စဉ်လောင်းကြီးထက်ထားပါတယ်အဲ့ဒီသွားတဲ့အသက်ကိုစွန့်ပြီးသွားတဲ့ပုံကိုယ်တွေလမ်းမှာချေချော်လက်ချော်မိသွားရင်တော့၎င်းအဲ့ဒီပုဂ္ဂိုလ်ကသစ္စာဖောက်ရင်တော့၎င်းသူနဲ့ချိတ်ဆက်လုပ်တဲ့ပုဂ္ဂိုလ်ကသစ္စာဖောက်ရင်တော့၎င်းဖမ်းမိသွားရင်တော့၎င်းမြို့ပြแท้ကိုပစ္စည်းတွေဝင်ဖို့ဆိုတာကတင်စားပြီးပြောရမယ်ဆိုလို့ရှိရင်မိုးပေါ်ကအနဲ့မြေပြင်အနဲ့ထိအောင်လုပ်ရတယ်လို့ပါပဲတိတ်ကိုခတ်ခဲပါလေအဲ့တော့ဒီမစ်ရှင်တွေကိုကျွန်တော်ကျမတို့ဝိုင်းပြီးလောက်ကြဖို့လုပ်တယ်အဲ့ဒါတွေကိုလည်းကျွန်တော်တို့ညီဆက်ပြီးတော့ဆရာဆွေစင်လင်းကဘာပြောလဲဆိုတော့မျိုးပြပြောက်ကြားတွေကြာဆုံးနိုင်သူတို့မှလူကြားထဲမှာအတန်မထွက်ပဲငူကြွေးရတယ်ဟုတ်တယ်လူမသိသူမသိနဲ့ပေးဆက်သွားတဲ့မျိုးပြပြောက်ကြားဘယ်နှယောက်ရှိပြီလဲအများကြီးအဲ့တော့ဒီမှာတပိုင်းကြเนาะတပိုင်းကတော့ NUG ကလည်းနန်းထိုက်အောင်စစ်စီဆိုပြီးလုပ်တာရှိတယ်တော်တော်လေတို့မှလည်းအကန့်အသတ်ရှိတယ်ဒီဘက်မှာမျိုးပြပြောက်ကြားတွေလုပ်နေပြီးတော့ဘာ support မှမရတဲ့ကျွန်တော်တို့ UG တွေအများကြီးရှိတယ်တို့တွေကလည်းကျွန်တော်တို့ပြည်သူတွေကထောက်ဖို့လုပ်ပေးဖို့တက်ဆင်ပေးဖို့တောင်းဝင်ကရှိပြန်ရောအဲ့တော့တို့အတွက်ကလည်းကျွန်တော်တို့ကဝိုင်းပြီးတော့ထောက်ဖို့လည်းကျွန်တော်လုပ်ရမယ်တခါကျွန်တော်တို့စိန်ခေါ်မှုတွေကျွန်တော်ပြောပါတယ်ဟိုးအဲ့နေဆက်ဒီသားပေါ့ဗျာလက်နက်ပွဲစားတွေနော်ပြည်တွင်းမှာဗျာမျိုးပြပြောက်ကြားတွေနော်ဒါကိုကျွန်တော်တို့တွေဆက်သွယ်ပြီးလုပ်တဲ့အခါမှာလမ်းကြောင်းတွေကခက်ခဲတယ်ဆိုတာသိတဲ့အခါကျတော့တချို့ကဘာလုပ်တလဲဆိုတော့နေဆက်မှာရှိတဲ့နော်လက်နက်ပွဲစားတွေတချို့တွေဆိုရင်တော့တချို့လက်နက်ကင်ဖွဲ့ကားတို့တချို့ကလည်းဘာလူမျိုးတို့ဘယ်ဘာသာတို့ပေါ့ဗျာကျွန်တော်အားလိုက်တော့မပြောချင်ပါဘူးเนาะเนาะဆရာမကြီးကြီးမိုးဆက်မြင့်မော်ကပြောလဲဆိုတော့เนาะနနက်သီးတွေဒိုင်နမိုက်တွေလက်နက်ပြည့်ပြည့်စုံစုံရရင်မြင်မြန်နိုင်မှာပါတဲ့ကွန်မန်ဒိုတွေကို UG တွေကတဲ့တို့ကအရန်ကိုတတ်တည်ရှိပြီးတော့အရန်ကိုလေးစားလောက်တဲ့တရေကောင်းနေပါဟုတ်ပါတယ်เนาะဆိုတော့ဗျာဟိုမှာပတ်စံပေးလိုက်ပြီးတော့လိန်သွားတဲ့လူတွေရှိတယ်ဒါမျိုးတွေလည်းခံရတယ်အဲ့တော့
ပြည်တွင်းထဲကိုလက်နက်ရဖို့ဆိုတာအရန်ခက်ခဲတယ်။သို့တော်လေဒီ UGA မစ်ရှင်မဖော်နိုင်တာနဲ့ဟိုကောင်စစ်ခွဲကနော်ကြောင်မရှိကြွက်ထလေမင်းအောင်လိုင်အခုနော်ရုပ်မြင်သံကြားမှာခက်တီတင်တက်ပြီးဖိတ်ဖိတ်နေလုံနေပြီ။ဟာဘလို့တွေနော်မင်းပြန်ဖြစ်နေပါပြီတို့ဘာတို့ကဘာကိုတက်လိမ်နေပြီ။တကယ်တော့မဟုတ်ဘူး။ကျွန်တော်တို့ရဲ့လက်တွေ့ active တာဝန်ထမ်းဆောင်နေတဲ့မျိုးပြပြောက်ကြပေါင်းမြောက်များစွာရှိတယ်လို့တင်းနှင်းစင်နာပြီးတော့မြုပ်ကောင်မျိုးပြပြောက်ကြတယ်အများကြီးရှိတယ်တော့သူတို့ဒီမျိုးပြတိုက်ပွဲတွေအထွက်ကိုလက်တွေ့စောင့်နေတယ်အများကြီးရှိတယ်အဲ့တော့ကျွန်တော်တို့ရဲ့တာဝန်ကသူတို့သူတို့တွေကိုလက်နက်တပ်ဆင်ပေးဖို့လုံခြုံတဲ့နေရာတွေပေးဖို့လိုအပ်နေရာတွေထောက်ပံ့ပေးဖို့စာဝတ်နေရေးကျန်းမာရေးထောက်ပံ့ပေးဖို့အဲ့တော့မြို့ပြပြောက်ကြားတွေဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေမစ်ရှင်မဖို့နိုင်တိုင်းအလုံးမလုံးနေတာမဟုတ်ပါဘူးကျွန်တော်တို့ဒီနေ့မြင်ရတဲ့အောင်ပွဲတွေရဖို့ပြီးခဲ့တဲ့လကတည်းကသူတို့လုတ်ခဲ့ရတာပါအဲ့တော့ဒါလေးတွေကိုလည်းကျွန်တော်တင်ပြချင်ပါတယ်เนาะသူတို့ယောက်ျားလေးမိန်းကလေးအယောက်ချင်းစီတိုင်းကြိုးစားနေကြတယ်ကျွန်တော်ဒါတွေကိုဘာကြောင့်ပြောနိုင်တယ်လဲမြေပြင်မှာကျွန်တော်တို့ကိုယ်တိုင်လည်းလုတ်နေတာညီအကြီးရှိတယ်လက်တွဲပြီးလုံနေတဲ့သူတွေလည်းအများကြီးရှိတယ်။ဆိုတော့ကျွန်တော်တို့ကောင်းတာတွေရောဆိုးတာတွေရောအများကြီးပဲကျွန်တော်မှသိထားရရှိတယ်။ဒါကြောင့်မလို့ကျွန်တော်လက်တွေ့ကျွန်တော်တင်ပြနေခြင်းဖြစ်ပါတယ်။နော်။ဆိုတော့ပြည်သူတွေအနေနဲ့နီလန်ပေါင်းစုံနဲ့နော်။ဝါမီကူပေးဖို့လိုပါတယ်။ဘိုးတန်မဏိတို့လိုနော်။လက်ပြလုံခြင်းလို့အသက်ပေးသွားတဲ့သူတွေအများကြီးပါ။စီအညီတန်ကပြောရယူဂျီတွေကိုအရှိတ်ထက်ဆပ်မရှင်ဂန်တွေကိုတက်ဆင်ပေးနိုင်ပိုအဆင်ပြေပါမယ်တဲ့။နော်ဟုတ်ကဲ့ဗျနော်ဟုတ်ကဲ့ဗျကျေးဇူးတင်ပါတယ်။ဟုတ်ပါတယ်ကျွန်တော်အဲ့ဒါလည်းသိပါတယ်နားလည်ပါတယ်နော်ဟုတ်ကဲ့ကျေးဇူးပါ။နော်နားလည်ပါတယ်။ဆိုတော့ကဟုတ်ပါတယ်နော်အဲ့ဒါဒီကိုတက်ဆင်ပေးရမှာပါ။ဆိုတော့ကသူတို့ပါစစ်တနန်းတွေလည်းဆင်ပြီးသားစိတ်ဓာတ်တွေလည်းအဆင်သက်ရှိဓာရီကိုတော့ကျွန်တော်တို့ရအောင်လုပ်ပြရမှာဖြစ်ပါတယ်။ဆီယမနုနုအေးယူနီကုတ်လေးနဲ့ရေးပြပါကျွန်တော်ဖတ်လို့မရတော့ပါနော်။အဲ့တော့ဘူတန်မီတို့လိုပေးဆက်ရတဲ့သူတွေတိတ်များနေပြီ။နော်။နော်မင်းအောင်လိုင်တို့မင်းအောင်လိုင်တို့ရဲ့လက်ကွက်လာတော့မယ်တဲ့ကိုညာသားဟုတ်တယ်မင်းအောင်လိုင်တို့ကတော့လုံမှာပဲเนาะနီးပေါင်းစုံနဲ့လုံမယ်ကိုရီဘက်ကအတိလေးတရိလေးကျွန်တော်တို့ရှင်ပြီးတော့ပွားဖို့လိုတယ်เนาะအဲ့တော့ကကျွန်တော်ဆက်ပြီးတော့တင်ပြချင်တာကဗျာเนาะဂုဏဟာဒီကိုကျွန်တော်တို့ကရအောင်လုပ်ဖို့လိုပါတယ်ကိုမလူစွားအရေးပြစ်တွေရှိနေတယ်အဲ့တော့ကျွန်တော်တို့ကသာဒါကိုကျွန်တော်တို့ကမလုံလိုက်နိုင်ရင်ဒုခကြမှာညံ့တော့မလားဟာကပိတ်အရေးကြီးပါတယ်နော်နောက်တစ်ခုကအမေရိကန်တို့ပါတို့နိုင်ငံတကာ level မှာပေါ့နော်ဒီဘက်က energy ကိုလက်တွေ့နော်ဆက်သွယ်လာပြီလှုပ်ဆောင်နေကြတယ် ASEAN ကိုလည်းတိုက်တွန်းနေနော်လှုပ်ကြပါဆိုပြီးတော့နော်တိုက်တွန်းပါတယ်အဲ့တော့ဒါသိကောင်းပါတယ်သိကောင်းပါတယ်နော်ဟောလက်နက်တွေဘာတွေထောက်ပံ့မှုတို့ဘာတို့နော်ကာကွယ်ရေးဝန်ကြီးကပြောထားတဲ့အခါမှာသူတို့ကတော့လောလောဆယ်ပေါ့ဗျောင်ကြီးကတော့ဘယ်ပြောဦးမလဲအမေရိကန်တို့ပါတို့ကဒါပေမဲ့ကျွန်တော်ပြောပြမယ်။နောက်ွယ်ရနေပြီးတော့ CIA နဲ့ဆက်သွယ်လုပ်ပါဗျ။ကိုကပြောရင်ပြောနိုင်သလိုလုပ်ရင်လုပ်နိုင်သလိုเนาะဒါကနှလန်းသွားပါလိမ့်မယ်လက်နဲ့ရဘူးဆိုတာကတော့ဒဲ့လဲဗျမီဒီယာကနေနိုင်ငံတကာမီဒီယာကနေဒဲ့လဲလွှတ်ဗျ။နောက်ွယ်ရနေလဲတောက်လျှောက်ပြောဗျ။ရအောင်လုပ်။နောက်လက်နဲ့ရနိုင်တဲ့တနည်းကတော့ဗာလဲဆိုတော့ပတ်စံရှိရင်ဗျတရုတ်ပြည်ကနေရလူကျင်တော့ရတာအများကြီးရှိပါတယ်။ကဘာပေါ်မှာတရုတ်ပြည်နဲ့ကင်းတာကခက်ရှားရှားပါအဲ့တော့ကျွန်တော်တို့ပတ်စံတာရှိမယ်ဆိုရင်လုပ်လို့ရတာကြီးအများကြီးပါဟုတ်တယ်เนาะအခု TV တရေတွေမှာတို့ရောပဲပုံမှန်ပြန်ဖြစ်တယ်လို့လူဘာလူလူပေါ့ဗျာဒါမျိုးတွေလုပ်တယ်အဲ့တော့ကံကောင်းတာကမြဝတီတို့ MRTV တို့ဆိုတာကစစ်အုပ်စုရဲ့လက်အောက်မှာဘယ်သူမှစစ်မှန်စအောင်ဘယ်သူမှစစ်မှန်စအောင်တို့လိန်ဒီမန်းလန်းသိတယ်ကဘာကလည်းသိတယ်နောက်တစ်ခုပြကျွန်တော်ရည်စရာလေးတစ်ခုပြောမယ်
အဲ့ဒါကဘာလဲဆိုတော့တို့ MRTV တို့မြဝတီဟိုကနေတို့အင်္ဂလိပ်လိုလွှင့်နေတဲ့သတင်းကြော်ညာတွေရှိတယ်မလားကျွန်တော်ပြောပြမယ်နောက်တို့ The New Light of Myanmar တို့ဘာလို့အင်္ဂလိပ်လိုရေးတာရှိတယ်မလားတို့ရေးတဲ့ Myanglish ကိုနိုင်ငံတကာနားမလည်ဘူးတို့လွှင့်နေအင်္ဂလိပ်လိုလွှင့်နေဟောင်းနိုင်ငံတကာနားမလည်ဘူးကိုမမေထိုင်းတန်တမန်ကဘာဖြစ်စေချင်တာလဲတဲ့အဲ့ဒီဟာလေးကျွန်တော်မသိဘူးပြကျွန်တော်တစ်ချက်တော့ပြောပြပါကျွန်တော်မဖတ်လိုက်ရသေးဘူးအဲ့ဒီတရင်နော်ထိုင်းတန်တမန်ကဘာပြောတာလဲပြကျွန်တော် live လွှင့်နေတော့ကျွန်တော်မသိလိုက်ဘူးနော်အဲ့တော့ပြကျွန်တော်ပြောပြမယ်တို့ရဲ့ MRTV တို့မြဝတီတရင်တို့နော်အဲ့ဒါကျွန်တော်ပြောပြမယ်ဆိုတော့ပြကျွန်တော်ကတခါတည်းရမှာနော်ကိုညီတန်းကထိုင်းကိုလည်းဖိအားပေးရမှာဟုတ်ကဲ့တခါတည်းမှာเนาะကျွန်တော်လွန်ခဲ့တဲ့2000လောက်ကပေါ့เนาะကျွန်တော် interpreting နဲ့ translation နဲ့ကျွန်တော်လုပ်ပါတယ်လုပ်တော့ဩကျွန်တော်တို့မြို့မှာထိုင်းစိဟိုစိုက်ကစိပါမရှိတော့ဘူးဟုတ်တယ်ကျွန်တော်သိတယ်เนาะဒါပေမဲ့ဗျာနီးလည်းနေရှိပါတယ်เนาะအဲ့တော့ကျွန်တော်ပြောချင်တာ2000လောက်ကပေါ့เนาะသတင်းဌာနကြီးတစ်ခုကနော်ကျွန်တော်က interpreting လုပ်ဖို့ကျွန်တော်ခေါ်တယ်ဖိတ်တယ်အဲ့ဒီသတင်းဌာနကြီးကလည်းကျွန်တော်ပြောလိုက်လို့ရှိရင်သိမယ်တကဘာလုံးသတင်းဖြန့်တဲ့ဌာနကြီးအဲ့တော့ကျွန်တော်မပြောတော့နော်ဖိတ်တော့သူတို့လိုသတင်းဌာနကြီးက interpreting အတွက်ကိုပတ်စံလည်းကောင်းသူတော်တော်လေးကိုကောင်းကောင်းလေးပြီးတယ်ဒါ2000ကနော်ကျွန်တော်ပြောပြမယ်ပြီးတော့မြန်မာပြည်မှာကမနက်ပိုင်းဆိုကျွန်တော်ရှိမှာညပိုင်းပေါ့အဲ့တော့ကျွန်တော်ညဘက်အေးအေးပြတ်ခတ်ပြီးတော့လေသွားလုခဲ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်သွားလုတယ်ပတ်စံလည်းတော်တော်လေးရတယ်ဆိုတဲ့ခါကျတော့နောက်မြမပြီမှာလည်းမြမကြီးနဲ့ပတ်သက်ပြီးတော့လေကျွန်တော်အဲ့ဒီကလေးကလည်းတောက်လျှောက်လုပ်နေရဆိုတော့စိတ်ဝင်စားတယ်နှစ်သီးစားပေါ့ဗျာနော်လုတာပေါ့အဲ့တော့ကျွန်တော်လုပ်ရတဲ့တာဝန်ကိုပြောပြလိုက်လို့ရှိရင်ပြည်သူတွေမပြုံးမဲနဲ့ဝလုံးဝဲယူလိုက်မယ်ကျွန်တော်လုပ်ရတဲ့တာဝန်ကဘာလဲဆိုတော့ကျွန်တော်ဦးအစားတောက်တွေလည်းပုံပေးထားတယ်ဒီရီဘာရီမုံနေအကုန်ပေးထားတယ်အခန်းထဲမှာကျွန်တော်ကတက်ရောက်တယ်နော်အေကုန်ကန်းနေမှာပေါ့ဗျာကျွန်တော်စာအုပ်ပေးထားတယ်ဘောပင်ပေးထားတယ်ပြီးတော့သူတို့ကဘာဖွင့်ပေးထားလဲဆိုတော့အဲ့ဒီကျွန်တော်ရောက်နေတာအင်္ဂလန်နိုင်ငံမှာပါအဲ့ဒီအင်္ဂလိပ်လူမျိုးတွေကအဖြူတွေအမဲတွေပေါ့ဗျာသူတို့ကဘာလုပ်လဲဆိုတော့ကျွန်တော်ကမြန်မာပြည်ကမြဝတီနဲ့ MRTV နှစ်ခုကိုကျွန်တော်ကဖွင့်ပေးထားတယ်ဖွင့်ပေးထားပြီးတော့ကျွန်တော်ဘာပြောလဲဆိုတော့သူတို့ဘာသာပြန်ပြီးပါတဲ့သူတို့ဘာပြောနေလဲဆိုတာသိကြလို့ပါဆိုတော့တွတ်ကြည့်ပါအဲ့တော့ MRTV ကအင်္ဂလိပ်လိုပြောတာရောမြဝတီကအင်္ဂလိပ်လိုပြောတာရောတော့ကဘာဦးမပေါက်ဘူးပြအဲ့ဒါတော့စိတ်မပူနဲ့နော်ဒီကနိုင်ငံသားတွေလုံးဝကူနားမလဲတာပါသူတို့လွင့်နေတာဒီသူတို့အချိန်သူတို့ဖြုံးနေကြမှာနော်အဲ့ဒါကျွန်တော်ကိုတွေးပါကိုတွေးပါနော်now ကျွန်တော်ကသူတို့ရဲ့ဗျာမြမအလင်းအင်္ဂလိပ်လူဟာကြီး not the new light of myanmar ဆိုတာကြီးပေးထားတယ်ပေးထားပြီးတော့သူတို့ဘာတွေရေးထားလဲဆိုတော့ကျွန်တော်ဘာသာပြန်မှုစာအုပ်လေးနဲ့ဘောပင်လေးနဲ့ပေးတယ်ကျွန်တော်ဖတ်ကြည့်ပြီးတော့သူတို့ဟာဒါပြောတာပါဆိုပြီးတော့ကျွန်တော်ဘာသာပြန်ပေးထားတယ်ဘာလို့ဆိုသူတို့ရေးထားတဲ့ manglish ကိုကျွန်တော်ဒီနိုင်ငံမှာလုံးဝနားမလည်ပါဘူးဗျာ not that ကိုတွေးတယ်ပါ no အဲ့တော့ဒါကိုကျွန်တော်တင်ပြခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ဒီဘက်ကတော်လိုင်းရေးဘက်မှာเนาะအစိုးရကြီးเนาะအကုန်လုံးကကဘာကိုဖောက်နိုင်တယ်ဖောက်နိုင်နေတဲ့အခါကျတော့လှုပ်ဆောင်နေကြတာကြီးရှိတယ်တိတ်ကောင်းပါတယ်အဲ့ဒီဘက်မှာလည်းကျွန်တော်တို့ဘက်ကအားပါမယ်သို့သောမီဒီယာကိုကျွန်တော်တို့ဒီထက်ပို့ပြီးတော့ထိရောက်ကောင်းမွန်စွာကျွန်တော်တို့ကန့်ကြွယ်နိုင်မှုလိုပါတယ်เนาะနိုင်ငံခြားသားသတင်းတောက်တွေသတင်းဌာနတွေเนาะအဲ့ဒါတွေပေါ့เนาะကောင်းကောင်းလေးကျွန်တော်တို့ဆက်သွယ်ပြီးတော့ဆက်သွယ်ပြီးတော့ကိုယ့်ဘက်ကလူဖြစ်အောင်လုပ်အောင်နော်ကျွန်တော်တို့ဂျူပါတော်လန်ဟီလူခြေခွေဘားရတို့ဘယ်လိုလုတ်သွားသလဲဆိုတဲ့ပုံစံမျိုးလို့ကျွန်တော်ရဲ့ဒီຫນွေဦးတော်လန်ရေးကြီးမှာလိုအပ်နေတဲ့နော် NUG နော်ဥဆောင်ပြီးတော့လုတ်စေချင်တယ်ဘာကြောင့်လဲဆိုတော့ NUG ရတော့ဗျာဘာဖြစ်ဖြစ်ဘတ်ဂျက်ပိုင်းဆိုင်ရာတော့ငွေကြေးပိုင်းဆိုင်ရာအတောက်ဆုံးပြည်သူတွေကလည်းလှူဒါန်းတန်းထားတဲ့ထောက်ပံ့ထားတဲ့လက်ရှိတဲ့ခါကြတော့ဒီလိုငွေကြေးပိုင်းမှာတော့စနစ်တကျလေးစီမံခန့်ခွဲပြီးတော့တုံးစီချင်ပါတယ်နော်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဆိုတော့တရုတ်ကတော့ကျွန်တော်တို့เนาะချင်းကပ်ပါတရုတ်ကတော့ပတ်စံရှိလို့ရှိရင်ကျွန်တော်တို့ဝယ်လို့ရတယ်အများကြီးရှိတယ်
အဲ့တော့ကျွန်တော်ပုံပုံလင်းလင်းပြောမယ် water boy ရလက်နက်တွေကဘယ်ရရတာလဲပြောရှင်းရှင်းလေးပဲဒါက water boy ကတရားဝင်ကြီးညာစရာမလိုဘူးကျွန်တော်လည်းသွားပြီးတော့မင်းနေစရာမလိုဘူးနော်သွားမင်းနေစရာမလိုဘူး water boy ကလက်နက်တွေကြီးလိုက် water boy ကတရားလူစကားပြောတယ်တရားလူကျွမ်းကျင်တယ်အခုတရုတ်အမျိုးသားတွေကိုယ်တိုင်သူတို့ရဲ့ခေါင်းဆောင်နေနော်နော်ခေါင်းဆောင်နေနော်ခေါင်းဆောင်နေကိုယ်တိုင်ကတရုတ်သွေးနှောတဲ့တရုတ်လူမျိုးတွေဖြစ်နေတဲ့အခါကျတော့တရုတ်ပြည်သူသမရနိုင်ငံနဲ့ယင်းဒီတော်ဆက်ဆက်ရေးရှိတဲ့အခါမှာနော်တရုတ်ပြည်ထဲမှာလည်းဝတ်လူမျိုးဆိုတာရှိတော့ဘူးဆိုတဲ့အခါကျတော့ဝတ်တိုင်းသားတွေကိုင်းတဲ့လက်နက်ကိုကြည့်လိုက်ဘယ်တိုင်းပြည်အရလဲကျွန်တော်မပြောဘူးအဲ့တော့ပတ်စံရှိရင်လက်နက်ဆိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဓိကကလက်နက်ရဖို့သိအရေးကြီးပါတယ်လက်နက်ရဖို့ကလည်းငွေကြေးပဲလိုတာပါအဲ့တော့ကျွန်တော်ရှင်းမှာတင်ပြခဲ့သလိုကျွန်တော်တို့တော်လန်ရေးကြီးအောင်မြင်မှု mass လူထုရှိဖို့လိုတာအဲ့ဒီလူထုဆိုတဲ့နေရာမှာတိုက်ပွဲဝင်တဲ့လူထုတွေနော်ခုနထောက်ဖို့သက်သားတယ်နော် CDM နေနော်အများကြီးသူတို့ရှိဖို့လိုတာမီဒီယာနော်ကျွန်တော်ရှင်းမှာတင်ပြခဲ့မီဒီယာဘိုင်းမှာကိုကယူကရိန်းလိုဇာလန်စကီလိုကျွန်တော်တို့တွေမီဒီယာကိုကဘာကိုဖောက်နိုင်မှုလို့ရယ်မနီကျွန်တော်ပတ်စံရအောင်ဒီပေါင်းစုံနဲ့ကျွန်တော်ရှေ့မှာဒီနေ့ live မှာပတ်စံလေးဘလူရှာတက်နေပြီးသူကိုလည်းအကြံပြုထားတယ် NUG အစိုးရကလည်းဒေါက်တာဇော်ဝေစိုးကလည်းတစ်ဆင့်ကျွန်တော်အကြံပြုထားတယ်ဆိုတော့ဒါလေးတွေလည်းလက်တွေ့အကောင့်တွေဖော်ဆစ်ခြင်းလဲကျွန်တော်တင်ပြသမျှအရာတိုင်းဒီချက်ချင်းလဲကင်းတယ်မုံချင်းလဲကင်းတယ်ချက်ချင်းမုံချင်းတွေပါနေလို့ရှိရင်အာဂတိတရားတွေပါမှာဆိုတဲ့အတွက်အဲ့ဒါတွေကျွန်တော်ဖယ်ထားပြီးတော့ဒီတော်လန်ရေးကြီးအောင်ဖို့ဆိုတဲ့အစွဲတစ်ခုနေရမယ်ကျွန်တော်တင်ပြခြင်းဖြစ်တယ်ကျွန်တော်ရဲ့အဓိကရွယ်ချက်ရည်မှန်းချက်တွေအကုန်လုံးဒီကျွန်တော်တို့ဒီလွတ်လပ်ရေးကြီးရဖို့ဒီတော်လန်ရေးကြီးအောင်မြင်ဖို့လို့အတွက်သီးသန့်တာအဲ့တော့ကျွန်တော်ဝေဖန်တဲ့နေရာမှာအစွဲကင်းနေချက်ချင်းမုန်းကြီးကင်းတယ်ကိုဘက်ကကိုဝေဖန်တော့တော့ဒီဒေါ်လာရေးကြီးအောင်ဖို့ဆိုရင်ကျွန်တော်မှာအတ္တရှိတယ်အဲ့ဒီအတ္တပြီးဒီဒေါ်လာရေးနိုင်ဖို့အဲ့တော့ကျွန်တော်ဒီဓမ္မဘတ်တော်ပါဆက်ဆက်ခွာမထိုင်ဘူးကြားမနေဘူးဒါလေးကိုလည်းကျွန်တော်တင်ပြချင်တယ်အတော့ကနော်ခုနက mass ကမီဒီယာရဲ့ money ရဲ့နော် military ကိုဘကလူတွေရှိနေရဲ့သားနဲ့ဒီလူတွေကိုကျွန်တော်တို့ကပြည်စုံအောင်မတက်စင်ပေးလိုက်နိုင်ဘူးဆိုရင်ကျွန်တော်တို့မျိုးဆက်တွေတိုက်ညံ့ရကြပါမယ်အဲ့တော့ကျွန်တော်တို့မျိုးဆက်တွေကျွန်တော်တို့တွေနောက်အနာဂတ်အတွက်ကိုလုပ်ပေးကြအောင်အဲ့တော့ခုနစကားကိုကျွန်တော်ပြန်ဆက်မယ်1988အရေးခင်ပြီးကျွန်တော်တို့နောင်တော်ကြီးတွေเนาะတက္ကသိုလ်ကျောင်းသားတွေเนาะလွတ်မြောက်နေမြေတွေကိုသွား EBS တရားစုပြီးတော့ထောင်ခဲ့ကြပါတယ်ဒါတွေရဲ့ကျေးဇူးတရားလုံဆောင်နိုင်မှုတွေလဲကျွန်တော်တို့အမှတ်ရပါတယ်သတိရပါတယ်သမိုင်းမော်ကွန်းတွေထိုးခဲ့ကြပါတယ်သူတို့တွေသမိုင်းမော်ကွန်းတွေထိုးခဲ့ကြတော့ကဘာမှာမြန်မာပြည်ရဲ့အကြောင်းကိုပိုသိလာသလိုလနကိတော်လည်းရည်တွေသူတို့ဆင်နွှဲခဲ့ကြတယ်ဒါအပြင်เนาะဒါအပြင်ကျွန်တော်တို့တိုင်းရင်းသားလူနည်းစုတွေနဲ့ဗမာလူများစုကြားမှာနားလည်မှုတရားတွေဖောက်နိုင်ခဲ့တယ်တစ်ချိန်ကဗမာစစ်သားဆိုပြီးတော့ခေါ်ခဲ့ရနေပြီးတော့လူငယ်တွေတက္ကသိုလ်ကျောင်းသားတွေအော်သူတို့လည်းအော်ဗမာလေးတွေပါလားဗမာချင်းဖြစ်တာမဟုတ်ဘူးမကောင်းတဲ့ဆက်အနာရှင်တွေကနေဖြစ်တာဒီအတွက်ကိုခုနကပယောစစ်သားတွေကိုယ်တိုင်ကပယောလူငယ်တွေကိုယ်တိုင်ကတိုက်ပွဲတွေဝင်နေပါလားဆိုတော့နားလည်မှုတွေเนาะတိစောက်နိုင်ခဲ့ပါတယ်ဒါတွေကကျွန်တော်တို့က compounding effect လို့ခေါ်ပါတယ်သူတို့လုပ်ခဲ့တဲ့ကျေးဇူးတွေကြောင့်ကျွန်တော်တို့ဒီနေ့မှာချက်ချင်းကျွန်တော်တို့သွားပြီးတော့တိုင်းရင်းသားလူမျိုးစုတွေရဲ့လက်နက်ကိုင်တပ်ဖွဲ့တွေရှိကိုဆက်သွယ်တဲ့အချိန်မှာလိုက်လဲစွာကြိုးစို့ပြီးတော့စစ်ပညာတွေသင်ပေး
တောက်ဖွဲ့ဒီဖွဲ့ပေးတချို့အဖွဲ့တွေဆိုလက်နက်တွေပါထောက်ပံ့ပေးတဲ့အထိတူတူလက်တွဲတိုက်ပွဲဝင်တဲ့အထိကိုဖြစ်လာတယ်ဆိုတာ88ကအသီးပွင့်နေပါဒါပြင်ကိုကျွန်တော်တင်ပြခဲ့သလို compounding effect ဆိုတာရှေ့ကနေကျွန်တော်တို့စ조사ခဲ့တဲ့ဟာဒီရဲ့အောင်မြင်မှုရလက်တွေပေါ့ဗျာနော်အဲ့ဒါကြီးနဲ့ဆက်ဆက်ပြီးတဲ့အခါမှာယနေ့ကဘာပေါ်မှာလဲမြန်မာတွေအကုန်လုံးကပြတ်နေတဲ့အခါမှာကျွန်တော်တို့ယနေ့ຫນွေဦးတော်လည်ရေးကြီးကဒါကြောင့်လည်းအောင်မြင်လာပါအဲ့တော့ကျွန်တော်တို့ကစဉ်းစားစီရင်ရှိတာက1988နောက်ပိုင်းမှာလက်နက်ကိုင်တော်လည်ရေးကိုဆင်နွှဲခဲ့ကြတယ်သို့တော်လည်းအကြောင်းကြောင်းကြောင့်အဆုံးထိတော့မရလိုက်ဘူးယနေ့အချိန်မှာတော့လက်နက်ကိုင်တော်လည်ရေးကနိုင်ကိုနိုင်မှဖြစ်တယ်ဘာကြောင့်လဲဆိုတော့1988နောက်ပိုင်းအမေတော်အောင်ဆန်းစုကြည်တို့ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလက်နက်ကိုင်လမ်းစဉ်ထဲကိုတွဲဆောင်ဆွေးနွေးရေး dialogue နဲ့အမျိုးသားပြည်လည်စည်းလုံးညီညွတ်ရေးတင့်မြတ်ရေးဆိုတဲ့ national reconciliation ဆိုတဲ့ policy ကိုဆွဲခိုင်ခဲ့ကြတယ်အဲကိုချိုကြီးကဘာပြောလဲဆိုတော့တော်လန်တက်ခဲနေသူမြတ်ကိုမြန်မာစစ်ကောင်စီတက်ကအနိုင်မရနိုင်ဘူး American အရာရှိပြောတယ်မှန်တယ်လीသူတို့ကအခုမှပြောနေတာကျွန်တော်တို့ကတော်လန်ရေးစာတွေကိုပြောနိုင်နေဘာကြောင့်ကိုလူမျိုးအရေးကိုသူတာဘူးကိုတိုက်ပြီးအရေးကိုရရသိရဲ့အဲ့တော့ကျွန်တော်ပြောပြမယ်မြမအရေးကျွမ်းကျင်သူဆိုတော့ကိုမြမတွေအဲ့မြမတွေဆံမဒီတော်လည်းရေးတဲ့ကိုထက်ထဲဝင်ဝင်လုံနေတဲ့သူတွေဒီမြမအရေးကျွမ်းကျင်သူတွေပဲအဲ့တော့နိုင်ငံသားတွေကိုကျွန်တော်တို့ကသူတို့မသိတာတွေသိအောင်လုပ်ပေးရမှာမနားမလည်သေးတာနားလည်အောင်လုပ်ပေးရမှာကျွန်တော်တို့ရဲ့တာဝန်နော်ကျွန်တော်တို့ကရှေ့ရသွားရင်သူတို့ကနောက်ကလိုက်ရမှာကျွန်တော်တို့ကဥဆောင်အောင်မှာဒါမြမအရေးဖြစ်နေလို့နော်အဲ့ဒါတစ်စိတ်တစ်ပိုင်းပါအဲ့တော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော့အဲ့ဒီ policy နဲ့သွားခဲ့တယ်။ထောင်ကုတ်90မှာရွေးကောက်ပွဲဝင်နေ။တောင်ပြိုကမ်းပြိုနိုင်နေ။တော်တော်လေဒီစကားကနော်ဒါကျွန်တော်တို့ကျွန်တော်ဒူတူမအရွယ်ကြီး။ညီညီမငယ်ကြီး။ထောင်ကုတ်90နောက်ပိုင်းမွေးတဲ့သူတွေ88နောက်ပိုင်းမွေးတဲ့သူတွေရွယ်တယ်။88အရေးတော်ပုံကြီးဘလောက်ကြီးခဲ့တယ်လဲတချို့မသိဘူး။ဟုတ်ကဲ့အကိုကြီးကိုမကျော်ကျေးဇူးပါဟုတ်ပါတယ်ကျွန်တော် professionally ပဲလုပ်ပါတယ် nothing personal ပါကျေးဇူးပါနော်ဆိုတော့ကျွန်တော်တို့တွေနော်88အရေးတော်ဘုန်းကြီးဘယ်တော့ကြီးကျယ်ခဲ့တယ်လဲကျွန်တော်တို့တန်းနေသိတယ်ဒါတော့မှကျွန်တော်တို့အဲ့ဒီအရွယ်တော့ငယ်သေးတယ်2000ရွှေဝါရောင်ဒေါ်လာရေးကြီးဘယ်တော့ကြီးခဲ့တယ်လဲ1996ကျောင်းသားရေးခင်းနေ1996ကျောင်းသားရေးခင်းနေဒါကြီးဖြစ်ခဲ့တယ်ဒီလိုလက်ဆက်ငန်းနေသွားခဲ့ကြတယ်အဲ့ဒီ compounding effect ကြောင့်ဒီနေ့အောင်မြင်နေတယ်။အဲ့တော့1990ရွက်ကောက်ပွဲရလက်ကိုစစ်တပ်ကစိုးမောင်တို့ကတန်းရွှေတို့ခင်ညွတ်တို့ကအတိမတ်မပြုခဲ့ဘူး။အာဏာလွှဲမပေးခဲ့ဘူး။အဲ့ဒီကိုစားဘာလုပ်လဲ။1993ကနေစပြီးတော့ညောင်နှပင်ညီလာခံကိုလုပ်တယ်။အဲ့ဒီကနေစပြီးတော့93ကနေပြီးတော့14နှစ်တိုင်တိုင်ကြာအောင်အမျိုးသားညီလာခံဆိုတာကိုခေါ်တယ်ခေါ်ပြီးတော့ဘာလုပ်တယ်လဲဆိုတော့2008အခြေခံဥပဒေဆိုတာကိုပေါ်လာအောင်ကြီးဆွဲတယ်တစ်ဖက်သက်စစ်တမ်းကြီးကြီးဆွဲတယ်အဲ့မှာအဓိက point ကဘာလဲဆိုတော့အမေတော်အောင်ဆန်းစုကြည်တို့ကအဲ့ဒီခေတ်အဲ့ဒီအခါမှာတွဲဆုံဆွေးနွေးရေးဆိုတာကအမျိုးသားပြည်လည်စည်းလုံးညီညွတ်ရေးဆိုတာကလုပ်ခဲ့ပြီးပြီအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လဲကျိုးစားနိုင်တော့ကျိုးစားခဲ့ပြီတချိန်လုံးပဲလေနော်ဖိနှိပ်ခံရတယ်ထောင်ချခံရတယ်နှိပ်စက်ခံရတယ်တပ်ဖြတ်ခံရတယ်2003ခုနှစ်မှာဆိုဒီပေးအရေးခင်းဆိုတာအမေတော်ဆန်းစုကြည်တို့ကလုတ်ကြံတပ်ဖြတ်တဲ့အထိအတိတ်ရဲဆိုတာလုတ်ဆောင်ခဲ့တယ်ဓာရီကသမိုင်းစာမျက်နှာမှာလက်တွေ့ဖြစ်ခဲ့တာဒီပါဆိုတော့အမေတော်ဆန်းစုကြည်တို့လက်တွေ့သူတို့လုံနိုင်ခဲ့တဲ့နိုင်ငံရေးအခင်းကျင်းနဲ့လုတ်เสียရရှိတာတွေကိုသူတို့တောက်လျှောက်လုတ်လာခဲ့တယ်ယနေ့အချိန်မှာတော့နိုင်ငံရေးခင်းကျင်းကထပ်ပြောင်းသွားပြီကျွန်တော်တို့2015เนาะကျွန်တော်တို့2020ရွေးကောက်ပွဲကြီးနိုင်တဲ့အချိန်မှာလေမင်းအောင်လှိုင်ကသူ့ရဲ့ပပကြီးရဲ့ထုံးစံအတိုင်းနောက်ကနေလိုက်ပြီးတော့အာဏာလွှဲမပေးချင်လို့အာဏာလုလာလေအဲ့ဒီ2008အခြေခံဥပဒေနဲ့လုတ်တဲ့ရွေးကောက်ပွဲကနေရလာတဲ့ရွေးကောက်ပွဲသုံးမှတ်သားဒီမိုကရေစီတော့မပေးချင်လို့လူတာဒီချိန်ဒီနေ့မှာတော့ကျွန်တော်တို့က
လက်နက်ကင်တော်လိုင်းအိမအပရွေးစရာမရှိအတော့ကျွန်တော်တို့ပြည်သူတွေအားလုံးကျွန်တော်တို့တော်လိုင်းရဲဘော်တွေအားလုံးကယနေ့အချိန်မှာတော့လက်နက်ကင်တော်လိုင်းတာနေအဖြေဖြစ်တယ်ဒါကကျွန်တော်အထူးအလေးပေးပြီးတော့ကျွန်တော်တင်ပြချင်တယ်ဆိုတော့အမေတော်ဆန်းစုကြည်တို့အဲ့ဒီအချိန်ခါကကျွန်တော်အမေနေရာကနေစဉ်းစားကြည့်တယ်လက်နက်ကင်တော်လိုင်းရဲထက်တွဲဆုံဆွန်တွေအမျိုးသားပြန်လည်သိမြင်ရေးဆိုတာဘာကြောင့်ရွေးသလဲအခင်းကျင်းကျင်းရမတူပါဘူးဒါဒီကျွန်တော်ဒီအမေကိုစားပြုပြီးပြောတာမဟုတ်ကျွန်တော်ရဲ့ဉာဏ်လေးနဲ့ကျွန်တော်နှိုင်းရှင်ပြီးစဉ်းစားကြည့်တာဆိုတော့အမေဒေါအောင်ဆန်းစုကြည်ရှိမှာမတူညီတဲ့အမြင်ခံချက်တွေရှိနိုင်ပါတယ်အဲ့တော့ကျွန်တော်ကလေးလာသူတယောက်အနေနဲ့ကျွန်တော်ကြည့်ကြည့်တဲ့အခါကျတော့1988 1990မှာယနေ့အချိန်လိုကဘာကိုပြန့်နေတဲ့မြန်မာသံပေါင်းများစွာမရှိပါဘူးအဲ့ဒီအချိန်ကအများဆုံးရှိတာဆိုတာလူငယ်စုသင်္ဘောသားတလောက်ပဲရှိတယ်ဒါပြေယနေ့အချိန်လိုဒီလိုဆိုရှယ်မီဒီယာတွေဒီလိုကျိုးမဲ့ခြေနိုင်မိုဘိုင်းဖုန်းတွေမရှိသေးဘူးတက်နိုလော်ဂျီနော်ဆိုတဲ့အခါကျတော့အမေဒေါ်ဆန်းစုကြည်တို့လက်ထက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လက်ထက်မှာအမေဒေါ်အောင်ဆန်းစုကြည်က policy maker တယောက်အနေနဲ့ခေါင်းဆောင်တယောက်အနေနဲ့အဲ့ဒီအချိန်ကအမေအနေနဲ့ကတော့အကောင်းဆုံးအသိတော်ဆုံး policy အနေနဲ့သူရွေးချယ်ခဲ့တယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်။ဒါအပြင်ကိုကမ္ဘာနိုင်ငံရေးအခင်းကျင်းနဲ့ဘာနဲ့အမေတွေးခဲ့လိမ့်မယ်ကျွန်တော်ဒီလိုပဲယုံကြည်တယ်။ပို့တော်ယနေ့2021ຫນွေဦးတော်လည်ရေးမှာအခင်းကျင်းကလုံးဝပြောင်းသွားပြီ။ကမ္ဘာပေါ်မှာကျွန်တော်တို့သမ်းပေါင်းများစွာသောကျွန်တော်တို့ရဲ့ပြည်သူတွေရှိနေတယ်လို့ဟယ်လိုခင်မီတော်တက်စံပြတော်ဤပညာတွေရှိနေတယ်ကဘာကြီးကိုပိတ်ကူအိမ်နဲ့တူတဲ့ကျွန်တော်တို့ဝက်ကြီးနဲ့ကျွန်တော်တို့ချိတ်ဆက်ထားတယ်ဆိုရှယ်မီဒီယာကြီးနဲ့ချိတ်ဆက်ထားတယ်ဒီလိုဤပညာတွေနဲ့ဒီလိုမျိုးဆက်သက်တွေနဲ့ပေါင်းဆက်ပြီးတော့အဲ့ဒါနဲ့ပေါင်းဆက်ပြီးကဘာပေါ်မှာလဲအစိုးရတွေကိုယ်တိုင်နဲ့ကဘာနိုင်ငံရေးတွေပြောင်းပြီးတော့ခုနကကဘာရွာကြီး globalization နဲ့ပေါင်းဆက်ပြီးတခါကျွန်တော်တို့ပြန်ပြီးသတိရမှာ2015ကနေပြီးတော့2020အထိเนาะကျွန်တော်တို့အမေတော်ဆန်းစုကြည်တို့ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အုပ်ချုပ်တဲ့သုံးမှတ်သားဒီမိုကရေစီအတော်အတွင်းမှာကျွန်တော်တို့ပြည်သူလူထုလူကြီးလူငယ်ပေါ့မိတို့ပဲဆိုစီเนาะကျွန်တော်တို့အခိုက်အတန့်သုံးမှတ်သားဒီမိုကရေစီကိုရရှိခဲ့တယ်ဖြစ်ကျွန်တော်ခုနကနှီးပညာတိုးတက်တာတွေနဲ့အဲ့တော့မှဒါဒီမိုကရေစီရဲ့အရာတာနဲ့ပြည်သူတွေအထူးသဖြင့်လူငယ်မျိုးဆက်သက်တွေဒီအရာတာကိုသိသွားပြီကဘာကြီးနဲ့ချိတ်ဆက်ပြီးတော့အမှန်တရားဘာလဲဆိုတာကိုသိသွားပြီဆိုရဲခါကြတော့ဒီဟာတွေအကုန်လုံးပေါင်းဆက်ပြီးတော့စုပေါင်းပြီးတော်လန်လိုက်ကြတာကျွန်တော်ယနေ့ညမຫນွေဦးတော်လည်ရေးကြီးဆိုတာဒါကြောင့်အောင်နေတာပါဆိုတော့ကျွန်တော်ရဲ့အစလဲကောင်းပြီလက်တွေ့လဲကျွန်တော်တို့တိုက်ပွဲဝင်နေကြတယ်ဒီလိုအခင်းကျင်းကြီးကနောက်တစ်ချိန်ပြန်ရဖို့မလိုဘူးကျွန်တော်တို့ဓာကြီးကိုနိုင်အောင်မတိုက်နိုင်လို့ရှိရင်ကျွန်တော်တို့တွေစစ်ကြုံအဖြစ်ကတသက်လုံးဖြတ်သွားတော့မယ်အဲ့စစ်ကြုံဆက်ဖြစ်ရင်ကျွန်တော်တို့ရဲ့အနာဂတ်ကြီးရနော်ကျွန်တော်တို့ခုနကပတ်ဝန်းကျင်ပျက်စီးမှုတွေစည်ရဲမွဲတွေမှုတွေအပြင်ကျွန်တော်တို့ရဲ့ယဉ်ကျေးမှုတွေပျောက်တာစာပေဂီတအမှုပညာကြီးပျောက်တာအများကြီးဖြစ်မယ်ကျွန်တော်တို့ယနေ့အချိန်မှာเนาะကျွန်တော်တို့စိတ်နဲ့ကိုယ်နဲ့ပြောကြတယ်ဆိုကြတယ်เนาะဒါကြကြရင်ဆဲဆိုတာလည်းပါရင်ပါမှာပဲတစ်ချိန်ကြမှာเนาะကျွန်တော်တို့ဓာတ်တွေကိုပြန်ပြုပြင်ယူမယ်ဓာတ်ဒီဘာကြောင့်လဲဟိုကောင်ဒီဘက်ကမထော်မနှက်မတော်မတရားအတ္တမတွေကလုံလုံအားကြီးလို့ပြည်သူတွေကမခံနိုင်တော့လို့ဖြစ်လာကြတဲ့ပောက်ကွဲမှုတွေကိုချိုကြီးကပြောလဲဆိုစစ်ကောင်စီတပ်က6လအတွင်းစစ်ရာဇဝတ်မှုပေါင်း2800ခန့်ကျူးလွန်ဒါစည်ရင်ဝင်စည်မွန်နိုင်အများကြီးရှိနေတယ်အများကြီးရှိနေတယ်နော်ဆိုတော့ကျွန်တော်ဆက်ပြောပြလို့ရှိရင်နော်ကျွန်တော်တို့ကျွန်တော်ဒီလို live လုပ်တိုင်းလုပ်တိုင်းပြည်သူ့ကိုသတင်းစကားလေးပေးခြင်းနော်ပြီးကျင်တဲ့အခါမှာကျွန်တော်ကိုယ်တိုင်လဲစာရိတ်ဖတ်ရတယ်
เนาะเสียอีดิเสียมากีดิพอပြောတာကြီးလဲကျွန်တော်နားထောင်နေနားထောင်တော့ကိုဖတ်ဖို့ရအချိန်ရဖတ်တယ်ဖတ်ဖို့အချိန်မရလို့ရှိရင်ကျွန်တော်ဖွင့်ထားတယ်เนาะကျွန်တော်တို့ဒီရှေ့ကနေပေါ့เสียอีดิเสียมากีดิရှိတာပေါ့เนาะကျွန်တော် YouTube တို့ Facebook တို့မှာအများကြီးပဲစာပြေဟောပြောပို့တွေရှိတယ်တခါကြာလဲကျွန်တော်အငိမ့်လေးတွေပါလိကျွန်တော်ဝင်ကြည့်တာတွေရှိတယ်เนาะသချင်းလေးတွေဝိုင်းနားထောင်နေเนาะကျွန်တော်အခုဆိုလို့ရှိရင်ဟိုပိုင်တက်ကြော်ဗျာเนาะအခုချိန်ဒီမလွတ်သိမ်းဘူးเนาะမစွမ်းတော့လေတန်နဲ့ပိုင်တက်ကြော်တို့မြန်မာသားစင်စုတို့ဒါမျိုးတွေကျွန်တော်ကြည့်တယ်စုံဝံပေါ့ဗျာအဲ့ဒီမှာเนาะမြန်မာပြည်ကြီးရဲ့အနာဂတ်မှာเนาะကျွန်တော်တို့ဒီဘယ်လောက်ထိအောင်စိုးရင်စရာကောင်းတာလဲဆိုအဲ့ဆရာကြီးဆရာမကြီးတွေဟောပြောတဲ့ဟာတွေနားထောင်နေအချိန်မှာပိုတိလာတယ်ဥမာဆိုရင်ဗျာကျွန်တော်တို့ယနေ့ပေးဆက်နေရတဲ့ပညာရေးစနစ်တို့เนาะဒေါ်စိန်ကြီးအကြောင်းကဘယ်လောက်ထိအောင်ပျက်စီးသွားတယ်လဲဆိုတဲ့ဟာအဲ့မှာကျွန်တော်ချိန်ထိုးပြီးတော့နားထောင်ကြည့်တော့ကျွန်တော်ပြောရမယ်ဆိုပြီးဗျာဆီယာမကြီးဂျူးတို့เนาะဆီယာနေဝင်းမြင့်တို့ဆီယာမောင်စိန်ဝင်းပတိကုံတို့เนาะနောက်တော့ကကြတော့ဆီယာချစ်ဦးညိုးတို့เนาะဆီယာလေရင်းသားစောချက်တို့အများကြီးပါပဲဗျာအများကြီးပဲတကယ်တော်တဲ့ဆီယာကြီးဆီယာမကြီးတွေဆီယာမအများကြီးပါပဲเนาะအများကြီးပါပဲသူတို့တွေသူတို့တွေเนาะဓမ္မအထွတ်ပြည်သူတွေကိုအလင်းရောင်အထွတ်ကိုစာပေဟောပြောပွဲတွေလုပ်တယ်ကျွန်တော်နားထောင်နေเนาะကျွန်တော်ဘူးတိုင်းနားထောင်နေသင်ယူတယ်အဲ့ဒီမှာเนาะကျွန်တော်ဘာတွေသွားတွေ့ရလဲဆိုတော့ဘာတွေသွားတွေ့ရလဲဆိုတော့ကျွန်တော်တို့ယနေ့ခေတ်မှာဒီစစ်တပ်ကဒီလောက်ထိအောင်လူစိတ်မဲ့လာခြင်းဒီဒစိတ်တပိုင်းဒီဒါကျွန်တော်ရဲ့ကောက်ချက်ပါကျွန်တော်ရဲ့စာပေတွေယဉ်ကျေးမှုတွေနှိမ်ပါလာခြင်းရတစာပေတွေကိုအာမပေးခြင်းမိခင်ဘာသာနဲ့မတင်ရခြင်းနေဒါကျွန်တော်ရဲ့ကောက်ချက်တော့ကိုပိုင်ကောက်ချက်တော့အဲ့ဒါတွေနဲ့တွားပြီးတော့လွှမ်းမှုတွေဆိုတော့ကျွန်တော်တွားတွေ့ရတယ်ကျွန်တော်ထပ်ပြီးအချက်ချဲပါမယ်နော်ဆီယမကြီးတို့ဆရာကြီးတို့ဟာကိုကျွန်တော်တွားပြီးတော့နားထောင်တဲ့အခါမှာအားလုံးပဲပြည်သူတွေလည်းအချိန်ရရင်နားထောင်စီခြင်းနဲ့သိကောင်းပါတယ်သူတို့တွေဟောပြောပို့ချတာတွေသိကောင်းပါတယ်အဓိကသူတို့ပေးတဲ့ message တွေကဘာလဲဆိုတော့နော်စာများဖတ်ဖို့နော်ဘဝတွေကနေပြီးတော့စာပေတွေကဘဝအဲ့ဒီအကြောင်းအရာတွေတမိုင်းနေနိုင်ငံရေးတွေကိုစာပေပညာရှင်ကြီးတွေပြီးဟောသွားပြောသွားပို့ချသွားတာအများကြီးပဲအနှစ်တည်းကျန်နေဆီယမဂျူးလို့ဆိုလို့ရှိရင်เนาะရသစာပေရဲ့အရေးကြီးပုံကြီးဟုတ်တယ်ဗျเนาะနေဝင်းကဗျာเนาะနေဝင်းအကြောင်းကျွန်တော်စပြောမယ်နေဝင်းဒီစိတ်ယောဂဘာကြောင့်ပြောတယ်လဲမေးဆိုကျွန်တော်ဖတ်ခဲ့ဘူးတဲ့စာတွေကြောင့်ဒါကျွန်တော်ကောက်ချက်ချတာနော်နေဝင်းကစင်းရဲတယ်နော်ကျွန်တော်သိတယ်လို့ဆိုဟုတ်ပါပြေမနာဘူးဘာလို့ဘကမြင့်ချင်ပေါ်တယ်ဟုတ်တယ်ဟုတ်ကွန်မြူနီအမားကဒီသားလို့လည်းပြောကြတယ်နော်တော်တော်စင်းရဲတယ်တက္ကသိုလ်လာတက်တယ်နေဝင်းကတရုတ်သွေးပါတယ်နော်သူ့ရဲ့သခင်နာမည်တော့မသခင်ရှုမောင်းတယ်ဟုတ်တယ်ဗျနေဝင်းကစိတ်ယောဂဖြစ်နေကျွန်တော်ပြောပြမယ်ကောက်ချက်ဆွဲပြမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီအင်္ဂလန်မှာကျွန်တော် counseling psychology ဆိုတဲ့ဟာကိုကျွန်တော်သင်ယူဘူးတယ်လေ့လာဘူးတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒါကိုကျွန်တော်ပြောတာနော်ကျွန်တော်ဖတ်ခဲ့ဘူးတယ်လေ့လာခဲ့ဘူးတယ်နော်လေ့လာခဲ့ဘူးတယ်ဆိုတော့ကကျွန်တော်ပြောပြမယ်ဗျနော်နေဝင်းကစင်းရဲတယ်စင်းရဲတော့တက္ကသိုလ်လာတက်တဲ့အချိန်မှာ तू မပြည့်စုံအဲ့တော့သူကဘာလဲဆိုတော့စာရိုက်စီလုပ်ခဲ့ရတယ်ကျွန်တော်မှတ်မိတဲ့လောက်ဆိုတက္ကသိုလ်စာရိုက်ကစာရိုက်စီနဲ့တူတယ်နော်အဲ့တော့ဒီအဲ့ဒီတက္ကသိုလ်စာရိုက်ကစာရိုက်စီနော်ရှော့မတွက်နဲ့နော်အလုတ်ယူဟူသမျှဂုံချိစွာပဲထားပါဘူးနော်ဆိုတော့ကသူကဖြစ်ချင်းခဲ့တာကဆရာဝင်းညဒါပေမဲ့နေဝင်းကသူမဖြစ်ခဲ့ဘူးသူမဖြစ်ခဲ့ဘူးမဖြစ်ခဲ့တဲ့အခါကျတော့သူ့မှာအဲ့စိုက်ကိုကဆွဲသွားတာမဖြစ်ခဲ့တဲ့အခါကျတော့လေနော်ဆွဲသွားတယ်အဲ့ဒါတပိုင်းအဲ့တော့ဘာဖြစ်တယ်လဲဆိုတော့လူတွေမှာစိုက်ကိုတမျိုးကကိုမရခဲ့တဲ့ဟာကိုဘာကြောင့်မရတယ်လဲဆိုတော့ကောက်ချက်ကိုအလွန်ကျူးဆွဲချပလိုက်ပြီးတော့ blank လीပေါ့ဗျာအာနာရှင်ဖြစ်လာတဲ့အချိန်မှာလောက်ချပလိုက်တယ်ပိုင်ကအဲ့နေဝင်းရဲ့စိတ်ယောဂနော်အဲ့ဒါကြောင့်မလို့
ဘာလုပ်တလဲဆိုတော့သူကိုယ်တိုင်ဆရာမဝင်မဖြစ်ခဲ့တော့မြမပြီးမှเนาะဆရာဝင်ကိုအဲ့လိုမျိုးပေါ့ဗျာအမှတ်နဲ့ခွဲမယ်ဆိုတဲ့ဟာမျိုးတွေပေါ့ဗျာเนาะနောက်တော့ကျတော့ဆရာဝင်အမြင့်ဆုံးဖြစ်အောင်ပေါ့အဲ့လိုမျိုးလုပ်တယ်အဲ့တော့သူ့သမီးဟိုတယောက်စန္ဒဝင်းเนาะစာလဲမတက်စာလဲမတော်ပဲနဲ့သူ့သမီးလက်ထက်ကြတော့ဆရာဝင်ဖြစ်အောင်ပြီးလို့လဲเนาะနေဝင်းရဲ့စိုက်ကူတွေเนาะအဲ့ပထမတစ်ဆင့်စိုက်ကူသည်သူမရခဲ့တဲ့ဆွဲလမ်းမှုမဖြစ်ခဲ့တဲ့ဟာကိုအာသာဖြေတဲ့အနေနဲ့သူများကိုလည်းခက်ခဲအောင်လုပ်ဖို့ကြိုးစားတယ်လို့သူ့သမီးလက်ထက်ကျတော့ရအောင်လုပ်ပေးလိုက်တယ်အဲ့ဒါစိုက်ကူတွေမှာเนาะကျွန်တော်တို့ဒါဆိုလို့ရှိရင်စိုက်ကူလို့ပြောမယ်เนาะစိုက်ကူတွေမှာเนาะအဲ့ဒါတွေတွေ့ရတယ်သူမရခဲ့တဲ့ဟာကိုတပတ်ကအာသာဖြေပြီးတော့သူ့သမီးလက်ထက်မှာစန္ဒဝင်းကိုဆရာဝန်ဖြစ်အောင်လုပ်ပေးတယ်နောက်တစ်ခုကဘာလဲဆိုတော့သူမရခဲ့တယ်လို့သူများတွေခတ်အောင်လို့ဆရာဝန်ကိုအမြင့်ဆုံးအမတ်ဆိုဆိုတော့ကျွန်တော်တို့မိဘတွေခက်သူတို့တွေခက်မှာဆရာဝန်ဖြစ်ဖို့ဆိုတာကเนาะဆယ်တန်းအောင်ပြီးလို့ရှိရင်စိတ်ဝင်စားလို့ရှိရင်ဝင်ပြီးလုပ်လို့ရတယ်ဖြေလို့ရတယ်ဟုတ်တယ်ဟုတ်အရေကြီးကဆိုလို့ရှိရင်ကိုကြိုက်တာကိုယူတဲ့ခက်တွေပါเนาะအဲ့ဒါတွေပါတော်တော်လေးသူ့လက်ထက်မှာပညာရေးကိုကမောက်ကမဖြစ်အောင်လုပ်ပြီးတော့เนาะကမောက်ကမဖြစ်အောင်လုပ်ပြီးတဲ့အခါကျတော့အခက်ဆုံးဖြစ်အောင်လုပ်ပလိုက်တယ်အဲ့ဒါကဘာလဲဆိုတော့သူမရတယ်လို့သူများကလည်းမရစီခြင်းနဲ့စိတ်ယောဂတမျိုးဒါနေဝင်းစိတ်ယောဂအဲနောက်ထပ်စိတ်ယောဂနောက်တစ်ပိုင်းကဘာလဲဆိုတော့နံပါတ်3ကသူ့သမီးစန္ဒဝင်းကငကိုတဲကဗျာဆရာဝင်ဖြစ်တဲ့အရေးချင်းကြောင့်ဖြစ်တာမှမဟုတ်ပဲနော်သူ့သမီးမလို့ဖြစ်တာလေအဲ့တော့ဆေးเจ้าမှာစောင်းဝဲတွေကြတယ်လေတပုံးပုံးတတိုင်းနဲ့အဲ့တော့ထုံးငွေတိုင်းမော်ဘာကြောင့်ကြတယ်လဲအင်္ဂလိပ်စာညံ့လူကြပါလေအဲ့တော့ထုံးစံတိုင်းပေါ့ဗျာအင်္ဂလိပ်စာညမြန်မာတပီလုံးအင်္ဂလိပ်စာတက်အောင်လို့အကုန်လုံးအင်္ဂလိပ်စာနဲ့သင်နော်အကုန်လုံးဇလုတ်တိုက်ပေါ့ဗျာနော်အဲ့လိုလုတ်တဲ့ခါကြတော့အကုန်လုံးအင်္ဂလိပ်လူနဲ့သင်ရမယ်ဆိုအဲ့ဒီကနေဖြစ်အဲ့တော့ဗျာမင်းလိုလိုက်မင်းကြိုက်ဆောင်မင်းမြောင်နေကလေအနာခံပြီးတော့မပြောဘူးလေမပြောတဲ့ခါကြတော့ဟုတ်တယ်အနာရှင်တိုင်းကစိတ်ဝေဒနာတယ်ဟုတ်တယ်မင်းရောက်လာရင်စိတ်ယောဂလည်းကျွန်တော်ဆက်ပြောပြမယ်နော်ဆိုတော့မပြောတဲ့အခါကျတော့ဘာဖြစ်သလဲအင်္ဂလိပ်လူသင်ဆိုတာဖြစ်သွားတာအဲ့ဒါကြီးကြီးနော်သူတို့တွေကအယူထတိုင်းလိုက်လုပ်တဲ့ဟာတွေဒီတတိုင်းပြီလုံးပေးဆက်ကြတယ်ဓာရီကြောင့်ကျွန်တော်ကျမတို့ကယနေ့အချိန်မှာချစ်ချင်းမုန်းချင်းရှင်းရှင်းနဲ့ကိုထောက်ခံတဲ့အစိုးရတွေဆိုလို့ရှိရင်ဝေဖန်နဲ့ထောက်ပြတယ်ချင်းမွန်နဲ့မြောက်စားတယ်ဆိုတာကျွန်တော်တို့လုပ်ကြခြင်းဖြစ်တယ်ဒါနေဝင်းတို့အကြောင်းအဲ့တော့သူတို့ယူလို့လုပ်ခဲ့တဲ့ဟာတွေကိုကျွန်တော်တို့ခင်မှာတဲ့မအောင်ကျွန်တော်တို့ကပြန်လုပ်ပြီးရမယ်အဲ့တော့ဆီယာမကြီးဂျူးတို့ကဘာပြောပြသလဲဆိုတော့အင်္ဂလိပ်လူတွေသင်နော်ဆီယာမကြီးပြောတာမဟုတ်ဘူးနော်ယသစာပေတွေအာနေသွားတဲ့အချိန်မှာလူတွေရဲ့စိတ်တွေကခက်ထမှာကြောလာတယ်ကျွန်တော်တို့ခက်တွေမှာနော်ကျွန်တော်တို့ခက်တွေကျွန်တော်တို့ခက်ကိုရောက်ပြီးအဲ့ဒါကိုပြောပြမယ်ကျွန်တော်တို့ခက်တွေမှာယသစာပေတွေအယုံအာနေသွားတယ်အင်္ဂလိပ်လူတက်အောင်နေသင်ခဲ့ကြရတယ်နော်နောက်ကကြတော့မှတ်ညံတညာလို့ခေါ်မယ်နဲ့သူတယ်နော်အဲ့ဒီ parrot တဲ့မော်ပြနှုတ်တိုက်ချက်တာတွေကိုဦးစားပေးလာပညာလို့ခေါ်တဲ့စဉ်စားသုံးသပ်ဝေဖန်ခြင်းတွေကိုလုတ်ပိုင်ခွင့်မရတော့ဘူးနေဝင်းရလုတ်လိုက်တဲ့ဒီဇလုတ်တိုက်ပညာရေးစနစ်အာဏာရှင်စနစ်ကြောင့်ကျွန်တော်တို့မျိုးဆက်တွေမှာနော်စာကိုအလွတ်ချက်ပြီးတော့ဣတိမရွေးနဲ့စ조사ခဲ့ရတယ်ရပ်ကစာပေအာနေခြင်းတွေဖြစ်လာခဲ့တယ်အဲ့တော့ဘာဖြစ်တယ်လဲဆိုတော့အဲ့လိုဣတိမရွေးချက်ရတဲ့အတွက်ကျွန်တော်တို့ရဲ့ဘယ်ဘက်အုံနောက်ကကျွန်တော်ကစဉ်းစားခြင်းတွေလုပ်ရတာဟုတ်တယ်ဟုတ်ညာဘက်ကခုနကမှတ်ညာလေဒီဘယ်ဘက်အုံနောက်ကိုဖွင့်ပြိုးဖို့ကိုကျွန်တော်တို့မျိုးဆက်တွေမှာနဲအောင်လုတ်ခဲ့လိုက်ကြတယ်တိုးတော်လေလူတိုင်းဖြစ်သွားလားသေးသွားလားဆိုမသိပါဘူးเนาะစာဖတ်ကြတယ်ရသစာပေတွေဖတ်တယ်အမှုပညာတွေလုတ်ကြတယ်လုတ်တဲ့အခါမှာကိုယ်အုံနောက်ကိုစဉ်းစားသွေးခေါ်ခြင်းတွေလုတ်တဲ့တွေမှာတော့မဖြစ်တော့လေပဲမင်းအောင်လိုင်းတို့လို့ဟိုးဘိတ်ချီเนาะပညာရေးမှာလည်းမတော်နော်အုံနောက်လဲလုံးဝမရှိမင်းအွန်လိုင်းတို့လူအချောင်သမားအခွင့်ရေးသမားအောက်တန်းစားတွေကဘယ်သွားလဲဆိုတော့ဒေါ်စိတ်အေးချောင်းကိုသွားပါလေသူတို့မှလွတ်မြောက်ရလမ်းအာနာရဖို့လမ်းချမ်းသာဖို့လမ်းကခိုးစားဖို့ပဲတိုက်စားဖို့ပဲလीအဲ့တော့ဒေါ်စိတ်အေးချောင်းကိုသွားရှေ့ကသူတို့ရဲ့ဆရာကြီးတွေကခိုးခဲ့လူခဲ့ချမ်းသာလာတာတွေကိုအားကြအဲ့ဒဲကိုဝင်ပြီးတဲ့ခါကြလို့ရှိရင်ငါတို့အလဲရောက်လို့ရှိရင်ဘလို့ခိုးလိုက်မယ်ဟဲ့ဘလို့လူလိုက်မယ်ဟဲ့ဘလို့အာနာပြလိုက်မယ်ဟဲ့နဲ့
စိတ်ကူးယွင်လာခဲ့တယ်မင်းအောင်လိုင်တို့လေဒါကြောင့်မလို့မင်းအောင်လိုင်ကသူကျွန်ပေါ်ရမှာတန်းရွှေတို့ပါဘာလို့လို့သူကအစင်းနေမင်းတော့မင်းအောင်လိုင်ကသူကအထီးတလဲအမတလဲလုတ်တယ်လို့တော့မှကြားတယ်နော်တန်းရွှေတို့လက်ထက်မှာနေဝင်းတို့လက်ထက်မှာသူကအမအဖြစ်တောင်လုတ်ခဲ့တယ်လို့ကြားတယ်နော်ဟုတ်လားမဟုတ်လားတော့ဗျာထောက်လိုက်ဖျက်သည်ဒီကိုဘောက်ကိုစုံစမ်းဗျာကျွန်တော်ကြားခဲ့ဘူးတော့အဲ့လိုပဲနော်နေဝင်းကြီးကသူ့အာဏာကိုအဲ့လိုတိဆောက်တယ်လို့ပြောတယ်နော်နော်နည်းနည်းလက်ဆောင်ထက်တဲ့ဘုကျုပ်ကြီးတွေဆိုလို့ရှိရင် तू ကခေါ်ပြီးတော့ तू ကအထီးလုတ်တယ်တဲ့နော်အဲ့ဒီကောင်တွေဟိုကောင်တွေကိုအမလုတ်ခိုင်းနေတဲ့ပြီးရင်တို့ခက်ကဓာတ်ပုံရိုက်ထားတယ်ဆိုလားဗီဒီယိုလုတ်ထားဗီဒီယိုရိုက်ထားတယ်ဆိုလားအဲ့တော့နဲ့ကင်ထားပြီးတော့မင်းတို့ငါ့ကိုအာခံရေးအာခံကြည့်ဒါတွေရှိတယ်ဆိုပြီးတော့လုတ်တဲ့အခါကျတော့ဟိုလူတွေကအဲ့တော့ကိုကြောက်ပြီးတော့အာမခံရဲတော့ဘူးပြောတယ်နော်ပြန်ပြီးတော့ဖျဲပြီးတည်ပြန်ပြီးတော့အဲ့ဒါကိုအစလိုက်ကြည့်ပါဒါတက်ထဲမှာတကယ်ဖြစ်တာလို့ကျွန်တော်ဖတ်ခဲ့ရဘူးတယ်။နော်အဲ့တော့မင်းအောင်လိုင်ကလည်း तू ခေ तू အခါကတန်းရွှေတို့ရဲ့အောက်မှာ तू ကိုယ်တိုင်အသုံးတော်ခံခဲ့တယ်လို့ကြားတယ်။အဲ့လိုအသုံးတော်ခံပြီးတော့ကြိတ်ခံတယ်ပေါ့ဗျာနော်။အန်ကြိတ်ပြီးခံတယ်ပေါ့။အဲ့လိုမျိုးကနေပြီးတော့ तू ကိုယ်တိုင်အာဏာရဖို့လို့အတွက်ဆိုရင်ဘာပဲဖြစ်ဖြစ်လုံမင်းဘာမဆိုလုံရဲတယ်ဆိုတာအဲ့ဒါမျိုးလည်းမင်းအောင်လိုင်ကလုံရဲခဲ့တယ်လို့ကြားတယ်။အဲ့လိုမျိုးတွေလုတ်လာခဲ့ပြီးတော့တန်းရွှေကသူ့အလဲကြမှာဟတ်ကုန်ကြီးနဲ့ထားသွားတော့သူကကြိတ်မနိုင်ခင်းမရတယ်ဖြစ်ခဲ့တာသူတကယ်ဖြစ်ချင်းခဲ့တာကတန်းရွှေကဲသူအကျွေးမဲ့အာနာရှင်တော့လေတန်းရွှေတို့ကအာနာရှင်တွေကနှက်တယ်လीသူတို့ကအကျွေးမဲ့အာနာရှင်ဖြစ်ချင်တာတဖက်ကအကျွေးမဲ့အာနာရှင်တွေရဲ့ဇက်သိမ်းဒီကောင်ကမလှဘူးသူကိုယ်တိုင်သိတယ်လीတန်းရွှေကိုယ်တိုင်နေဝဲကိုဘယ်လိုလုတ်ခဲ့တယ်လဲသိတယ်လीအဲ့တော့မင်းအွန်လိုင်းကိုအကျွေးမန်အာနာရှင်ဖြစ်ထားခဲ့ရင်တော့သူတို့လည်းနေဝင်းတော့လိုက်ရမှာပဲဆိုတာသိတယ်။တန်းရွှေကြီးကသူ့ကိုတမတ်ဖူးပြီးတယ်။တမတ်ဖူးပြီးတဲ့အခါကျတော့မင်းအွန်လိုင်းကဒီပေါ်မှာလည်းမကျင်တတ်ဘူး။ तू က तू လိုချင်တာကအကျွေးမန်တကြက်ဖို့အပြည့်လိုချင်တာ။ကျွန်တော်ဒီနေ့ပြောနေတာက1988နောက်ပိုင်းငွေတဲ့လူငယ်လူရွယ်တွေကျွန်တော်ဒူဒူမတွေလူငယ်တွေကိုကျွန်တော်အဓိကရွယ်ပါတယ်เนาะမကျင်တဲ့ခါကျတော့ဘာဖြစ်တလဲဆိုတော့ तू ကအကွက်ချောင်းနေတာအဲ့မှာမင်းအောင်လိုင်ရဲ့စိတ်ယောဂါတခုကိုကျွန်တော်ပြောပြမှာစိတ်ယောဂါပညာရှင်နေเนาะ psychiatric စေเนาะကျွန်တော်တို့ counseling psychology တွေเนาะ psychology တွေเนาะပြန်ပြီးတော့သုံးသပ်ကြည့်ပါเนาะမေးကြည့်ပါဆိုတော့မင်းအောင်လိုင်မှာအဲ့ဒီစိတ်ယောဂါရှိတယ်ဘာလဲဆိုတော့ तू ကိုယ်တိုင်ကသူ့ရဲ့เนาะသူ့ရဲ့တော့သူဆရာကမှုကြောပါပြောတယ်ဆိုဗဟန်းမြို့နယ်မှာတဲ့ဗဟန်းမှာရှိတဲ့စည်ရီးပါတဲ့ဩဟုတ်ကဲ့ဗျဗဟန်းစာတိုက်ကစည်ရီးလားဟုတ်ကဲ့ဗျဩပတ်စံဒီကိုအလွဲသုံးစားလုပ်ခဲ့တယ်တဲ့ဩ no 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 ပတ်စံဒီကိုအလွဲသုံးစားလုပ်ခဲ့တယ်တဲ့ဩဗဟန်းမှာလုပ်တာဗန်စည်ရီးလို့လည်းသိရတယ်ဩဟုတ်ပြီဗျဗန်ကိုမိရှုပ်လိုက်ခဲ့တဲ့ဩဟုတ်ပြီဟုတ်ပြီဗျကျေးဇူးပါဗျနော်အဲဒီလီဝင်းတော့အဲ့တော့ဘာဖြစ်တယ်လဲဆိုမင်းအောင်နိုင်ကိုယ်တိုင်ကအရက်မပြည့်ပဲနဲ့တက်သေးဝင်တယ်လို့လည်းကြားတယ်ဗျာနော်ဆိုတော့တက်မာကဗျာသူတို့ဒေါ်စေးအကြောင်းကိုအရက်ဗနေပီဆိုတာရှိတယ်လीဗျာနော်အဲ့တော့အရကူပေးမမီဓာတ်မမီဒီကောင်ကိုထည့်လိုက်တော့သူ့မှာငငယ်သေးရဗျာငငယ်သေးကလည်းလူကလည်းလူပလန်လေးနော်နွန်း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 နဲ့အရက်ကလည်းမမီဆိုတော့ကျွန်တော်ထင်ပါတယ်ငငယ်ကသူ့ကိုဗျာလူကောင်ကြီးတဲ့သူကြီးရက်ကွက်ထဲမှာလည်းသူ့ကိုအနိုင်ကျင့်တာဒီသူခံခဲ့ရပုံရပါတယ်ဗျာနော်ဒါမျိုးတွေကရက်ကွက်တွေထဲမှာလည်းရှိတာကိုအဲ့ဒီကလေးကခုနကတရေဘောကြောင့်နဲ့တတ္တိဆိုတာအရင်အမစိုင်းတော့ဇာနေပဲဆိုင်တာအဲ့တော့ तू อ่ะဗျာဟိုကြိတ်ပြီးတော့เนาะတချို့ సైకో တွေကြာတော့ဘာဖြစ်လဲဆိုဟိုကြိတ်ပြီးတော့ပေါ့မင်းတို့កောက်នេះမှတ်ထားပေါ့တနေ့ငါဒေါ်စင်းအကြောင်းနဲ့ဝင်ပြီးငါစစ်ဖို့ကြီးဖြစ်မင်းတို့ဘာလုပ်မယ်ညာလုပ်မယ်ပေါ့ဒီလိုမျိုးကြိတ်ပြီးတော့ကြိတ်ခံလာခဲ့တဲ့เนาะတအုံနွဲ့နွဲ့နဲ့ခံစားလာခဲ့တဲ့အရင်မပုတ်တော့သူ့ဘဝမှာမရှိတော့မပြည့်စုံတော့စိတ်ယောဂါတပိုင်းငယ်စဉ်ကတအုံနွဲ့နွဲ့နဲ့ခံစားခဲ့ရတဲ့အနိုင်ကျင့်ကျင့်တံကိုခံခဲ့ရတဲ့စိတ်ယောဂါတပိုင်းတန်းရွှေရဲ့အောက်မှာအန်ကျိတ်ခံပြီးတော့เนาะအထီးတလဲအမတလဲလုတ်ခဲ့ပြီးတော့သူ့အလဲကြမှာဟတ်ကုန်ကြီးနဲ့ဖြတ်သွားတဲ့ခါကတပိုင်းဒီကြားတဲ့ဟိုအပြပါတီကเนาะဟိုတယောက်ဘူမူကြီးဟောင်းလာเนาะဟိုသူ့ရဲ့မိမကိုပြန်ယူပြီးတော့မိမတော်ထားတဲ့မပြည့်စုံမှုကတပိုင်းဆိုတော့မင်းအောင်လိုင်းရှိမှာမပြည့်စုံတာကြီးကသိညာနေ
အဲ့တော့မပြည့်စုံငါအသိညာနေတဲ့ခါကြတော့မင်းအောင်လိုင်က तू ကသူ့ရဲ့အနီးကပ်ကိုခေါ်မယ်ဆိုပြီးစဉ်းစားတော့ဘာကိုစဉ်းစားတယ်ဆိုတော့အင်းငါ့နားမှာခေါ်လို့ရတော့နော်ငါ့လောက်နီးနီးနော်နော်ငါ့လောက်နီးနီးကိုချိုကြီးကျေးဇူးပါဟုတ်ကဲ့ငါ့လောက်နီးနီးနော်တောက်သုံးမကြတဲ့ကောင်ခေါ်မယ်ငါ့ထက်ပိုပြီးတောက်သုံးမကြမှဖြစ်မယ်ဆိုတော့ तू ကစိုးဝင်သွားပြီဘာကြောင့်စိုးဝင်ကသူ့ထက်ညံ့တယ်လဲလို့မေးလို့ရှိရင်မင်းအောင်လိုင်ကဗျာသူ့မှာအရက်ပုတော့စိတ်မလုံးချုံမှုနော်ငယ်စဉ်ကအနိုင်ကျင့်ခံခဲ့ရသောကြောင့်အကြောက်လွန်သောမလုံးချုံမှုနော်ဒီဒေါ်စင်အေးတက္ကသိုလ်ဒေါ်စင်အေးကိုဝင်တဲ့အခါကျတော့လေပေမမီဓာတ်မမီပြင်းနဲ့ဝင်ခဲ့ရတဲ့မလုံးချုံမှုသူ့အလက်မှာအမားဖြစ်ခဲ့ရတဲ့မလုံးချုံမှုအဲ့ဓာဒီအပြင်ကိုသူ့မမိဘကိုယူထားတော့မလုံးချုံမှုတွေရှိတော်လေသူ့ကိုယ်တိုင်ကတော့လူဖြစ်အောင်လုပ်လိုက်တယ်အဲ့တော့သူ့ရဲ့ညံ့တဲ့ကောင်ကိုရှာမယ်ဆိုတော့ဘာသွားတွေ့လဲဆိုတော့စိုးဝင်သွားတွေ့တယ်။စိုးဝင်ကသူ့ထဲညံ့တာဘာလဲဆိုတော့စိုးဝင်ကလူပါမဖြစ်တာ။အာငါထဲညံ့မှာတော့ဖြစ်မယ်။နော်ငါရဲ့အကြီးကမှထားလို့ရှင်တော့ငါလောက်နီးနီးညံ့လို့မဖြစ်ဘူး။ငါထဲညံ့မှာဖြစ်မယ်ဆိုတော့သူ့ထဲညံ့တာစိုးဝင်လူပါမဖြစ်ဘူး။အဲ့တော့စိုးဝင်ကဘာဘယ်ရမလဲ။ तू ကငါသာလူမဖြစ်တာစိုးဝင်ကအထောက်တဲ့ထဲနဲ့ယူတာ။ဘာကိုယူလဲဆိုတော့တေးယောက်ကြကိုယူတာ။နော်မြန်မာပြည်မှာစစ်တပ်ထရေကောင်တွေတရုတ်ကြကြောက်သုံးတာအဲ့မှာစိုးဝင်းကဥဆောင်တယ်အဲ့တော့တရုတ်ကြောက်ရိုးရိုးသုံးတာမဟုတ်ဘူးအထုံနဲ့ထင်းနဲ့သုံးတော့စိုးဝင်းကသူ့လက်ရှိသားသမီးဆိုပြီးနာမည်ခံထားတာတွေကအကုန်လုံးကခုနတရုတ်နဲ့မွေးထားတာမန္တလေးကတရုတ်နော်အဲ့ဒါနဲ့မွေးထားတာကြားတာတော့ပြည်ကြီးပေါက်တရုတ်ကမန္တလေးမှာလာနေပြီးမွေးတယ်ကြားတာပဲဟုတ်မို့ကတော့ဖျဲသီးပြီးစုံစမ်းပါဗျနော်အဲ့တော့ဗျာစိုးဝင်းက तू မရဘူးလူလည်းမဖြစ်ဘူးအဲ့တော့သူ့သားသမီးတွေလှည့်ကြတော့လေနေချင်းညချင်းပေါ့ဗျာခုနကတေးယုတ်ကြီးရဲ့ပစ္စည်းတွေကိုနော်ထိမ့်သိမ့်ဆောက်ရှောက်ရတာပေါ့နော်ဒီယုတ်ကအမွေးထိမ့်သိမ့်ဆောက်ရှောက်မလေးပေါ့ဗျာအဲ့တော့သူ့ရဲ့သားသမီးကဲ့သို့ရင်ဝင်ထားပြီးတော့ဆောက်ရှောက်ကျွေးမွေးလိုက်တာအရန်ကိုချမ်းသာသွားတယ်အဲ့တော့သူ့ရဲ့သားသမီးတချို့သည်တူတူမတချို့သည်စင်ကာပူမှာရှိတယ်လို့ကြားတယ်စိုးဝင်းတို့အတွက်ကိုငွေကြေးခဝါချမှုတွေလုပ်နေတယ်ကြားတယ်အဲ့တော့စင်ကာပူမှာရှိတဲ့ကျွန်တော်ရဲ့မိဘဘီသူတွေစုံစမ်းစီခြင်းနဲ့ကျွန်တော်ရှိမှာနာမည်နဲ့ရှိပါတယ်စင်ကာပူအစိုးရကိုဒါလေးတွေစာရေးပေးပါအမေရိကန်အစိုးရကိုအကြောင်းကြားပေးပါเนาะ banking sanction လုပ်ပေးပါเนาะ financial sanction လုပ်ပေးပါအရေးကြီးတာကစိုးဝင်းတို့ရှိကိုအဲ့လိုဂေဘောက်ကနေပြီးတော့เนาะတရုတ်ကြီးရဲ့ကျေးဇူးမြတ်မှုဥပဲလीတရုတ်ကြီးကျေးဇူးကြောင့်သူအဲ့ဒီတရုတ်ကြီးရဲ့သားသမီးတွေကအခုစင်ကာပူရောက်နေတော့စင်ကာပူတရုတ်ဆိုတာကလည်းပတ်ဆိုင်ရအကုန်လုပ်တယ်အဲ့တော့အဲ့ဒီဟာလေးတွေပိတ်ပေးပါလို့စင်ကာပူကမိတ်ဆွေတွေကျွန်တော်ဒီနေရာကနေတင်ပြခြင်းနေအဲ့တော့ပြောချင်တာကဗျာရက်သားစာပီတွေအားနေတော့တဲ့အခါကျတော့เนาะအဲ့လိုမျိုးကုနာလို့ပေါ့ဗျာမင်းအွန်လိုင်းတို့လို့စိုးဝင်းတို့လို့เนาะအုံနောက်ကိုမသုံးတတ်တော့ဘူးညာဘက်အုံနောက်เนาะပေရော့တင်ပေါ့ဗျာအဲ့တော့တက်ထဲဝင်ဘာလို့ရလဲဆိုတော့တက်ထဲမှာကအုံနောက်မသုံးရဘူးခိုင်းတာလှုပ်ပေးတာစားเนาะကျွေးတာကျွေးတာစားပေးတာယူအဲ့ဒါပဲတက်တဲ့ဝင်နေဆိုတော့အုံနောက်မှာပါမှဝင်ရတာအဲ့တော့နေဝင်းတော့လှုပ်လိုက်တဲ့ဖြက်စီးလိုက်တဲ့ပညာရေးစနစ်ကြီးကညာဘက်အုံနောက်အဲ့မှာမှရိုးရိုးအုံနောက်မဟုတ်ဘူးဗျာခိုင်းသမျှအမိတ်နာခံမှုဆိုတဲ့တခုတည်းစင်ချင်းတုံတရားကိုမသုံးရတဲ့ရေဘူးပေါက်တာမလိုချင်ဘူးရေပါတာပဲလိုချင်နေဆိုတဲ့တင်မှုနဲ့ဒါပြင်ဘာသာတရားတင်ပြမှုတွေကိုအကုန်လုံးစန့်ကျင်ဘက်လို့မိဘတွေကိုယေရှုကမ်းပြည်သူကိုယေရှုကမ်းနဲ့เนาะတမရောသာအပိတမရောသာအဖဆိုတဲ့မာယွန်တော်တင်ပြမှုတည်းအောက်မှာဝါဒမိုင်းတိုက်မှုတည်းအောက်မှာမင်းအောင်လိုင်တို့စစ်တပ်ကြီးကကြီးပြင်းလာပြီးတော့ဖြစ်လာတာအဲ့တော့ကျွန်တော်ခုနကပြောခြင်းနဲ့စာဖတ်အားနေကုန်တာလေရသစာပြီးအားနေကုန်တာလေအဲ့တော့စာမဖတ်ဘူးစာဖတ်တယ်ဆိုရင်ဘေဘက်အုံနောက်ကသုံးရတယ်ရသစာဖေတွေကိုသုံးရဖတ်တယ်ဆိုလို့ရှိရင်ဘေဘက်အုံနောက်ကသုံးရတယ်เนาะအဲ့ဒီရသစာဖေတွေဖတ်ရင်ဘေဘက်အုံနောက်ကိုသုံးရတယ်ဆိုတော့ဘသူကပြောတယ်လဲဆိုတော့ဆရာမောင်စိန်ဝင်းပဒီအကုန်းတော်ကပြောတာဒါသူတို့ရဲ့ခေါ်ပြောမှုလေးတွေကိုကျွန်တော်ပြန်ပြီးဝင်မြတ်ဆရာမကြီးဂျူးကပြောတာရသစာဖေတွေဖတ်မှာဆိုတာဒါကျွန်တော်ပြန်ပြီးတော့သူတို့ရဲ့ဟာကိုဝင်မြတ်စာဖတ်ခြင်းအကျိုးကျွန်တော်တို့စာတွေမဖတ်တော့ဘူးဆိုရင်တိုင်းပြည်ကြီးရနေဖြစ်နေတာဒီစာဖတ်အားတွေနည်းလို့စာတွေဘာကြောင့်နည်းလာလဲဆိုလို့ရှိရင်အာမပီကေလို့
စီးရင်ပွဲတည့်မှုတွေကြောင့်စာဖတ်ဖို့အချိန်မှုတွေမရှိလို့ဒါပြင်ပြည်သူတွေကိုကျွန်တော်တို့ဘယ်ဘက်ဦးနောက်ကိုသုံးခွင့်မရလို့ဒါမျိုးတွေဖြစ်လာကြတာနော်ဖြစ်လာကြတယ်ဖြစ်လာကြတယ်ဆိုတော့ခုနကဆရာကြီးတွေဆရာနေဝင်းမြင့်တို့ဘာလို့ဆိုလို့ရှိရင်ဗျာဟာအတန်လေးကောင်ဟောပြောလိုက်တိတ်ကောင်းတာဆရာနေဝင်းမြင့်ရဲ့ဟောပြောပွဲတိုင်းမှာဆရာကြီးနေဝင်းမြင့်ကကြည့်ရတာအဆိုးတော်တော်လို့ဖို့ကောင်းတယ်ဆရာချစ်ဦးညိုဆိုလို့ရှိရင်လည်းဆိုတာဆိုတာတိတ်ကောင်းတာနော်ဆရာချစ်ဦးညိုရဲ့ဟောပြောပွဲမှာဆိုဆရာကြီးကိုနော်ဘဘဘုကလေးဦးတင်အောင်ကဘာပြောတယ်လဲဆိုတော့ဒီကောင်ကအတော်ဆိုဆိုပြီးတော့ပြောတယ်လို့ကောင်ပြောတယ်တိတ်ကောင်းတာပြည်သူတွေနော်ဆရာကြီးတွေဆရာမကြီးတွေဟောပြောပွဲတွေအချိန်ရရင်နားထောင်စီခြင်းနဲ့နော် official page လေးတွေရှိလို့ရှိရင်သွားပြီးတော့ကြည့်ပေးခြင်းအဖြစ်တစုံတရာဆရာကြီးတွေဆရာမကြီးတွေဝင်ငွေရလမ်းလေးတွေရအောင်လေဝိုင်းပြီးကူညီပေးစီခြင်းနဲ့နော်ဒီအချိန်ကြီးမှာအကုန်လုံးကခက်ခဲနေတာဒါသူတို့ပြောတာမဟုတ်ပါဘူးကျွန်တော်ပါကျွန်တော်နော်ကျေးဇူးရှင်ကြီးတွေအနေနဲ့ကျွန်တော်ဂျားတဲ့ဝင်ပြီးတော့တင်ပြခြင်းပါလုတ်ပေးနိုင်ကြရင်တော့ official page လေးလုတ်ပေးနိုင်ကြရင်တော့ဘလောက်လေးပဲဖြစ်ဖြစ်တိတ်အကျိုးရှိမှာပေါ့နော်ဆရာကြီးတွေရဲ့ဟောကျွန်တော်တို့စာပေခေါ်ပြောပွဲတွေနော်တင်ပြတဲ့သူတွေလည်းကျေးဇူးတင်တယ်ဆရာကြီးတွေဆရာမကြီးတွေရှိတယ်ပြန်ပြီးတော့ညံပူစော်ကလေးပေးရင်လည်းအကျိုးရှိတာပေါ့နော်ဆရာမဂျူးလို့ပြောသွားတဲ့ဟာတိတ်စဉ်းစားစရာကောင်းတယ်ရတာစာပေတွေအားနေသွားရင်ရလာမယ်နောက်ဆက်တွဲတွေကမြင်အောင်ကြည့်မယ်ဆိုတိတ်ကြောက်ဖို့ကောင်းတယ်ရတာစာပေကိုဘာကပြန်ပြီးဆက်ဆက်ပေးလဲဆိုဆရာမောင်စင်ဝင်းကဆက်ဆက်ပေးတယ်ဘယ်လိုပြောလဲဆိုရတာစာပေဒီအာနေသွားရင်တဲ့ဘယ်ဘက်ဦးတော့ကမသုံးတော့ဘူးတဲ့ဘယ်ဘက်ဦးတော့မသုံးတော့လို့ရှိရင်စဉ်းစားတွေးခေါ်မှုတွေအာနေလာတယ်ကျွန်တော်တို့လူပအောင်ဖွဲ့စည်းကြည့်ကျွန်တော်တို့မြန်မာပြည်ကလူလူကြီးသည်တကယ်ကိုစဉ်းစားတွေးခေါ်မှုတွေရင့်တန်လာတဲ့လူမျိုးတွေဖြစ်လာမှကဘာကိုအမိလိုက်နေမှာကဘာမှာကျွန်တော်တို့เนาะပေရော့တင်းလို့ခေါ်တဲ့နော်နှုတ်တိုက်ရွတ်တဲ့ဟာဒီနဲ့ကျွန်တော်တို့ကဘာကြီးကိုရှင်ပြိုင်လို့မရဘူးကျွန်တော်တို့ယနေ့တည့်ရနောက်ကျသွားကဘာကြီးကို10နှစ်လောက်နောက်ကျတဲ့ပုံစံမျိုးဖြစ်သွားနိုင်တဲ့ခက်ကြီးမှာကျွန်တော်တို့ကဒီမင်းအွန်လိုင်းတို့စစ်အာဏာရှင်လူလာကြီးကိုကျွန်တော်တို့ဒီတိုင်းဆက်လွတ်ထားမယ်ဆိုရင်နော်ဆက်ပြီးတော့လွတ်ထားမယ်ဆိုရင်ကျွန်တော်တို့နောက်နှစ်ပေါင်းများစွာရာစုနှစ်ပေါင်းများစွာနည်းလည်းမထူတော့ဘူးကျွန်တော်တို့ရဲ့စာပေတွေလည်းကျဆင်းမယ်ယဉ်ကျေးမှုတွေပြတ်ဆုံးမယ်နော်ဘာသာရေးဆာအခုံလုံးပြောက်ဆုံးသွားမှာဖြစ်တယ်။ဒါကိုကျွန်တော်အနေနဲ့တပြချင်တယ်။ကရင်ပြည်နယ်မှာတက္ကသိုလ်ဝန်ထမ်းဆောင်ပွဲအောင်ချက်နဲ့လို့အမှတ်ပေးစည်းမျဉ်းကို၃ညတိုင်ပြင်ဆင်ကဆောင်ပွဲအောင်အောင်ပေးရ။နောက်နောက်ကိုချိုကြီးကပဲဘာလာပြောလဲဆိုတော့ကြံတဲ့လူတွေလည်းကျွန်တော်တွေ့လိုက်တယ်အခြားတက္ကသိုလ်ဝန်ကြီးရတဲ့များစေတက္ကသိုလ်တက်ရင်ပြောင်းလဲလျှောက်ထားနိုင်ကြောင်းစစ်ကောင်စီခွင့်ပြုကြောင်းပြည်ညာရေးကိုဖျက်ဆီးဖို့ကြိုးစားနေတာ။ကျွန်တော်ပြောပြမယ်နော်။ကျွန်တော်တို့Federal Democracy ပညာရေးမှာညီသူမဆိုဘာလို့လို့ကျွန်တော်တို့ထောက်ခံတယ်။ဒါပေမဲ့စစ်ကောင်စီအောက်မှာကျွန်တော်ပြောပြပြီးပြီလေဗျာ။စစ်ကောင်စီအောက်ကပညာရေးမှာနော်ကိုယ့်ဘက်ကိုစဉ်းစားဗျ။စာရွက်တရွက်လူချင်တာလား။တကယ်တက်ချင်တာလား။ကျွန်တော်အဲ့ဒါကိုနှစ်ခုလေးကျွန်တော်တင်ပြမှာ။တစ်ခုကအင်္ဂလိပ်စာတစ်ခုကမြန်မာစာ။ကျန်တဲ့ဘာသာရပ်တွေရတော့ပြောမနေနဲ့တော့ဗျာ။ကျွန်တော်ပြောပြမှာဗျာနော်။ဘာလဲဆိုတော့ကျွန်တော်ပြောပြမယ်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့เนาะဒီနိုင်ငံမှာကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်ရှေ့မှာတင်ပြခဲ့ပြီကျွန်တော်ကမြဝတီဖွင့်ပြထားတယ် MRTV ဖွင့်ပြထားတယ်2009 Saffron Revolution မှာเนาะခုနက The New Life of Myanmar ကိုကျွန်တော်ရှေ့မှာပေးထားတယ်ဘာတွေရေးထားတာလဲဆိုတာကျွန်တော်ဘာသာပြန်ခိုင်းပါတယ် The New Life of Myanmar ကရေးထားတဲ့အင်္ဂလိပ်လိုကျွန်တော်ကထပ်ပြီးအင်္ဂလိပ်လိုဘာသာပြန်ရပါတယ်ခင်ဗျာမြဝတီကကြီးညာတဲ့အင်္ဂလိပ်လူနဲ့ MRTV 4တို့ I'm sorry MRTV ကကြီးညာတဲ့အင်္ဂလိပ်လူကိုကျွန်တော်ကပြန်ပြီးအင်္ဂလိပ်လူပြန်ပြီးတော့ interpret လုပ်ပြရပါတယ်ခင်ဗျာအဲ့တော့စစ်အာဏာရှင်တွေလက်အောက်ကဒါအင်္ဂလိပ်စာဘာသာရက်ခဲ့အရေးအချင်းကိုကျွန်တော်ပြောတာပါကျွန်တော်ဘာမှယူရချက်မရှိပါဘူးအဲ့တော့အင်္ဂလိပ်စာအရေးသွေးတွေညံ့သွားတာလားဆိုတော့မြန်မာစာညံ့သွားတယ်ပတ်သက်ပြီးတော့နော်ဆရာကြီးနေဝင်းကြီးဟောပြောပွဲတစ်ခုတည်းဟာကိုကိုကားပြီးပြောပြရစေဆရာကြီးကတချင်းဆိုလဲသိကောင်းဟောပြောလဲသိကောင်းတော့တချိန်မှာကြတော့ဆရာကြီးကဘာကြောင့်ကိုပြောလဲဆိုတော့နော်ခိုးကြပြလေးကိုရွတ်ပြတယ်အရှိကိုလျှောက်ပါလို့အနောက်ကိုတဲ့မျောလိုက်ရင်အဲ့ကြပြလေးအားလုံးပဲသိမှာပေါ့ဒါဘုဒ္ဓခံပြရလဲဗျကျွန်တော် live ကိုကြည့်နေတဲ့သူတွေထဲမှာဗမာစာဗမာကြပြကိုရင်းနှီးတဲ့သူရှိရင်ရေးပေးပါလားဗျဒါဘာလို့ရေးတာလဲ
တဲ့ပြီးကောင်းတာကျွန်တော်တို့ငွေတွေကရင်းနှီးခဲ့တဲ့ကဗျာကျွန်တော်တို့သင်ခဲ့ရတဲ့ကဗျာအဲ့ဒါတင် comment လေးရေးပေးပါလားဗျာကျွန်တော်ရဲ့ဒီကြည့်နေတဲ့ထက်မှာဗမာစာလို့ကျွန်တော်သုံးတာဗမာတွေရဲ့စာအဲ့ဒါကိုနေဝင်းတော့မြန်မာစာဆိုပြီးနားလည်ပါရည်လောက်ထားတာတကယ်တော့ဗျာကျွန်တော်ဖြစ်စေချင်တာကရင်ကိုကရင်လိုသင်ဗျာရခိုင်ကိုရခိုင်လိုသင်ဗျာရှမ်းကိုရှမ်းလိုသင်ဗျာကျွန်တော်အဲ့ဒါကိုအားပေးတယ်တစ်ချိန်တည်းမှာပဲအင်္ဂလိပ်စာတရုတ်စာတက်တင်တာဗောကျွန်တော်အားပေးတယ်နော်ခင်မမီကဘာကြီးကိုကြည့်မြင်မှုအားပေးပါတယ်ဗျာဒါပေမဲ့တကယ်ဒီလိုတညာကိုเนาะကျွန်တော်တို့အုံနောက်စဉ်းစားတွေးခေါ်တာတွေကိုရောက်ဖို့ directly ရောက်ဖို့ဆိုတာဟာဒီနှလုံးသားတွေကနေဒီအုံနောက်တဲကိုရောက်သွားဖို့ဆိုတာကမိခင်ဘာသာစကားနဲ့စဉ်းစားတာဗျကျွန်တော်တို့ဒီနေ့အင်္ဂလိပ်ကိုရေးတယ်ကျွန်တော်အင်္ဂလိပ်စာကိုကောင်းကောင်းကျွမ်းကျင်တယ်ဖတ်နိုင်တယ်ပြောနိုင်တယ်ဘာသာစကားဗမာစကားအဲ့တော့ကျွန်တော်ဘယ်လိုစဉ်းစားလဲသိလားကျွန်တော်ဗမာလိုစဉ်းစားပြီးအင်္ဂလိပ်လိုရေးတာဗမာလိုစဉ်းစားပြီးအင်္ဂလိပ်လိုပြောတာကျွန်တော်ပြောချင်တဲ့ point ကအဲ့တော့တဆင့်ခံသေးတယ်ဂျားထဲမှာဂျားထဲကစာဖာကြီးကဘာလဲဆိုတော့ဩဇူမေကရေးတယ်ဆရာစောကြီးထင်နေဆရာတဲ့ယေရှုတင်ပါတယ်ဟုတ်ပါတယ်နော်အရှိကိုလျှောက်ပါလို့ဆိုတာလေဗျာနော်အဲ့ဒီမှာနော်ကျွန်တော်ဆက်ပြောပြမယ်အဲ့တော့ဗျာဂျားထဲမှာတဆင့်ခံသေးတယ်အဲ့မှာဘာလဲဆိုတော့ကျွန်တော်အုံနောက်ကြီးကနော်ကျွန်တော်အုံနောက်ကြီးကအင်္ဂလိပ်လိုစဉ်းစားတာကိုဗမာလိုပြန်တယ်ဗမာလိုစဉ်းစားတာကိုအင်္ဂလိပ်လိုပြန်တယ်ကြားရကနေပြီးတော့လောက်ပါသေးတယ်တကယ်လို့မြန်မြန်မိခင်ဘာသာစကားနဲ့သင်လို့ရှင်ဟတ်ထီတယ်ဟတ်ကိုထီအောင်ပြောလို့ရတယ်အဲ့တော့ယသစာဖီတွေကဟတ်ထီတယ်ဆိုတော့အဲ့ဒါကြောင့်လေဆရာမဂျူးတို့ဆရာနေဝင်းမြင့်တို့ဆရာချစ်ဦးညိုတို့ဆရာမောင်စိန်ဝင်းတို့ဆရာလေရင်းသားစောချစ်တို့ဆိုတော့ဗမာလူရေးထားတာလေဗျာဗမာလူရေးထားတာကိုကျွန်တော်တို့ဗမာလူဖတ်မှာတော့ဟတ်ထီတာပေါ့အဲ့ဒါကိုပြန်ပြီး digest လုပ်ပြီးအုံနောက်ထဲမှာစဉ်းစားတယ်လေအဲ့တော့ဗမာလူဟာလေးကိုပဲသွားအောင်အဲ့တော့ဆရာနေဝင်းမြင့်ကဆရာနေဝင်းမြင့်ကအတိတ်တော်ရာကျွန်တော်သူ့စာပေခေါ်ပြောပွဲတွေပြကျွန်တော်ကြည်ရင်နားထောင်နေသူ့ကိုကြည်ညိုစိတ်တွေကတဖွာဖွာပေါ့အတန်ကလည်းကောင်းအဓိကဗမာစာဗမာစကားနဲ့ပတ်သက်ပြီးအမျိုးသားဇယိုက်လက္ခဏာတွေကိုဆရာကြီးကဟောပြောတာဘယ်ဟာကိုကျွန်တော်နားထောင်တာလဲဆိုတော့အန်ဒရူးမင်းမြတ်ကဆရာစောကြီးရဲ့ဟုတ်ကဲ့ကျေးဇူးပါစင်ကာပူမှာဆရာမဂျူးနော်ဆရာချစ်ဦးညိုဆရာနေဝင်းမြင့်တို့၃ယောက်ခေါ်ပြောပွဲနောက်ခုလောက်ကနေဒူဘိုင်ရဲ့အရက်ကိုကျွန်တော်နားထောင်လာစင်ကာပူမှာလုတ်သွားတာနော်စာဘီဟိုပြောပဲနော်အဲ့မှာဆီယန်တီဝင်းမြစ်ကဘာဟောသွားလဲဆိုတော့ sorry အဲ့မှာကဟောသွားတဲ့ထင်ပါလားဒါမှမဟုတ်တသက်တခုလာတော့မသိဆီယန်တီဝင်းမြစ်ဟောတာတော့ဟုတ်တယ်နော်ဗမာစာနဲ့ပတ်သက်ပြီးတော့ယနေ့ခေတ်ဆီယာမတွေယနေ့ခေတ်ဆိုတော့လွန်ခဲ့တဲ့10နှစ်ပေါ့နော်အဲ့လောက်ကဝင်းကျင်တော့ကျွန်တော်တွက်ပြမယ်နော်10နှစ်15နှစ်မိနစ်နှစ်20လောက်ကတော့အဲ့မှာတဲ့နော်ဆရာရဲ့အမျိုးသမီးကလည်းចောင်းဆရာမအဲ့တော့အဲ့မှာတဲ့နော်ဟိုဆရာမတယောက်ကတဲ့နော်ဆရာမတယောက်ကနော်မြန်မာစာပေါ့ဗျာဘလို့သင်နေလဲဆိုတော့မမလေးတို့ပြိုဥယင်ဟုတ်လားဗျာမမလေးတို့ပြိုဥယင်လားမဲဥယင်လားနော်အဝင်းသားပီသောင်းဘော်ဒီရွှေចောင်းဆိုတာအဲ့ဒါကိုရွတ်တယ်တဲ့အဲ့ဒီကြပြာကိုစကယ်ပြပြန်တဲ့နေရာမှာနော်စကယ်ပြေပြန်တဲ့နေရာမှာမေဥယင်ဆိုတဲ့အခါကျတော့အဲ့ဒါကိုအဲ့ဒီမြမသာတင်တဲ့ဆီယာမကဘလို့စကယ်ပြေပြန်ပေးနေလဲဆိုတော့အဲ့ဒီเจ้าတော်ကြီးကဘောဓိချွေเจ้าကြီးကဘလောက်သားရာเจ้าနော်ဒီပင်စားပင်တရက်ပင်ဖိနှက်ပင်နေနဲ့အသီးတွေနဲ့အဝေးအရွက်တွေနဲ့ဝေစာနေတဲ့အเจ้าပန်းတွေကပွင့်နေတဲ့အเจ้าအရန်ကိုသားရာတဲ့ဘောဓိချွေเจ้าကြီးအဲ့ဒီဥယင်ကြီးရှိရဲဆိုပြီးတော့တင်နေတယ်လို့ပြောတယ်အဲ့တော့ကျွန်တော်ကိုယ်တိုင်လေဆရာနေဝင်းမြင့်ပြောမှအဲ့ဒီအတိအပြီကိုကျွန်တော်သိတယ်အဲ့တော့ကျွန်တော်စေတန်းနှစ်ကကျွန်တော်စေတန်းအောင်တာ1992 93ကျွန်တော်ခေတ်ကအဲ့လိုပဲကြက်ဦးရဖရာကြက်ဖာသာမသာကြက်ကျွန်တော်အင်္ဂလိပ်စာနဲ့မြန်မာစာကငငယ်တဲ့ကျွန်တော်အခြေခံကောင်းတယ်အိမ်မှာအဖေနဲ့အမေကသင်ပေးလို့အဖေကသမိုင်းနဲ့เนาะသမိုင်းနဲ့အဖေကဝါနဲ့ကိုမြန်မာစာနဲ့ကိုသိကောင်းတယ်။နော်အစိုးဒီအပြောဆိုလဲသိကောင်းတယ်အဖေက။အမေကအင်္ဂလိပ်စာသင်ချာပထဝီသိပံကောင်းတယ်။ကျွန်တော်ကအဲ့ဒီမိဘကြီးရဲ့သင်ချာမှုကိုရခဲ့တယ်။ကံကောင်းတာ။ဒါအပြင်ကိုကျွန်တော်ရက်ွက်ထဲမှာနော်ကျွန်တော်တို့ကျောင်းဒီမှာဆရာကောင်းသမားကောင်းတွေတွေ့ခဲ့တယ်။အဲ့လိုဆရာဒီမိဘကြီးကောင်းခဲ့လို့ကျွန်တော်အခြေခံ
ဆရာကြီးမင်းသူဝင်နဲ့တူတယ်ဆရာဆရာဇော်ကြည်လားဆရာကြီးမင်းသူဝင်လားကျွန်တော်ဆရာဇော်ကြည်လားဆရာမင်းသူဝင်လားဘောဒီရွှေကျောင်းကဟုတ်ကဲ့ဗျကိုမိုးကျော်လာပြောနေတယ်ဟောအခု Google မှာရှိရိုက်ကြည့်ပါလားဗျနော်ကျွန်တော်မမှတ်မိဆရာဇော်ကြည်လားဆရာမင်းသူဝင်လားနော်ကျွန်တော်လည်းရိုက်ကြည့်မယ်ဗျကျွန်တော်ရိုက်ကြည့်လိုက်ကြည့် live မှာကတည်းကထစ်သွားမှာဆိုလို့ကျွန်တော်မရိုက်ကြော်တာဆရာတို့အဲ့တရားရောက်ရိုက်ကြည့်ပါလားနော်ဘောဒီရွှေကျောင်းအဝင်းမသာပေကျောင်းဘောဒီရွှေကျောင်းမမလေးတို့မဲဥယင်ဆိုတာလေနော်အဲ့တော့အားကကျွန်တော်ပြောပြအဲ့တော့ကျွန်တော်ပြောပြမယ်နော်အဲ့ဒီပြုံဥယင်မဲဥယင်မှာဥယင်ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်ကိုယ်တိုင်ဆရာကြီးနေဝင်းမြင့်ပြောမှကျွန်တော်အဓိပ္ပာယ်ကိုသိတယ်အဲ့တော့ကျွန်တော်ပွင့်နေဝင်ကလာအဲ့တော့ကျွန်တော်ခုနကစကားကိုကျွန်တော်ပြန်ကောက်ရလို့ရှိရင်ကျွန်တော်ဒီဗမာစာကိုအင်္ဂလိပ်စာကိုကျွန်တော်ခြေခံတောင်းနေကျွန်တော်ဆယ်တန်းဆောင်ဝယ်အောင်တဲ့အချိန်မှာကျွန်တော်မြန်မာစာကိုနှုတ်ထွက်ခဲ့ပြီပါကျွန်တော်တအားပြောချင်တာပါเนาะတော်တော်ဆရာကမကောင်းနေတွေ့ခဲ့တယ်တော်တော်လည်းကျွန်တော်လက်ဟင်းခဲ့တာကြီးကိုရှိမှာပေါ့เนาะအဲ့တော့ခုနကမမလေးတို့ပြိုဥယင်မဲဥယင်ဆိုတဲ့နေရာမှာဥယင်အဓိပ္ပာယ်ကိုကျွန်တော်မသိဘူးအဲ့တော့ဒီမှာဥယင်အဓိပ္ပာယ်ကိုသိရလို့ရှိရင်ကွန်မန့်လေးရေးကြည့်ပါလားဥယင်ဆိုတာဘာလဲအဲ့တော့ဆရာနေဝင်းမြတ်ကပြောပြတယ်အဲ့တော့ဆရာရဲ့အမျိုးသမီးဟာတဲ့ဟာခေါင်းနှပန်းကြီးသွားတယ်တဲ့ဘောဒီရွှေကြောင်းအမည်မသိစာဆိုတဲ့ဟုတ်ပြီနော်ယေရှုတမန်လေးယေရှုတမန်စာပလွေရှင်မှာပိုက်ပါလို့ဆိုတာလေစာပလွေအဲ့ဒီစာလေးနော်အဲ့ဒါကြောင်းလို့ရှိရင်ဘလို့ငူခြင်းမှမသိလေတကယ်ဆိုတတ်တယ်လို့နော်အဲ့တော့ဆရာတင်ဝင်းမြင့်ကဟောပြောသွားတာအဲ့တော့ဆရာဟောကိုသေချာသွားနှထောင်ကြည့်ပြနော်အဲ့မှာကျွန်တော်အဓိကကနော်ကျွန်တော်တို့မြမစာဗမစာပေါ့စေအာနာရှင်ရဲ့အောက်မှာဘလောက်တိအောင်နေကြသွားသလဲဆိုတော့ဥပမာလေးပဲပေးချင်တာအဲ့တော့ပေးချင်တာဗာလဲဆိုဥယင်ရဲ့အဓိပ္ပာယ်ကဆီယမလာအောင်ဆိုပြီးတော့တို့တို့တိတ်ပြန်ပြီးတော့ correction လုပ်ပေးရတယ်တဲ့ဥယင်ဆိုတာတဲ့ဟုတ်တယ်ဆရာရဲ့ဟုတ်တယ်ကျွန်တော်လည်းကြားတယ်အဲ့တော့အဲ့ရကြားလို့ရှိရင်ဗျာစိတ်ထဲမှာကြည်နူးပြီးတော့နော်ပြောလာနော် body ရွှေကြောင်းဆိုတာနော်အဲ့တော့ဗျာထားပါတော့အဲ့ဒီပြောဥယင်ဆိုတဲ့ဟာเนาะအဲ့ဒီအဲ့မှာဥယင်ဆိုတဲ့အခေါ်ဝေါ်ဟာတဲ့အဲ့ဒီခုနကတရက်ပင်ပိနေပင်ကြီးရေးတဲ့ဥယင်ကိုပြောချင်တာမဟုတ်ဘူးတဲ့ဗမာစာအစ်င့်တန်းကျွန်တော်တို့တွေနင့်ကြသွားတာအာနာရှင်ရဲ့အောက်မှာတကယ်တကယ်ကြတော့ဥယင်ဆိုတာကမိမပြိုလေးကကိုယ့်ထက်အသက်ကြီးတဲ့ရီးစားကိုဥယင်လို့ခေါ်တယ်တဲ့အဲ့တော့မှကိုလည်းသိတယ်ဗျာကိုယ့်ထက်ငယ်တဲ့ရီးစားဆိုလို့ရှိရင်မောင်ရင်လို့ခေါ်တယ်တဲ့ကိုနဲ့ရွယ်တူဆိုရင်ကိုရင်လို့ခေါ်တယ်ဗျာတဲ့အဲ့တော့เนาะယနေ့ဘာပဲဖြစ်ဆရာကြီးတွေเนาะဆရာကြီးနေဝင်းမြင့်ဆရာမကြီးတို့ဆရာချေဦးညိုတို့ရဲ့ဟာကိုကျွန်တော်ပြန်ပြီးဝင်ရတာပါတို့တို့ဟာတွေသွားနှောင်ကြည့်အများကြီးမှတ်သားဆရာတွေပါအဲ့တော့ယနေ့စက်အနာရှင်ရဲ့အောက်မှာเนาะယသစာပီဒီအားနေလာတယ်ယသစာပီဒီအားနေလာတဲ့အတွက်ကျွန်တော်တို့အုံနောက်သုံးရတာကြီးနေလာတယ်ခံစားမှုတွေကိုကျွန်တော်တို့မာဂျိုလာတဲ့အခါမေမသွားတော့တဲ့အခါမေကျွန်တော်တို့ယဉ်ကျေးမှုကြီးရဓာတ်ရကြီးကိုဖြစ်နေတယ်ကျွန်တော်တို့ယဉ်ကျေးမှုကြီးကိုလာထီတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအာနာရှင်တွေကိုကျွန်တော်တို့မတွန်းလှန်ဘူးဆိုရင်အဲ့ဒါတွေထိကိုဖြတ်သွားမယ်အတော့ဗျာကျွန်တော်ညီကုန်းချုပ်ပြီးနောက်များကြတော့မှဆရာမောင်စိန်ဝင်းတို့ဆရာလွေရင်းသားစောချစ်တို့ဆရာချစ်ဦးညူတို့ပြောတဲ့ဟာတွေကျွန်တော်ပြောမယ်တော့ကျွန်တော်ဒီနေ့ဒီလောက်နေညီကုန်းချုပ်မယ်အတော့ကျွန်တော်တို့ဒီဟာကြီးကိုစစ်အာနာရှင်တွေကိုကျွန်တော်တို့ပြုတ်ချအောင်မဖြုတ်ချနိုင်လို့ရှိရင်ตัวมาก็อายจีเว้ยจนเรายินเจมุดิซาปีดิเออไอ้ยินเจมุดิซาปีดิเปี่ยวตั้วลุเสร็จจนเราดีนี่ตอไลน์เยลงนี่จ้ะอะกะเว้ยซิวิไลเซชั่นเปี่ยวตั้วมั้ยซาปีดิเปี่ยวตั้วลุเสร็จยินเจมุดิกวยตั้วมั้ยสกาดิกวยตั้วลุเสร็จยินเจมุดิกวยตั้วมั้ยตะเกเรอจนเราดิเลาะออกมากะโคเรียกะโคเรียเนี่ยตีนตะลุโคเรียบาตาสกาเนี่ยกะบากูโทบอกกูจู้ซาตะลุကျွန်တော်တို့မြန်မာတွေကလည်းကိုယ့်ရဲ့ဘာသာစကားအသစ်တွေနဲ့ထိုးပေါအောင်ပါအဲ့တော့နောက်ဆုံးကျွန်တော်တို့ညီကုန်းချုပ်ရလို့ရှိရင်ကျွန်တော်တို့ဒီအရင်တော့ကြီးမနိုင်လို့ရှိရင်ပေးဆက်ရမှာကရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာရင်ကျေးမှုဆိုင်ရာအများကြီးပဲအဲ့တော့ကျွန်တော်တို့ကနိုင်ကိုနိုင်အောင်လုပ်မှရမယ်အောင်ကိုအောင်မှအောင်မှရမယ်ဟုတ်တယ်နော်ဥယင်ဆိုတာဘာလဲမောင်ယင်ဆိုတာဘာလဲကိုယင်ဆိုတာဘာလဲသိသွားပြီနော်အနည်းဆုံးတော့ဒီတလုံးလောက်ကိုကျွန်တော်ဆရာကြီးနေဝင်မြင့်ရှိရနေပြီးတော့ကျွန်တော်တင်ပြပါတယ်เนาะတင်ပြပါတယ်เนาะတင်ပြပါတယ်ဆိုတော့ကနောက်ပိုင်းကျမှဆီယမဂျူးတို့ဘာတို့ဟာလည်းအလင်းသက်တို့ကျွန်တော်ပြန်ဝင်ရပါမယ်
ဆိုတော့ဗျာကျွန်တော်ပေးဆက်မှာနေအများကြီးပဲအဲ့တော့ကျွန်တော်ယနေ့အခင်းချင်းမှာကျွန်တော်နိုင်ဖို့အခင်းချင်းနေအရာရာဖြစ်နေတယ်နော်ဖန်ကွာ90နောက်ပိုင်းမှာအမေတော်ဆန်းစုကြည်တို့ရွေးခဲ့ရတဲ့နော်တခြားရွေးစရာမရှိလို့ရွေးခဲ့ရတဲ့လမ်းကြောင်းမျိုးမဟုတ်ဘဲနဲ့ယနေ့ခေတ်မှာကျွန်တော်တို့မှာရွေးချက်စရာလမ်းကြောင်းဆိုတဲ့လက်နက်ကိုင်တော်လှန်ရေးကြီးခိုင်ခိုင်မာမာရှိတယ်နိုင်ငံတကာရှိမှလည်းကျွန်တော်တို့ကပြစီရလူကြီးတွေရှိတယ်ဟဲ့ဒီမှာဟဲ့ငါတို့ကစစ်တပ်နဲ့ဆင်းပြီးသားဟဲ့ငါတို့သေဖို့စဉ်းစားရှိတယ်လက်နက်ပေးဟဲ့ပြည်သူတွေဝမ်းထောက်ပံ့နေတယ်ဟဲ့ငါတို့တွေဒီလိုရှိတယ်ဟဲ့ဆိုပြီးတော့ပြောစရာတွေရှိတယ်လက်တွေတိုက်ပွဲဝင်နေတယ်နိုင်နေပြီနိုင်နေတယ်အဲ့တော့ကျွန်တော်တို့တွေအားလုံးစုပေါင်းပြီးတော့စုပေါင်းပြီးတော့ကျွန်တော်တို့တွေလက်ရှိပြည်သူတွေကလည်းဝိုင်းပြီးတော့ကျွန်တော်တို့ထောက်ပို့လုပ်ပေးကြပါเนาะကျွန်တော်တို့တပ်ဖွဲ့အသီးသီးကိုကျွန်တော်တို့တွေထောက်ပို့လုပ်ဖို့တွေကျွန်တော်တို့ဝိုင်းလုံးဆောင်မယ်ဘူနဂါရောဒေသအသီးသီးရတပ်ဖွဲ့တွေရောအကုန်လုံးကျွန်တော်တို့ထောက်ပို့လုပ်မယ်เนาะနောက်တစ်ခါကျတော့မြို့ပြတောက်ကြတွေကိုထောက်ပို့လုပ်မယ်เนาะကျွန်တော်ပြည်သူတွေကလည်းပြည်သူတွေကလည်းလှူကြည့်လို့ရှိရင်ဟွန်ဒီနီးနဲ့နိုင်ငံသားမှရှိတဲ့ကိုအမျိုးကိုလှမ်းပြီးပြောပါလမ်းပြောပြီးတော့လူခိုင်းမှာပြီးရင်လည်းပြန်ပို့ပေးပါเนาะ NUG အစိုးရအနေနဲ့လည်းအဲ့ဒီခွန်ဒီကနေပတ်စံနေရအောင်စ조사ပါနောက်တော့ NUG အစိုးရအနေနဲ့လည်းနိုင်ငံတကာရှိရနေပတ်စံရအောင်မရရအောင်ယူပါเนาะပတ်စံရှိလို့ရှိရင်တရုတ်ကြီးရှိရလည်းဝယ်လို့ရတယ်ဘရူးရှိရဖြစ်ဝယ်လို့ရတယ်ဒါလေးတွေဒါလေးတွေဒုခရောက်မှညံ့တော့မှလားဆိုတဲ့ဟာမျိုးမဖြစ်ရအောင်ကျွန်တော်တို့ဒီဝါမီ조사ကြပါစို့မြေပြင်မှာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ပြည်သူတွေကိုနော်သူတို့တွေကိုကျွန်တော်တို့စိတ်သက်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကလေးဝိုင်းပြီးတော့ခွန်အားပေးကြပါစို့ကျွန်တော်တို့ကနိုင်နေရဲ့သားနဲ့အဲ့နိုင်နေတဲ့ဟာကြီးကိုကျွန်တော်တို့ရဲ့နော်မလုတ်ပေးနိုင်ဘူးကြောင့်ဆွတ်လွတ်လိုက်ရတာမျိုးမဖြစ်ရလေအောင်ကျွန်တော်တို့ဝိုင်းပြီးတော့ယုံလိုက်ကြပါစို့နော်အဲ့ဒါကိုကျွန်တော်တင်ပြခြင်းနဲ့မြေပြင်မှာစစ်ခွေးတွေတိုက်တိုင်းရှုံးပြီးတော့တတ်တိုင်းပြက်ခွေးတွေဝက်တွေပြေပြီးတော့ခွေးပြေးဝက်ပြေးပြေးနေရတယ်ခွေးလို့ဝက်လို့ဖမ်းခဲ့နေရတယ်ဒီတော်လည်းကကျွန်တော်တို့ကနိုင်ကိုနိုင်မှာဖြစ်တယ်နိုင်ကိုနိုင်မှာဖြစ်တယ်နိုင်ကိုနိုင်မှာဖြစ်တယ်ကျွန်တော်တို့ကအန်ကိုအမှဖြစ်တယ်အန်ကိုအမှဖြစ်တယ်အန်ကိုအမှဖြစ်တယ်ဒီကောင်တွေတက်ကပြုတ်ပြုတ်ပြုတ်ပြက်ပြီးပြေးကိုပြေးနေရပြီဒီကောင်တွေဒီနောက်ဆုံးတစ်နှစ်နေပြီးတော့မှဆွတ်ဆူတယ်အဲ့ခါကျတော့ကျွန်တော်တို့ပြည်သူတွေကိုတိုင်းတရားစီရင်မယ်နေ့စဉ်သူတို့တက်ကဘလောက်ပြုံးတင်းနေဆိုတော့တရားကြော်တရားကြော်မွေးငါးပွဲတွေဖြစ်နေအဲ့ဒီထွက်လာတဲ့မွေးငါးပွဲတွေအတွက်ယနေ့မွေးငါးပွဲပေါင်းတရားသည်လုံးရတဲ့တလကချက်ထားခဲ့တာပါအဲ့တော့ကျွန်တော်တို့ကဒီမွေးငါချက်ဖို့ဒံပေါက်ချက်ဖို့ဟာတွေကိုယနေ့အချိန်မှာရက်လိုက်နောက်လာမှာရှိမှာမဟုတ်တော့အဲ့တော့ဓာရီဒီဓာရဲ့အချိုးကျနေတယ်ဓာရီကိုကျွန်တော်တို့ဆက်လုပ်ဖို့လိုတယ်ကျွန်တော်တို့ဒီကမကပြည့်စုံအောင်လုပ်ပေးနိုင်ဖို့လိုတယ်ကောင်းမွန်သောဥဆောင်မှုတွေနဲ့ကျွန်တော်တို့လက်တွဲပြီးတော့အောင်ပွဲကိုအရောက်လှမ်းကြမယ်ဒီပွဲကကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ရန်သူကနေ့စဉ်အင်အားပြောင်းတည်တာနဲ့ဒီလောက်ဖြစ်နေတယ်ကျွန်တော်တို့မဟာဗျော်မြောက်လက်နက်အနေနဲ့ကျွန်တော်ဗစင်းတွေရိုက်ချမယ်ငှက်တွေပြစ်ချမယ်အဲ့ဒါပြီးတာနဲ့ကျွန်တော်တို့အကုန်လုံးစူပေါင်းစွမ်းအားနဲ့တိမ့်လိုက်ရတာလွယ်လွယ်လေးအမြောက်တက်ဆိုတာလေလွယ်လွယ်လေးလေးမြန်နေကျွန်တော်တို့ဖြတ်ချမယ်ဗျာမဟာဗျော်မြောက်ကျွန်တော်တို့ဟာဒီဖြတ်ချမယ်ဗျာမြို့ပြတွေပေါ်မှာပြည်သူတွေအစင်သိရှိနေတယ်ဗျာဒီကရန်သူရဲ့လေချောင်းကိုကျွန်တော်တို့ကရောင်းဦးချိုးပလိုက်မယ်ဗျာနော်အဲ့ဒီလေတက်ကလက်ထတွေကိုကျွန်တော်တို့ကချွေပြစ်မယ်ဗျာအဲ့လိုနီးတွေနဲ့ကျွန်တော်တို့သွားမယ်အဲ့တော့ဒီဟာဒီကျွန်တော်တို့ရဲ့လမ်းပြမြေပုံတွေပဲဒါဒီကျွန်တော်တို့ရဲ့မဟာဗျူဟာတွေပဲအဲ့ဒါကိုကျွန်တော်တို့ကတရစ်ပြီးတရစ်ဖြစ်အောင်ပွားကြမယ်ရောက်ကိုရောက်ပါဖြစ်အောင်လုပ်နိုင်တယ်ကျွန်တော်တို့ပြည်သူတွေလုပ်နိုင်တယ်ယနေ့လောက်ကောင်းတဲ့အချိန်မရှိဘူးကျွန်တော်ဆက်လုပ်လို့ရှိရင်နက်နက်လေးတွန်းလိုက်တာလေအောင်မွေးရရမယ်အဲ့တော့ကျွန်တော်ညီကုန်းမချုပ်ခင်ပုံမြင်လေးတက်တက်လေးတစ်ခုနဲ့ကျွန်တော်ပြောပြီးတော့ညီကုန်းချုပ်မယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကအောင်ပွဲနဲ့သုံးပြီပဲဝေးတော့တယ်အဲ့ဒါဒီအမေရိကန်နိုင်ငံမှာတကယ်ဖြစ်ခဲ့တာအဲ့ဒါကဘာလဲဆိုတော့အမေရိကန်မှာတစ်ချိန်က gold rush လို့ခေါ်တဲ့ရွှေတစ်ခေတ်ထားခဲ့ဘူးတယ်ရွှေသွားတူတာပေါ့ကျွန်တော်ကြောက်စိမ့်တွင်းတူတူလို့ပေါ့နော်ရွှေသွားတူတာအဲ့လိုဖြစ်တဲ့အချိန်မှာအဲ့ဒီပုံကိုတယောက်ကလည်းပစ္စည်းပစ္စည်းရတွေဝယ်ပြီးတော့နော်ရွှေသွားတူခဲ့ဘူးတယ်သွားတူတော့အဲ့ဒီဦးလေးနဲ့တူပေါ့ဗျာနော်သွားတူตั้วตู่รอตู่ๆๆๆๆยักษ์ก็หนีไปแล้วละละก็หนีไปแล้วนิดเปาะหวยไม่ถั่วนอกซုံးจ้ะรอเดี๋ยวเราจู้ซ้าแกละง่ะแลอโจไปมาบ่ฮู้ตุ๊ญ้าดิก็รอบลุนี่แลไม่ติดง่ะรอชื่อล่ะแลกုံมีอะรอ
ငါဆွေမတူးတော့ဘူးဆိုပြီးတော့အဲ့ပုဂ္ဂိုလ်ကဘာလုပ်တယ်လဲဆိုတော့နောက်တယောက်ကိုရွှေတူးတဲ့ပစ္စည်းတွေရောရွှေခွက်ရောရောင်းပလိုက်ရောင်းပလိုက်တဲ့ချိန်မှာနောက်တယောက်ကဘာလုပ်လဲဆိုတော့ပညာရှင်ကိုခေါ်တယ်ပညာရှင်ကိုခေါ်ပြီးတော့အဲ့ဒီရွှေခွက်ကိုသူကဝယ်ပလိုက်တယ်ဝယ်ပြီးတော့ပညာရှင်နဲ့ဒီဟာကိုတွက်လိုက်တဲ့အခါမှာပညာရှင်ကဘာပြောလဲဝယ်ပလိုက်တယ်မင်းရွှေကြောနဲ့သုံးပေပဲလူတော့တယ်အဲ့တော့ယနေ့ကျွန်တော်တို့ရဲ့ຫນွေဥတော်လိုင်းရဲ့ကြီးအောင်မြင်မှုရဖို့က၃ပေပဲလူတော့တယ်ဒီနေရာမှာကျွန်တော်တို့ပေးခြင်းတဲ့ message က2ခုပါကျွန်တော်ဒီကုန်းကျုံ message ကနံပါတ်1ကျွန်တော်တို့အောင်မြင်ဖို့က၃ပေပဲလူတော့တယ်ကျွန်တော်တို့စိတ်လျှော့လိုက်လို့မရဘူးစိတ်ပြက်လိုက်လို့မရဘူးကျွန်တော်တို့စက်ပေါ်မှာရမယ်ရှစ်တိုးမှာရမယ်ရှစ်တိုးရင်ကျွန်တော်ဘတ်တိုင်ကိုရောက်နေပြီအဲ့ဒါနံပါတ်1နံပါတ်2ကအောင်မြင်ဖို့အတွက်ပညာရှင်တွေလူဒီတိုင်းဥဆောင်လို့မရပညာရှင်တွေရဲ့အကြံပေးမှုတွေကိုနားထောင်ဖို့လိုတယ်ပညာရှင်တွေပြောတာကိုလက်ခံပေးနိုင်ဖို့လိုတယ်အဲ့နှစ်ချက်ကတည်းအရေးကြီးပါတယ်ဒါကြောင့်ကျွန်တော်ပြည်သူတွေကျွန်တော်တို့အောင်ပွဲကသုံးပေပဲလိုတော့တယ်အရေးတော်ပုံကနိုင်ကိုနိုင်မှာဖြစ်တယ်အောင်ကိုအောင်မှာဖြစ်တယ်ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့အောင်ပွဲကိုစိတ်သိခွားသိတဲ့နဲ့တွားကြပါစို့အရေးတော်ပုံမုတ်ချအောင်နေပြီ